တလေတနိုင်ကျွန်တော်နဲ့ဆုံထားဥပိုလ်ကအင်းစိန် CID ရုံးနဲ့မနီမိုးဝဲမှာရှိတဲ့ကာကာဆိုင်မှာထိုင်ပြီးရောက်တဲ့ရရာစကားတွေကိုပြောဆိုနေကြပါတယ်ဒီအချိန်မှာဥပိုလ်ကလောကကြီးမှာမိမကြောက်တယ်ဆိုတဲ့ယောက်ျားတွေကတကယ်တော့လူလေတွေပါလို့ပြောတယ်ဒီတော့ကျွန်တော်ကလည်းရှင်းပြစမ်းပါအောင်ဗျာဘလို့များလဲတာတော့လို့မင်းမြန်လိုက်တော့ဥပိုလ်ကကျွန်တော်ကိုကြည့်ပြီးဒီလိုဗျခင်ဗျားတို့ကြောက်တော့မိမကြောက်တယ်ဆိုတာကသူတို့ရဲ့ကွယ်ရမှာလှုပ်ချင်ရလှုပ်ဖို့မိမကြောက်တယ်ဆိုတဲ့မျက်နှာပုံးစွထားတာတကယ်ကြောက်ရတာမဟုတ်ဘူးကြောက်ချင်အောင်စောင့်နေကြတာမိမတွေကတော့ကျုပ်တို့ကိုနိုင်ရတယ်ဆိုတဲ့ပီတီလေးနဲ့ကျဉ်းတတ်နေကြတယ်ကျုပ်တို့ကအနိုင်ခံခြင်းလို့ခံနေတာကိုမသိချဘူးအတော်လေးတဲ့ယောက်ျားတွေကမိမတွေရဲ့ရှေ့မှာမခုတ်တတ်တဲ့ကြောင်လိုကုတ်ကုတ်လေးလှုပ်နေပြီးတော့ကွယ်ရမှာရှုပ်ချင်တိုင်းရှုပ်ပွေချင်တိုင်းပွေနေတာခမည်းအသိပဲလေတခြားသွားမကြည့်နဲ့ကျုပ်တို့ရဲ့မိတ်ဆွေကြီးမောင်ညာဝင်းကိုပဲကြည့်သူ့ရဲ့မိမရှေ့မှာဆိုရင်သူတော်ကောင်းတွေပဲ။ကွယ်ရမှာတော့မောင်ညာဝင်းလောက်မိမပူရှုပ်ပြီးမျက်နှာယူးလုတဲ့သူရှိသေးလို့လားဗျာလို့ဆိုလိုက်ရာကျွန်ုပ်ကလည်းဟုတ်လိုက်လေဗျာလို့အာပတရားထောက်ခံလိုက်ပါရည်။အဲ့ဒီမောင်ညာဝင်းဆိုတဲ့သူကမိမပွေတဲ့နေရာမှာစံတင်ထိုက်သူဖြစ်ပါရည်။တွေ့မြင်သမျှမိမဟုသမျှကိုနောက်ပိုးရမယ်လို့သဘောထားရှိပုံရပါရည်။ဒီခိုင်မှာပဲကျွန်ုပ်တို့ရဲ့အနီကိုပြတာမောင်ရွှေရောက်ရှိလာပြီးဆရာတို့ရေမင်းကြီးခေါ်ခိုင်းလိုက်တယ်လူတက်မှုဖြစ်ပြန်ပြီတနည်းလို့ပြောလိုက်ရာကျွန်တော်လည်းမျက်မှောင်ကျုံလိုက်ပြီပြဿနာတော့စပြန်ပြီဗျာဒီလောက်ပူလိုက်တဲ့တပေါင်းလာကြီးမှာဘသူကဘသူ့ကိုတက်လိုက်ပြန်ပြီလဲမသိဘူးကျုပ်တို့ကတော့ခေါင်းရှုပ်ရအောင်မယ်လို့ညှဉ်းညွလိုက်ပါ रे ဒီခါဥပ္ပဝကပူမနေစမ်းပါနဲ့ဗျာရှုပ်နေရတွေရှင်းအောင်လုပ်ဖို့ကျုပ်တို့ရဲ့မိတ်ဆွေကြီးစားပလင်းမင်းအောင်တယောက်လုံးရှိပါ रे ကျုပ်တို့ရဲ့တာဝန်ကကိုမင်းအောင်ရဲ့အနောက်ကနေလိုက်ရုံပဲသူဟာရှေ့ကနေဦးဆောင်ပြီးတော့ရှင်းလင်းသွားလိမ့်မယ်။ကျုပ်တို့ရဲ့ပြဿနာတွေလည်းပြေလည်သွားလိမ့်မယ်လို့ပြောကရှင်းမောပါရည်။ဒီနောက်တော့ကျွန်တော်နဲ့ဥပ္ပဝူလည်းတစ်ဖက်ရေဖို့များရှင်းပြီးအင်းစိန် CID ကိုအပြေးပြန်ခဲ့ပါရည်။ရှုံးခန်းထဲကိုရောက်တဲ့အခါမင်းကြီးရဲ့ဇပွဲရှိမှဆုံထောက်ကိုစင်မြင့်ကိုတင်လာဘီလက်ပြန်ဆရာဘွားစတဲ့ဆုံထောက်များကိုစုံစုံလင်လင်တွေ့ရပါရည်။ဆုံထောက်မင်းကြီးလည်းကျွန်တော်တို့ကိုမြင်တဲ့အခါဇပွဲခုံတသီးနဲ့ဒုံကနေထူပြီးမီးတရဝါလိုအပြင်းထူတဲ့လူကလေးနှစ်ယောက်တာဝန်ချင်းရုံးမှမရှိပဲဘဲဟုတ်သွားနေတာလေလို့မင်းမြန်တော့ကျွန်တော်နဲ့ဥပေါ်ဦးကြောင်ကြောင်မျက်နှာပေးနဲ့တယောက်မျက်နှာတယောက်ကြည့်မိလိုက်ပါရည်ဥပေါ်ဦးကြီးလည်းထုံးစံအတိုင်းညံနီညံနဲ့မြောက်အလင်းမြန်စစလိုက်ပြီးဒီလိုပါသခင် CID ရုံးပတ်ဝန်းကျင်မှာရှိတဲ့ကာကာဆိုင်တွေကိုဘယ်ဆိုင်ကလက်ဖက်ရည်ပိုကောင်းတယ်လဲလို့သိရအောင်လို့သူတေသနာလုပ်နေတာပါလို့ဖြေလိုက်ရကျွန်တော်ရဲ့ရှင်ထဲမှာကလာဖျားလှည့်တယ်လို့စုံချန်သွားပါရည်ဆုံထောင်မင်းကြီးကတော့မျက်မှောင်ကျုံပြီးလက်ဖက်ရည်ကောင်းတာမကောင်းတာနဲ့ဘာများဆိုင်လို့လဲလူကလေးလို့မြင်မြန်ပါရည်ဆုံထောင်ကိုစေမြင့်တို့လူစုကတော့ကျွန်ုပ်တို့ကိုမနာလို့သူများဖြစ်တာကြောင့်ကျွန်ုပ်တို့ကြောက်ကြတော့မယ့်အရေးကိုတွေးပြီးပျော်ရွှင်နေပုံရပါရည်ဒီနောက်ဥပ္ပဝကကျွန်တော်မျိုးတို့ကိုစားပလင်းမင်းအောင်ကစေခိုင်းလိုက်လို့ပါသခင်လို့ဖြေပြန်ရကျွန်ုပ်ကဥပ္ပဝကိုကြည်ကမျက်လုံးပြူသွားပါရည်ဒါပေမဲ့ဓာတ်မမြင်ဟန်ပြူပြီးဥပ္ပဝကဆက်လက်ပြီးတော့ပြောပါရည်စားပလင်းမင်းအောင်ကမှာပါရည်ခင်ဗျားတို့ဆုံထောက်တွေကပတ်ဝန်းကျင်မှာနေ့စဉ်ကြုံတွေ့နေရတဲ့အသေးဖွဲကိစ္စတွေကိုအရေးတည်ယူမှတ်တမ်းပြုထားပါဒါမှဆုံထောက်ကောင်းတစ်ယောက်ဖြစ်မယ်လို့ဆိုချောင်းဖြေလျာမင်းကြီးရဲ့မျက်နှာဝင်းပကြည်လင်သွားပါရည်သိမ့်မှန်တဲ့စကားပါပဲဒါနဲ့လူကလေးတို့ဘာရီမှတ်သားထားပြီးပြီလဲလို့မင်းမြန်တော့ဥပ္ပဝကြီးလည်းမျက်နှာထားတည်တည်နဲ့ဒေါ်လော့စေတော့ CID ရုံးပတ်ဝန်းကျင်ကလက်ဖက်ရည်စံတွေကိုပဲသူတည်တနာပြုနေပါ रे လက်ဖက်ရည်ဆိုင်ပြီးရင်စားတော့ဆိုင်တွေနဲ့အရက်ဆိုင်တွေဘက်ကိုလှည့်ပါမယ်လို့ဖြေတော့မင်းကြီးကခေါင်းညိတ်ပါ रे ခေါင်းညိတ်ခေါင်းညိတ်ဆက်ပြီးတော့သူတည်တနာပြုပါစားပလင်းမင်းအောင်ခိုင်းတဲ့အတိုင်းလုပ်ပါဒါပေမဲ့ပြည့်တစားအိမ်တွေကိုတော့သူတည်တနာပြုတဲ့နေရာမှာမထည့်ပါနဲ့လို့အရေးတကြီးမှာပါ रे မင်းကြီးရဲ့စကားဆုံးမှာကျွန်တော်တို့စောင့်ထောက်ကြော်များလဲဝါကနဲ့ရီမောလိုက်ကြပါ रे မင်းကြီးကကိုတင်လှလို့လူစုဘက်ကိုလှည့်ပြီးလူပြင်းတွေမောင်မင်းတို့ပါဇက်ကြီးဖျဲပြီးတော့ရီမောဖို့လောက်ပဲတက်တယ်လူကလေးပေါ်ဦးကိုအတူယူကြပါသူဟာမကြခင်မှာဆုံထောက်ကောင်းတစ်ယောက်ဖြစ်လာတော့မှသေချာတယ်လို့ပြောတော့ဆုံထောက်ကိုတင်လှတော့လူစုလည်းအောင်သီးအောင်တတ်နဲ့ခံလိုက်ရပါတယ်ဥပ္ပဝကြီးကတော့ပြားရည်ဆန်းထားတဲ့နယ်
ပြုံးဖြစ်ဖြစ်ဖြစ်နေပါလေ။ဒီနောက်စုံထောင်မင်းကြီးကဆက်လက်ပြီးဝစ်တိုရီယာဟောမှာလွန်ခဲ့တဲ့ညကပြဇတ်မင်းသမီးမေမေတင်အသက်ခံရတယ်လို့သိရတယ်။ဒါကြောင့်လူကလေးတို့စုံထောက်တွေဝစ်တိုရီယာဟောကိုအများဆုံးသွားကြပါ။လူသက်ကောင်ရဲ့တဲလွန်စာကိုရအောင်ရှာဖွေကြပါ။အင်းစိန် CID ရဲ့ဟီးရိုးဖြစ်တဲ့စားပလင်းမင်းအောင်လည်းဘယ်များရောက်နေလဲမသိဘူး။လူကလေးကစားပလင်းမင်းအောင်ကိုရှာဖွေပြီးလူတက်မှုဖြစ်ပွားတဲ့နေရာကိုခေါ်ဆောင်သွားပါစားပလင်းမရောက်မပါရင်အမှုမှန်ပေါ်မယ်မထင်ဘူးလို့ခိုင်းစေတော့ကျွန်တော်တို့စုံထောက်ကြောင်များလဲရုံးခန်းထဲကအများဆုံးထွက်ပြီးလူတက်မှုဖြစ်ပွားတဲ့ဝစ်တိုရီယာဟောကိုတွားရောက်ဖို့စီစဉ်ကြပါလေဒီနောက်စုံထောက်ဥပ္ပဦးကကိုစိန်မြင့်တို့ကတော့တွားပြီးစားပလင်းမရောက်ဘယ်ရောက်နေသလဲလို့မေးမြန်းရာကျွန်တော်ကဂျူဘလီဟောမှာအိန္ဒိယနာမည်ကြီးမျက်လည်းအဖွဲပြလို့တွားပြီးတော့ကြည့်နေတယ်လို့ဖြေလိုက်ပါလေကဲဒါဆိုရင်လဲဂျူဘလီဟောကိုပဲလိုက်သွားကြရအောင်ဗျာကိုမင်းအောင်ကိုအများဆုံးခေါ်မှဖြစ်မယ်ဗျို့အသက်ခံရတဲ့သူကပြဇတ်မင်းသမီးဆိုတော့သတင်းစာသမားတွေကထုံးစံအတိုင်းခြေကားပြီးတော့ရေးမှမြင်အောင်သေးတယ်ဗျာလို့ညညူပါတယ်ဒီနောက်တော့ကျွန်ုပ်နဲ့ဆုံထောက်ဥပ္ပောဦးလဲဖိုကားစုပ်ကလေးကိုဆက်နှိုးပြီးတော့ထွက်ခဲ့ပါတယ်ဂျူဘလီဟောခိတ်ပေါက်မှာအိန္ဒိယလူမျိုးတစ်ယောက်နဲ့စကားလက်ဆုံးကြားနေတဲ့စာပလင်းမယောင်ကိုတွေ့ရပါတယ်စာပလင်းမယောင်လဲလူတက်မှုဖြစ်ပွားတဲ့အကြောင်းကိုကြားတာနဲ့ကျွန်တော်တို့နဲ့အတူလိုက်ခဲ့ပါရီဝီတိုရီယာဟောရှေးကိုရောက်တော့စုံထောက်ကိုစင်းမြင့်တို့လူစုရဲ့ကားစုပ်ကြီးကိုတွေ့ရပါရီဝီတိုရီယာဟောမှာအဆောင်ချထားတဲ့ပလိသားတော်ယောက်ကိုတွေ့လိုက်ရပြီးခဏကြာမှတော့ကားရှိယာကိုထိတ်ပြောင်ပြောင်လူတယောက်ရောက်ရှိလာကမိမိကိုမိမိဝီတိုရီယာဟောမှာတာဝန်ကျနေတဲ့မန်နေဂျာဦးဝေးမောင်လို့မိတ်ဆက်ပါရီဒီနောက်တော့ဦးဝေးမောင်ကကျွန်တော်တို့ကိုဝီတိုရီယာဟောအတွင်းသို့ခေါ်ဆောင်သွားပါရီအပေါ်ရမှာရှိတဲ့အခန်းတစ်ခန်းကိုဦးစွာပထမခေါ်ဆောင်သွားပါလေအခန်းထဲကိုရောက်တော့စုံထောက်ကိုစိန်မြင့်တို့လူစုကိုထုံးစံအတိုင်းအလုံးမဲအလုံးများနေတဲ့ဟန်နဲ့တွေ့ရပါလေလူသက်မှုဖြစ်ပွားတဲ့အခန်းတွင်းတနေရာမှာတော့တန်ကရင်တစ်လုံးရှိပြီးကရင်ပေါ်မှာကက်လန့်ဖြတ်လှဲပြီးတော့တည်ဆုံနေတဲ့ပြဇတ်မင်းသမီးမေမေတင်ကိုတွေ့ရပါလေမေမေတင်ရဲ့ခန္ဓာကိုယ်အောက်ပိုင်းကကရင်အောက်ကိုကျနေပြီးခန္ဓာကိုယ်အပေါ်ပိုင်းကတော့ကရင်ပေါ်မှာရှိပါလေသူမရဲ့လှပတဲ့ခန္ဓာကိုယ်မှာစုယတိလုံးကြီးကိုရောရီရော်ရဲဝစ်စင်ထားပါတယ်ခန္ဓာကိုယ်ရဲ့အထက်ပိုင်းရင်းညွန့်နေရာမှာသွေးကွက်ကြီးကိုမြင်ရတာကြောင့်ဒီဒဏ်ရာနဲ့သေဆုံးခဲ့ခြင်းဖြစ်တယ်ရပါတယ်အခန်းထောက်တနေရာမှာလည်းလှပတဲ့ပန်းစည်းကြီးတစ်စီးကိုတွေ့မြင်ရပါတယ်စာပလင်မယောင်ကမေမေတင်ရဲ့အနီးမှာဒူးထောက်ထိုင်ချပြီးဒဏ်ရာကိုအသေးချာစစ်ဆေးကြည့်ရှုပါတယ်ဒီနောက်မှာတော့ဓာတ်ဒဏ်ရာကြောင့်သေဆုံးရတာပဲဗျဒါကအသွားသေးသွယ်ပြီးတော့အယိုးရှိတဲ့ဓာမျိုးဖြစ်လိမ့်မယ်လို့မှတ်ချက်ချပါရီဒီနောက်ပြဇတ်မင်းသမီးရဲ့အလောင်းကိုဘသူအရင်ဆုံးတွေ့ရလဲလို့မေးမြန်းလေရာမန်နေဂျာဦးဝေးမောင်ကတန်ရှင်းရဲ့အလို့သမားစာမိတွေ့တာပါညာတော့ကမင်းသမီးရဲ့အခန်းတကားကိုပိတ်ထားတော့အိမ်ပြန်သွားပြီလို့ထင်တယ်ဒီကနေ့မနက်မိုးလင်းတော့မှမင်းသမီးရဲ့အလောင်းကိုတွေ့ရလို့ညာတော့ကအိမ်မပြန်မဲနားနေခန်းထဲမှာတည်ဆုံနေကြောင်သိရပါတယ်လို့ဖြေတယ်စာပလင်မယောင်ကဆက်လက်ပြီးညာတော့ကပြဇတ်မှာမေမေတင်းရဲ့အခန်းဘယ်အချိန်ပြီးတာလဲလို့မေးမြန်တော့မန်နေဂျာကပြဇတ်ဒရိုက်တာကိုခေါ်ယူပြီးတော့ဖြေချားစီပါတယ်ဒီနောက်ဒရိုက်တာကညာတော့ကပြတဲ့ဇက်ကတကုံးဆရာလှရဲ့ကရင်မောင်နှမပြဇတ်ပါမင်းသမီးရဲ့အခန်းကည10နာရီလောက်မှပြီးပါတယ်လို့ဖြေတော့စာပလင်မယောင်လဲခေါင်းကျဲ့လိုက်ပါတယ်မန်နေဂျာဘက်ကိုလှည့်ပြီးမေမေတင်းရဲ့အခန်းတွေကိုဘသူတွေဝင်ထွက်ခွင့်ပြုတယ်လဲလို့မေးမြန်ရာမန်နေဂျာကမင်းသမီးနဲ့ခင်မင်းတဲ့သူတွေနဲ့ပရိသတ်ထဲကနေမင်းသမီးနဲ့မိတ်ဆက်ချင်တဲ့သူတွေဟာမေမေတင်းရဲ့ခွင့်ပြုချက်ကိုယားရင်ဝင်နိုင်ထွက်နိုင်ပါတယ်လို့ဖြေတယ်။ညာတော့ကမေမေတင်းရဲ့အခန်းမှာဝင်ထွက်သွားတဲ့သူတွေကိုမှတ်သားမိတဲ့သူရှိပါသလားလို့မေးမြန်တော့မန်နေဂျာကြီးကခေါင်းကုပ်ပြီးမင်းညာတော့ကအဖွဲသူအဖွဲသားအားလုံးကိုတာဝန်နဲ့ကိုရှုံနေတော့မင်းသမီးရဲ့နားနေခန်းနဲ့ဝင်ထွက်တဲ့သူတွေကိုသတိမထားမိကြပါဘူးလို့ဖြေတယ်။ဒီနောက်စာပလင်မယောင်ကမင်းသမီးရဲ့နားနေခန်းအနီးမှာရှိတဲ့ပြဇတ်မင်းသားနဲ့ဇက်ဖို့ဇက်ရံအချို့ကိုခေါ်ယူပြီးတော့မေမေတင်းရဲ့အခန်းအတွင်းဝင်ထွက်သွားလာသူများကိုမှတ်မိခြင်းရှိမရှိမေးမြန်းလေရာအားလုံးကသတိမထားမိကြောင်ထွက်ဆိုကြပါရီမေမေတင်းဆိုတာကယောက်ျားတည်ဆုံသွားပြီးရနောက်စမ်းချောင်းဘက်မှာရက်ဆွေရမျိုးအတော်ကြီးတယောက်နဲ့အတူနေထိုင်ကြောင်းသိရပါရီမန်နေဂျာကြီးကဆက်လက်ပြီးတော့ဆရာတို့မေးမြန်းခြင်းသေးတယ်ဆိုရင်တော့ဒီယုံမှာညဆောင်တာဝန်ကြတဲ့ကလာအဖိုးကြီးတယောက်ရှိပါရီဒါပေမဲ့အဖိုးကြီးကလည်းည
ညာပိုင်းဆိုရင်စေးကြောက်မှုနေတာများပါတယ်။ညာကအရေးပြတ်တော့ဒီချိန်ဆိုရင်အဲ့ရထမှာမဟုတ်ဘူးလို့ပြောတယ်။စာပလင်မယောင်လဲနောက်မှစစ်စေးမှဖြစ်ကြောင်းပြောဆိုကအလောင်းကိုရှင်ခွဲယုံတို့ယူဆောင်သွားဖို့ခွင့်ပြုလိုက်ပါတယ်။စုံထောက်ကိုစေးမြင့်တို့လူစုကတော့လက်လျှော့လိုအမရှိသေးပဲပြဿနာမင်းသားနဲ့စပ်ဖို့ဆက်ရမြောင်ကိုအမျိုးမျိုးလက်ပတ်ချိန်ချောက်ပြီးတော့မင်းမြန်လေးရအဖွဲသူဖွဲသားများလ
ုံးဆိုကစမ်းရုံရှိမှာမုတ်ပဲတည်ရစာရောင်းချနေတဲ့မင်းမပြိုတယောက်ထံကိုတွားရောက်ပြီးရီရီမော့မော့နဲ့စကားပြောဆိုနေပါလေ။ခဏကြာမှမင်းမပြိုကသူ့မရဲ့မုတ်ဆိုင်ကိုလူတယောက်နဲ့လွှဲထားပြီးစားပလင်းမယောင်နဲ့အတူလိုက်ပါလာပါလေ။ဒါဟုံမြင်တဲ့ဥပ္ပိုလ်ကြီးကကိုမယောင်ကတော့မုတ်ရောင်းတဲ့ခေါမလေးကိုခေါ်လာပြီးဘာလို့မလို့လဲမသိဘူးလို့ရေရွတ်ပါလေ။စားပလင်းမယောင်လည်းမင်းကလေးကိုကားပေါ်တက်စေပြီးဥပ္ပိုလ်ကြီးကိုကြည့်ကတရုတ်တန်းဘက်ကဆိုင်တဆိုင်အောင်မောင်းပါလို့ပြောတယ်။ဒီနောက်တရုတ်တန်းကိုရောက်တော့ဆိုင်တဆိုင်ကိုဝင်ပြီးစားတောက်ဖွဲရများမှာယူကမိမပြူကိုစားတောက်စေပါလေ။ကျွန်တော်တို့လည်းသူမနဲ့အတူစားတောက်ကြပါလေ။မိမပြူလေးကအသက်18နှစ်ခန့်အရွယ်ရှိပြီးတွက်လက်ချက်ချာဟန်ရှိပါလေ။စားပလင်းမယောင်ကျွမွေးတဲ့အစားတောက်များကိုမြင်ဆက်စွာစားတောက်ပြီးတဲ့အခါပြဆက်မင်းသမီးမေမေတင်ရဲ့အကြောင်းကိုအောက်ပါအတိုင်းပြောပြပါလေ။မေမေတင်ကရှုပ်လေးချောမောတလောက်မျက်နှာအလွန်များတဲ့မိမတယောက်ပဲရှိ။သူ့ရဲ့ယောက်ျားကလွန်ခဲ့တဲ့တစ်လလောက်ကမလွှာကုန်းဘူတာမှာယထာတိုက်ခံရလို့သေသွားရှာတယ်။ကျမအထင်ပြောရရင်တော့ပြဇတ်မင်းသားကိုချစ်ညိုနေတော့မှမလွတ်ကင်းဘူးလို့ထင်တယ်။မေမေတင်တဲ့အတွေ့အများဆုံးလူကတော့ကြာသမားကိုကျော်ဆိုတဲ့သူပဲ။သူကမကိုလမ်းမှာမျက်မှန်ဆိုင်ဖွင့်ထားတယ်လို့ဖြေပါတယ်။စာပရင်မင်းအောင်လည်းမိန်းကလေးရဲ့စကားတွေကိုအသေးချာနားထောင်ပြီးတဲ့နောက်မေကောအနေငယ်မေးမြန်းပြန်ပါလေဒီတော့မှာတော့သူမကိုကျေးဇူးတင်စကားပြောဆိုပြီးဝစ်တိုရီယာဟောကိုပြန်လဲပို့ဆောင်ပေးခဲ့ပါလေမိန်းကလေးကားပေါ်ကနေဆင်းသွားတဲ့အခါကျွန်ုပ်ကကိုမင်းအောင်စီမှာအတီကျွမ်းနေများလာချီလားလို့ရှိချက်ချက်နဲ့မေးတော့စားပလီမင်းအောင်ကကျွန်တော်တို့ရဲ့အလုပ်ကအလွှာဆောင်ကလူတိုင်းနဲ့ခင်မင်းအောင်ပေါင်းတင်ထားရတယ်ဗျဒါမှပဲသူတို့စီကအကူအညီရတာပေါ့ကျွန်တော်ရဲ့နင်ဂျာကောင်းလေးတွေဆိုရင်ကြည့်ဗျာတခါတည်းရန်ပလိအဖွဲထဲတော့မှပို့ပြီးတော့နေရကြတာအိုင်ပီတို့အမြင်ပဲလေလို့ပြောဆိုပါရယ်။စာပလိမင်းရောက်ရဲ့နင်ဂျာကောင်းလေးများဆိုတာကရန်ကုန်မြို့ထဲမှာသတင်းစာပို့ခြင်းဖဏတ်တိုက်ခြင်းစတဲ့အောက်ခြေသိမ်းအလုပ်များကိုလုပ်ကိုင်တဲ့လူငယ်လေးများကိုဆိုလိုခြင်းဖြစ်ပါရယ်။အဲဒီလူငယ်လေးများကိုမုတ်ဘိုးပဲဖို့ပေးပြီးတော့အသေးချာလေးကျင့်ပေးထားတာကြောင့်ရန်ဖန်ရန်ခါသူတို့ထံကရရှိတဲ့သတင်းအတိုးထွားလေးများကကိုမင်းအောင်အတွက်အလွန်ပဲအသုံးဝင်လာပါရယ်။ဒီနောက်စာပလင်းမယောင်ကကြာသမားမောင်ကျော်နဲ့တွေ့ရအောင်လို့မကိုလန်းကိုမောင်းလို့ဆိုပြန်ရာဥပ္ပိုလ်ကနမေကလည်းကြာသမားမောင်ကျော်တဲ့အစမ်းမလာလို့မှတ်ချက်ချပါလေဒီခါကိုမယောင်ကဒီလူရဲ့ဂုံပုတ်ကိုဖော်ပြီးတော့မှဲ့ခေါ်ထားတဲ့နမေဗျဒီလူကအတော့ကိုရုပ်မာတယ်လူလူပြိုပေါက်အရွယ်ကလေးကသူများမရတွေကိုပဲကြားခိုလာခဲ့တာဒီကနေ့အထိပဲလူပုံစံကနွဲ့နွဲ့နဲ့အပြောကလည်းကောင်းဆိုတော့မိမတွေကလည်းအလွန်ကြတယ်ဗျဒီလူသူများအသက်မခံရသေးတာအံ့ဩစရာပဲသူစီမှာအစွမ်းထက်တဲ့ပီယာစေးကောက်ကောင်းရှိပုံရတယ်လို့ပြောတော့ကျွန်ုပ်ကဝင်ရောက်ပြီးဒုတာနာတော်ကိုမကြောက်ဘူးလားမသိဘူးလို့ရေရွတ်ပါတယ်ဥပ္ပိုလ်ကြီးကဒီလိုကောင်းစားမျိုးကဒုတာနာတော်ရဲ့အဓိပ္ပာယ်ကိုလည်းဒုတိယမိလင်းယောင်ကြားဟာတေတော်ခါနှက်ပြီး၌သောတာပန်ဒီလိုအဓိပ္ပာယ်ဖွင့်မဲ့လူမျိုးပဲလို့ပြောဆိုကရှင်းမောနေပါတယ်မကိုလန်းကိုရောက်တဲ့အခါကြာသမားမောင်ကျော်ရဲ့မျက်မှန်ဆန်းချီမှာကားရက်ပြီးတော့စာပလင်းမယောင်ကအင်းစိန် CID မှာစုံထောင်များဖြစ်ကြောင်းပြောဆိုကာတွေးခွင်တောင်းဆိုပါရီမောင်ကျော်ရဲ့တပည့်လေးတယောက်ကမျက်မှန်ဆိုင်ရဲ့နောက်ခံကိုခေါ်ဆောင်သွားပါရီမောင်ကျော်ကကျွန်တော်တို့လူစုကိုမြင်လာတဲ့နှစ်လိုဖွဲပြောင်းလိုက်ပြီးလာပါဆရာတို့ထိုင်ပါလာရင်ကိစ္စကတော့ကျွန်တော်ရဲ့မိတ်ဆွေပြဆက်မင်းသမီးမမေတင်ကိစ္စနဲ့တူတယ်ကျွန်တော်လည်းအခုမနက်ပိုင်းကမှဒီတရင်ကိုချာရလို့အတော့တုံးထုတ်သွားတယ်စိတ်မကောင်းစရာပဲဗျာမမေတင်လို့အင်မတန်ခင်မင်မှုကောင်းတဲ့မိန်းကလေးကိုဘလို့လူမျိုးအများရရဆက်ဆက်လှုပ်သွားလဲမသိပါဘူးဆိုပြီးဝမ်းနေတဲ့ဟန်နဲ့ပြောဆိုပါတယ်မောင်ကျော်ကအပြောကောင်းတလို့မျက်နှာအမူအရာကလည်းအပြောနဲ့လိုက်ဖက်ညီအောင်လို့လှိုက်လိုက်လဲလဲရှိပါတယ်ဒီတော့စာပလင်းမယောင်ကမနေ့ညတုန်းက9နာရီနဲ့12နာရီကြာမှာခမည်းဘယ်မှာရှိတယ်လဲဆိုပြီးမျက်နှာတီးတီးနဲ့မေးမြန်းလိုက်ပါတယ်
ောင်ကျော်ကပြောလိုက်ပြီးကျွန်တော်မနေ့ညတုန်းက၈နာရီကနေ၁၂နာရီအချိန်အထိဝင်းထောက်ဥဖေခင်ရဲ့ပါတီပွဲမှာရှိပါတယ်ကျွန်တော်နဲ့အတူအရေးပိုင်ဥတာချိုးနဲ့ဆက်ရှင်တရားသူကြီးဦးမောင်မောင်လက်လဲရှိနေပါတယ်ညဆက်နှစ်ထိုးတော့မှမြူနီစပယ်လူကြီးဥပလာရဲ့ကားနဲ့အိမ်ကိုပြန်လာခဲ့ပါတယ်ကျွန်တော်ဥပလာကိုတိုင်ကားမောင်းပြီးတော့လိုက်ပို့တာပါဆရာဆရာတို့မေးမြန်းစုံစမ်းကြည့်နိုင်ပါတယ်လို့ဖြေပါတယ်မောင်ကျော်ထံမှာခိုင်လုံတဲ့အလီပိုင်တက်တည်ပြချက်ကောင်းကောင်းရှိနေပါတယ်စာပလင်မင်းအောင်လဲခေါင်းညှိလိုက်ပြီးဟုတ်ပါပြီဒီရပိုင်းမှာမေမေတင်အနေနဲ့ခမ ्या ကိုထူးခြားတဲ့စကားမျိုးပြောမိသေးလားဥပမာသူ့မှာအနေရရှိနေတယ်ဆိုတာမျိုးပြောသလားလို့မေးမြန်းတော့မောင်ကျော်ကတခဏမျှစဉ်းစားပြီးမပြောမိဘူးလို့ထင်ပါတယ်ကျွန်တော်အသေးချာစဉ်းစားကြည့်ပါဦးမေခေါင်းထဲမှာပြန်ပေါ်လာရင်တော့ဆရာတို့အကြောင်းကြားပါမယ်လို့အလေးနက်ပြောဆိုပါတယ်ဒီနောက်မောင်ကျော်ကတပည့်လေးတယောက်ကိုခေါ်ယူပြီးဟောဒီယာဆရာတွေအတွက်နိုအေးသုံးခွကောင်းကောင်းစီစဉ်ပေးပါကွာကိမုံနဲ့ပန်းသီးတွေကိုလည်းယူလာခဲ့ပါလို့ပြောတယ်ခဏကြာမှတော့လူငယ်လေးကနိုအေးနဲ့ကိမုံများပန်းသီးများယူဆောင်လာပါတယ်သုံးဆောင်ပါအောင်ဆရာတို့ရောက်တုံးရောက်ခိုက်ဆရာတို့ပြုစုပါစေအင်းစိန် CID ကဆုံထောက်တွေကိုအရင်ကတည်းကလေးစားနေတာပါဆိုပြီးပြုံးချွင်တဲ့အမူအရာနဲ့ပြောဆိုလေရာကျွန်တော်ရဲ့စိတ်ထဲမောင်ကျော်ကိုသဘောကျသွားပါတယ်နိုအေးများသုံးဆောင်ပြီးတဲ့အခါစာပလင်မင်းအောင်ကမောင်ကျော်ကိုကျေးဇူးတင်စကားပြောပြီးတော့ပြန်ခဲ့ပါတယ်မောင်ကျော်ကလည်းကျွန်တော်တို့လူစုကိုကားပေါ်ရောက်တဲ့အထိလိုက်လံပို့ဆောင်ပေးပါတယ်လမ်းမှာကျွန်တော်ကစာပလင်မင်းအောင်ကြည့်ပြီးအိုင်စေးကိုမင်းအောင်မောင်ကျော်ရဲ့ပုံစံကတော့ခင်မင်းမို့ကောင်းသားလို့မှတ်ချက်ချတဲ့အခါစာပလင်မင်းအောင်ကအိုင်ပြီးတော့မှမောင်ကျော်ကိုသဘောကျသွားတော့စန့်ကျင်ဘက်လိန်ဖြစ်တဲ့အမျိုးသမီးတွေသဘောကျတာဘာများဆန်းလဲဗျကျွန်တော်ရဲ့အတွေ့အကြုံအရမိမအင်မတန်ပွေတဲ့သူတွေဟာအလွန်ပဲအပြောချိုပြီးတော့တရောလို့ချွဲတတ်တယ်ဗျသူတို့ကအလွန်ပါနတ်ပြီးအမျိုးသမီးတွေကိုဘလို့ပေါင်းသိမ်းရမလဲဆိုတာသိတယ်အချိုကြိုက်တဲ့မိမကိုအချိုကျွေးပြီးတော့ပေါင်းတယ်အချင်ကြိုက်တဲ့မိမကိုအချင်ပေးပြီးတော့ပေါင်းတယ်အမျိုးသမီးတွေရဲ့လိုအပ်ချက်တွေကိုမျက်လုံးထောက်ထောက်ကြည့်ပြီးတော့ကူညီလုပ်ကင်ပေးတယ်သူတို့ရဲ့ပရိရဲ့ကြွယ်ဝမှုကိုလူတွေမသိစေပဲလှည့်စားခံရတဲ့မိမတွေကလှည့်စားခံနေရတာတောင်သူ့ဘက်ကနေကာကွယ်ပြီးတော့တွေးပေးတတ်ကြတယ်အမျိုးသမီးအချို့ကသူတို့ကချစ်တုံမပြန်ရင်ဒီလူအသေးကွဲကြံရင်ပဲလို့ထင်မှတ်ကြတယ်။တကယ်တော့ဒီလိုလူစားမျိုးကဘယ်တော့မှအသေးမကွဲဘူးဗျ။ဘာကြောင့်လဲဆိုတော့ချစ်မှုရေးရာကိုကျွမ်းကျင်တဲ့အတွက်စီမံကိန်းတစ်ခုလိုချပြီးလုံတာကင်တတ်တယ်လို့ပြောကြပါရည်။ဒီတော့ဥပ္ပဝကြီးကခေါင်းတက်ဆက်ဆက်ညိပြီးလူတတ်မှုအတွက်မောင်ကျော်ကိုတန်တရာမဖြစ်ဘူးလားလို့မေးမြန်းတဲ့အခါစားပလင်မယောင်ကပြဇက်မင်းသမီးမမေတေဟာမနေ့ည9နာရီကနေ12နာရီကြာမှာအသက်ခံရတယ်လို့ကျွန်တော်ခံမှန်းမိတယ်။မောင်ကျော်စီမှာအလီပိုင်တက်တည်ပြချက်ခံခိုင်မှမှရှိတယ်။နောက်ပြီးကြာသမားတွေကများသောအားဖြင့်လိမ္မာပန်းနဲ့ပြိမဲ့တက်တည်နေတတ်ကြတယ်။ဒီလိုအလုံးမျိုးကိုလုံးဝမဲမထင်ဘူးလို့ဖြစ်ပါတယ်။အဲဒီနေ့ကညနေဆောင်ပြီဖြစ်တာကြောင့်ထောက်လှမ်းခြင်းအလုပ်ကိုရန်နာပြီးကျွန်တော်တို့လူစုအိမ်ကိုပြန်လာခဲ့ကြပါတယ်။နောက်တနေ့မှာပဲပြဇာမင်းသမီးမမေတင်အသက်ခံရမှုနဲ့ပတ်သက်လို့သတင်းစာများကအကျယ်တဝင့်ရေးသားဖော်ပြကြပါတယ်။သူရိယာသတင်းစာကြီးကတော့ကန်ဆိုးရှာတဲ့ပြဇာမင်းသမီးလေးဆိုတဲ့စလုံးမဲကြီးနဲ့ရေးသားဖော်ပြပြီးလွန်ခဲ့တဲ့တလကပဲမမေတင်ရဲ့ခင်ပွန်းဖြစ်သူမလွာကုန်းပူတာမှာယထာတိုက်ခံရလို့သိဆုံးသွားကြောင်းအခုလည်းပြဇာမင်းသမီးခင်ဗျာမတမာသူတယောက်ရဲ့လက်ချက်နဲ့အသက်ဆုံးရရှာကြောင်းတဖွဲ့တနှဲ့ရေးသားထားပါတယ်။တကြီးကိစ္စသတင်းစာကြီးကလည်းပြဇာမင်းသမီးမမေတင်ရဲ့အလှတပုံများကိုရှာဖွေဖော်ပြထားပြီးရန်ကုန်မြို့လယ်ခေါင်မှာရှိတဲ့ဗစ်တိုရီယာဟောအတွင်းမှာရဲတင်းစွာဝင်ရောက်ပြီးတော့လူသက်မှုကျူးလွန်ခြင်းကရန်ကုန်ပလိတ်ဖွဲ့ကိုစိန်ခေါ်ခြင်းပေလောဆိုပြီးမထီခလုတ်ထီခလုတ်ရေးသားထားပါတယ်မြန်မာလင်းနဲ့တန်တော်စင်သတင်းစာကြီးစောင်းကတော့ထိထိန်သိသိရေးသားဖော်ပြလိုအပ်ရှိပြီးအင်းစိန် CND ကစုံထောက်ချုပ်များရဲ့အကူအညီနဲ့တရားခံကိုရှာဖွေစုံစမ်းနေပြီဖြစ်တာကြောင့်မကြခင်မှာအမှုမှန်ပေါ်မှာဖြစ်ကြောင်းပြည်သူအချစ်တော်စာပလင်မယောင်ကလည်းဒီမှုကိုအားကျိုးမှန်တပ်ထောက်လှမ်းနေတာကြောင့်တရားခံကိုဖမ်းဆီးရမိတ်လင်မယ်လို့မျှော်လင့်ကြောင်းဖော်ပြထားပါတယ်။အဲဒီနေ့သတင်းစာများကတော့ပြဇတ်မင်းသမီးမမေတင်နဲ့ပတ်သက်လို့အထူးပဲရောင်းပန်းဝေဖန်လှတာကြောင့်နေ့စဉ်ရက်ဆက်သူမရဲ့သတင်းကိုဖော်ပြနေကြပါတယ်။တခုတော့မနေ့မှာဥပ္ပဝကြီးကသတင်းစာများကိုယူဆောင်ပြီးကျွန်တော်ရဲ့အိမ်ထဲကိုအော်ကြီးဟဲ့ကျဲဝင်ရောက်လာပါတယ်။သတင်းစာတွေကတော့အကြီးကျယ်စောနေပြီးကိုအောင်လှရေးလို့ဆိုလေရာကျွန်တော်ကလည်းတရင်တို့ရာစောတာအရေးမကြီးဘူးဗျကျုပ်တို့ကို
ဆုံးထောင်းမင်းကြီးစောမှဒုက္ခရောက်မှာဒီတော့ကိုမရောက်ရင်အိမ်ကိုသွားကြမယ်ဆိုကာဖိုကားစုပ်ကလေးကိုဆန်နှိုးပြီးစားပလင်းမရောက်နေထိုင်တဲ့အမတ်ခွနဲ့အာတော့ကလန်ကြောင်မြောင်းနေငုံမောင်းနေခဲ့ပါတယ်ကျွန်တော်တို့နှစ်ယောက်စားပလင်းမရောက်ရင်နေငုံရောက်တော့နေနေမှာကျမ်းမာကြီးလေးကျင်ကန်းလုံနေတဲ့ကိုမရောက်ကိုချွေးတလုံးလုံးနဲ့တွေ့ရပါတယ်ဘိုင်စကုတ်မင်းသားလို့ပို့များရည်ရွယ်ချက်ရှိလားဆိုပြီးဥပိုလ်ဦးကမေးမြန်းတော့စားပလင်းမရောက်ကရှီမောလိုက်ပါတယ်မရှိပါဘူးယာအဲ့ဒီဘက်မှာလည်းဝါသနာမရှိပါဘူး။နောက်ပြီးတရုတ်ဆောင်အလုပ်ဆိုတာကပါရမီလည်းရှိအောင်မှချုပ်ကတော့ဝါသနာလည်းမရှိသလိုပါရမီလည်းမရှိပါဘူး။လေ့ကျင့်ခန်းလုပ်တာကကျမ်းမာရေးအတွက်ပါ။လူတစ်ယောက်ရဲ့အိုမင်းရင်းအောင်ခြင်းကိုညှို့ပြတဲ့အရေးကြီးဆုံးအချက်ကတော့နှလုံးသွေးကြောများရဲ့ခန္ဓာဆွမ်းအားပဲ။နှလုံးနဲ့သွေးကြောတွေရဲ့ခန္ဓာရည်ဆွမ်းအားတိုးတက်အောင်လူတိုင်းလေ့ကျင့်ခန်းတစ်ခုတော့ရှုသင့်တယ်။ကျမ်းမာရေးလေ့ကျင့်ခန်းတွေကနှလုံးနဲ့အဆုတ်ကိုကောင်းကောင်းအလုပ်လုပ်စေတဲ့အတွက်နှလုံးနဲ့အဆုတ်ရဲ့အောက်ဆီဂျင်သုံးစွဲနိုင်မှုစွမ်းရည်နှလုံးခေါင်ရာမှာပန်းထွက်လာတဲ့သွေးများ၏ပမာဏတိုးတက်ကောင်းမွန်ပြီးလူရဲ့ခန္ဓာကိုယ်ကပြန်လည်နှုတ်ပြိုလာတယ်။ခန္ဓာကိုယ်နဲ့စိတ်ကဆက်နွယ်နေတဲ့အတွက်အုံနောက်အားလည်းကောင်းနေ။လူတစ်ယောက်ကတနေ့ကိုမိနစ်40လောက်လေ့ကျင့်ခန်းကောင်းကောင်းလုပ်မယ်ဆိုရင်စဉ်စားမျှော်မြင်နိုင်တဲ့အုံနောက်ရဲ့ညာဘက်ခြမ်းကစွမ်းဆောင်နိုင်မှုကလည်းအားနည်းသွားပြီးအနုပညာဖန်တီးမှုကိုအားပေးတဲ့အုံနောက်ဖက်ဘက်ခြမ်းကစွမ်းဆောင်နိုင်မှုထပ်မြက်လာတယ်။ဒါကြောင့်အနုပညာဘက်ကိုဆက်နွယ်ပြီးအလုပ်လုပ်တဲ့သူတွေကကျမ်းမာရေးလေ့ကျင့်ခန်းတစ်ခုခုကိုယူဖို့ယူသင့်တယ်ဆိုပြီးရှေ့လျားစွာရှင်းပြပါရည်ဒီတော့ကျွန်တော်ကကိုမင်းအောင်ရဲ့လေ့ကျင့်ခန်းကိစ္စခဏထားပါအောင်ဗျာပြဿက်မင်းသမီးမမေတင်းရဲ့အမှုအခြေအနေပြောပြပါအောင်လို့ပြပြန်တော့စာပလင်မယောင်ကခေါင်းကြိတ်ပြလိုက်ပါရည်ဇမင်းသမီးမမေတင်းရဲ့ယောက်ျားကလွန်ခဲ့တဲ့နှစ်လခန့်ကမလွာကုန်းဘူတာမှာရထားတိုက်ခင်ရတယ်ကျွန်တော်ရွှေဘူဘက်မှာရောင်းနေတုံဖြစ်တဲ့မူးဆိုတော့မူကင်းဖြစ်ပေါ်တဲ့အကြောင်းရင်းကိုမသိလိုက်ဘူး။ဘာပဲဖြစ်ဖြစ်ဝစ်တိုရီယာဟောမှာအဆောင်တာဝန်ကြားတဲ့ကလာပိုကြီးကိုစစ်ဆေးကြည့်ချင်းသေးတယ်။လောလောဆယ်တော့ရှော်ရန်လန်းကဒေါ်မူယာရဲ့တမင်ဆိုင်မှာနေ့လယ်စာစားကြမယ်ဗျာ။တမင်စားပြီးရင်တကားဆောင်တဲ့ကလာပိုကြီးနဲ့တွေ့တွေ့ကြမယ်လို့ပြောလိုက်ရာကျွန်တော်တို့လည်းဖိုကားစုပ်ကလေးကိုရှော်ရန်လန်းစီတို့ပေါင်းနေခဲ့ပါရီ။တမင်စားတော့ပြီးစီတော့ဝစ်တိုရီယာဟောကိုထွက်လာရာအိယာကနိုးနေပြီဖြစ်တဲ့ရောင်ဆောင်ကလာပိုကြီးကိုစကုံရှိပါရှိတဲ့ချပါတီဆိုင်မှာတွေ့ရပါတယ်စာပလင်မြောင်လဲကလာဖိုးကြီးကိုချပါတီတမှုပိုးဝယ်ကျွေးပြီးရနောက်လမ်းပေးပလက်ဖောင်းမှာစစ်စစ်ချင်းစတင်ပါတယ်ပြဆက်မင်းသူမမေတင်တေဆုံးတဲ့ညတော့ကအခန်းထဲကိုဘသူတွေဝင်ထွက်တယ်လဲလို့မြင်မြန်လေရာကလာဖိုးကြီးကလူတွေအများကြီးဝင်တယ်လို့ဖြစ်ပါတယ်အများကြီးဆိုတာဘသူတွေလဲလို့မြင်မြန်တော့ပြဆက်ဒရိုက်တာလဲဝင်နေစက်ထဲကကောင်မလေးတွေလဲဝင်တယ်လို့ဖြစ်ပြန်ပါတယ်အပြင်လူတွေကရောဘသူရှိတယ်လို့မေးတော့ကလာဖိုးကြီးကအဲ့ဒီညတော့ကတော့အပြင်လူတယောက်ပဲလာတယ်လက်ထဲမှာပန်းစည်းကြီးခြင်ထားတယ်လို့ဖြစ်ပါတယ်ပန်းစည်းအပြင်ဘာများခြင်ထားသေးတယ်လို့မေးမြန်တော့ကလာဖိုးကြီးကမမှတ်မိဘူးလို့ဖြေတယ်စာပလင်မယောင်ကဆက်လက်ပြီးအဲ့ဒီလူကဘယ်ရွယ်လောက်ရှိပြီလဲလို့မေးမြန်လေရာကလာဖိုးကြီးကလူကလေးတို့အရွယ်လောက်ပဲငါကသူ့ကိုဘယ်သွားမလဲလို့မေးတော့မင်းသမီးနဲ့တွေ့ချင်တယ်လို့ပြောချောင်ဖြေပါတယ်အဲ့လူနဲ့ပတ်သက်ပြီးဘာများထူးခြားတာမှတ်မိသေးတယ်လို့မြင်မြန်တဲ့အခါကလာဖိုးကြီးလည်းမမှတ်မိကြောင်ဖြစ်ပါရည်စာပလင်မယောင်ကကလာဖိုးကြီးကိုကျေနပ်လာအောင်စစ်ဆေးပြီးရနောက်ပတ်စံတစ်ချက်ပြီးကပြန်ခဲ့ကြပါရည်အပြန်လမ်းမှာဥပိုလ်ကြီးကအမှုရဲ့အခြေအနေဘယ်လိုရှိသလဲကိုမင်းအောင်လို့မြင်မြန်တော့စာပလင်မယောင်ကဒီအမှုကတော့ရန်ကျိုးရစာကြောင်ဖြစ်တဲ့အမှုပဲကျွန်တော်ရဲ့အထင်ကိုပြောရရင်လွန်ခဲ့တဲ့တလခန့်ကမေမေတင်ယောက်ျားယထာတိုက်ခံရတယ်ဆိုတာသူယူတာယူကိစ္စမဟုတ်ဘူးဗျအရေးကြီးတဲ့ဂွင်းဆက်လေးတစ်ခုပြတ်နေတာခတ်နေတယ်ဂွင်းဆက်ကလေးတွေကိုဆက်မိပြီဆိုရင်တော့တရက်ခန့်ကိုဖမ်းနိုင်ပါပြီဗျတရက်ခန့်ဟာနင်းနေရရတော့ဟုတ်မှာမတူဘူးကြံရီဖမ်းရင်ရှိပြီးဆုံးလုံးစွန်စားဝင်တဲ့လူတစ်ယောက်ပဲလို့ဖြေပါတယ်ဒီတော့ကျွန်တော်ကဝင်ရောက်ပြီးဆုံးထောက်ကိုစိန်မြင့်ကတော့ဇမင်းသားမျိုးမြင့်ကို CID မှာဖမ်းထားတယ်ဗျကိုတင်လာကလည်းကြာသမားမောင်ကျော်ကိုခေါ်ပြီးတော့စစ်ဆေးနေတယ်ပြလက်ပြန်ဆရာပွားကြီးကလည်းဇတ်ထဲကကောင်းမလေးတောင်ယောက်ကိုဖမ်းလိုက်ပြန်ပြီဒီလူတွေကတော့တွေ့ရလူတွေကိုဖမ်းပြီးတော့ဒုက္ခပေးနေတယ်ဆုံထောက်လောက်လာတာပဲအိုပြီးတော့သေးတော့မယ်ဒီနေ့အထိမတိုးတက်သေးနိုင်ဘူးလို့ပြောလေရာဥပ္ပဝကြီးကလည်းဒီလိုလူစားမျိုးတွေကပင်စင်သာယူသွားမယ်ဘယ်တော့မှတိုးတက်မယ့်အစားမျိုးမဟုတ်ဘူးဗျသူတို့မှအရေးချင်းမရှိပါဘူးသူတို့ဘာကိုမနာလို့ဝင်တိုးတဲ့စိတ်ပဲရှိတယ်စာပလင်မယောင်ကိုရှင်းပြီးဖားထုလို့ခရုခေါ်ရင်တော့ဖိန်ကျိုးယုံသာရှိမယ်လို့ပြောလေရာကျွန်တော်လည်းရှီမောလိုက်မိပါ रे
စာပေမယောင်ကတော့ကျွန်တို့ရဲ့စကားဝိုင်းတွင်ကိုဝန်ရောက်မပြောစွဲတစုံတရာကိုလေးနက်စွာစဉ်းစားနေပါ रे နောက်တနေ့မနက်မှာကျွန်တို့စွန့်ထောက်ချုံများအင်းစိန် CND ရုံးခန်းအောင်ရောက်တော့မှုခဲတစ်ခုကစောင့်ကြိုနေပါ रे စုံထောင်မင်းကြီးကကျွန်တို့စွန့်ထောက်ချုံများကိုခေါ်ပြီးအလုံးအင်မတန်စိုးသွားတဲ့မှုခဲကြီးတစ်ခုဖြစ်နေပြန်ပြီကလားတထေးမစ္စတာရာဘီရဲ့သမီးလေးကိုပြန်ပေးဆွဲသွားကြပြီမစ္စတာရာဘီရဲ့အကူကကျွန်တော်အိန္ဒိယမှာအမှုထမ်းစဉ်တုန်းကအလွန်ရင်းနှီးတဲ့မိတ်ဆွေဖြစ်ခဲ့တယ်။ဒါကြောင့်မစ္စတာရာဘီကကျုပ်ကိုအကူအညီတောင်းနေပြီ။လူကလေးတို့ကကျုပ်မိတ်ဆွေရဲ့သမီးလေးကိုရောင်းအောင်ကယ်တင်ပေးကြပါ။ပြန်ပေးသမားတွေကိုအများဆုံးဖမ်းဆီးပေးကြပါ။လူကလေးတို့အောင်မြင်အောင်လုပ်မပေးနိုင်ရင်တော့ကျွန်တော်တို့မိတ်ဆွေချင်းမျက်နှာပြရလိမ့်မယ်လို့ပြောပါတယ်။မျက်နှာလိုမျက်နှာရလို့ပို့အခွင့်ကောင်းအောင်စောင့်ကြိုနေတဲ့ကိုတင်လာကတော့အလုံးပဲထော်ချိုးထော်ချိုးနိုင်လာတဲ့အင်္ဂလိပ်ဘာသာနဲ့တခင်မျက်နှာမပြေအောင်လို့ကျွန်တော်တို့တောင်းယူနိုင်ပါ रे ပြန်ပေးသမားတွေကိုလည်းတပတ်တွင်းမှာဖမ်းဆီးနိုင်ပါ रे တထေးသမီးလေးကိုလည်းအများဆုံးကယ်တင်ပေးပါမယ်လို့ဝန်ရောက်ပြောဆိုပါ रे ဒီနောက်ဆောင်းထောက်ကိုစိန်မြင့်ကလည်းအားကြမခံကျွန်တော်မျိုးရဲ့အသက်နဲ့လဲပြီးတော့တောင်းယူနိုင်ပါ रे တထေးသမီးလေးကို၃ရက်အတွင်းမှာကယ်တင်ပေးပါမယ်ပြန်ပေးသမားတွေလည်းကျွန်တော်မျိုးရဲ့လဲအတွင်းကနေပြင်းမလို့စေရပါဘူးလို့အားမခံတော့ဆောင်းထောက်ကိုတင်လာလဲရှူးရှူးရှဲရှဲဖြစ်သွားပါ रे ဘီလက်ပြန်ဆရာပွားဆိုတဲ့ဆုံထောက်အိုကြီးကလည်းသူတို့ရဲ့စကားကိုနားထောင်ပြီးတရခံကိုနှစ်ရက်အတွင်းဖမ်းဆီးပေးမှဖြစ်ကြောင်းကတိပြုပြောဆိုပါရီသူတို့လူစုကအဆက်ကင်းမဲ့တဲ့သူများပြီးမှုကင်းဖြစ်ပေါ်ရနေရကိုမရောက်သေးပဲရပိုင်းအတွင်းမှာတရခံများဖမ်းဆီးပေးပါမယ်လို့ကတိပြုနေကြပါရီသူတို့ပေးထားတဲ့ကတိတလုံးကိုမျက်နှာပြောင်တက်ပြီးတော့လွယ်လွယ်မေးပြတ်တဲ့သူများလူပြင်းလူညံများသာဖြစ်ပါရီကျွန်တော်နဲ့ဥပ္ပဦးကတော့သူတို့လိုမျက်နှာပြောင်းဝန်းသူများမဟုတ်တာကြောင့်ပဇက်ပိတ်ပြီးတော့ငြိမ်နေရရှာပါလေကျွန်တော်ရဲ့မိတ်ဆွေကြီးစားပရင်မြောင်ကတော့ဘာစကားမှမဆိုသေးပဲမင်းကြီးရှိမှရှိတဲ့ကလထိုင်းမှာအကြနာထိုင်ပြီးဂျွန်ပလေယာမုတ်စိတ် secret ကိုမင်းကြီးဖွာဆိုင်နေပါလေဒီနောက်ဆောင်းထောင်မင်းကြီးကကိုမေယောင်ကိုကြည့်ပြီးဒီကစားပရင်မြောင်ကရောတရားခံကိုဗနရက်နဲ့ဖမ်းဆီးပေးမှလဲလို့မေးတော့ကိုမေယောင်ကကလာတထေးမစ္စတာရာဘီနဲ့မင်းများစုံစမ်းပြီးရင်တော့ဖမ်းနိုင်မယ့်အချိန်ကိုပြောနိုင်ပါလိမ့်မယ်လို့အေးဆေးစွာပြန်လည်ရှင်းပြပါ रे ဒီနောက်မှာတော့ကျွန်တော်တို့လူစုလဲကလားတထေးကြီးမစ္စတာရာဘီနေထိုင်ရာဝင်းနာမီယာဘက်ကိုဖိုကတ်စုပ်ကလေးနဲ့ထွက်ခဲ့ပါ रे လန်ခီမှာဥပိုလ်ကဘဲနဲ့ဗျာကိုစိန်မင်းတို့လူစုမျက်နှာပြောင်းလိုက်ပုံကတော့ကျုပ်တို့လိုက်လို့မမိတော့ဘူး CID မှာအမှုထမ်းလာတာအိုပြီးတော့သေတော့မယ်ဒီလူတွေတရခံဖမ်းတာတချိန်မှမကြုံဘူးပါဘူးဗျာလို့ပြော रे ဒီနောက်ဝင်းနာမီယာဘက်ကိုရောက်တော့ကလားတထေးမစ္စတာရာဘီရဲ့ခန္ဓာကြီးကျယ်လာတဲ့အဖြူရောင်တိုက်ရင်ချင်းကိုမြင်တွေ့ရပါသည်။ခြံဝင်းကျယ်ကြီးထဲမှာလှပတဲ့ပန်းရောင်စုံများနဲ့ရေပန်းကြီးကိုရှူမကြီးအောင်ပြင်ဆင်ထားပါသည်။ဥပ္ပဦးကအဲ့ဒီမြင်ကွင်းကိုကြည့်ပြီးတိုက်တဲ့ခြံကြီးကခန္ဓာကြီးကျယ်လိုက်တာဗျာ။မရှိစင်းရဲသားတွေစီကနေဘလောက်များခေါင်းပုံဖြတ်အမျက်ထုတ်ထားတယ်လည်းမသိဘူးလို့ရေရွတ်တော့စားပလင်မယောင်ကချမ်းသာတဲ့သူတွေကခေါင်းပုံဖြတ်ပြီးတော့အမျက်ထုတ်ကကျွဲဝါချမ်းသာလာတာမဟုတ်ဘူးဗျအချို့သောတထေးတချွေတွေကတော့ကိုအားကိုကိုပြီးတော့အောင်မြင်မှုရခဲ့တာလို့ပြောဆိုပါရီဒီခါကျွန်ုပ်ကဝင်ရောက်ပြီးချမ်းသာဖို့အတွက်ဘလို့အရေးချင်းတွေလုံးမလဲကိုမင်အောင်လို့မင်းမြန်တော့စာပလင်မင်အောင်ကကားကိုဆက်ပိတ်ပြီးအလွယ်ဆုံးပြောရရင်တော့ချမ်းသာခြင်းတဲ့သူဟာချမ်းသာဖို့အတွက်အတွေ့ကိုအများအမ်းမပြတ်တွေးတောကြံစီနေရမယ်ဒီတိုင်းကြံစီုံနဲ့လည်းမပြီးသေးဘူးအဲ့ဒီအတွေ့အကြံတွေကိုလက်တွေ့ဖျက်အောင်လို့ဆွမ်းဆွမ်းတမန်လုပ်ရမယ်စူးစမ်းရမယ်ကိုနှစ်စိတ်နှစ်အလုံးမလုံးပဲချမ်းသာခြင်းတဲ့သူကကောင်းငင်ကဒူဝန်ကျဲကိုခူးခြင်းတဲ့သူနဲ့အတူတူပါပဲလို့ပြောဆိုလေရာဥပ္ပိုလ်ကြီးကရှင်မောပါ रे ကိုမင်းအောင်ကကျုပ်ကိုများစောင်းပြောလိုက်သလားလို့ပြောဆိုပါ रे ဒီနောက်ကလားတထေးမစ္စတာရာဘီရဲ့ခြံဝင်းတဲ့ကိုဝင်ရောက်ခဲ့ကြတော့အတွင်းရင်မူးဆိုတဲ့သူကကြိုးဆိုပြီးအင်ကြီးတဲ့ကိုခေါ်ခဲ့ပါ रे အဲကနေမှာခန်းလုံးပြည့်ကော်စုံများခင်းကျင်းထားပြီးခန္ဓာကြီးကျယ်တဲ့ဆိုဖာကြီးများရှိပါသည်ဆိုဖာကြီးများပေါ်မှာအင်းစိန် CND ကစုံထောက်များဖြစ်ကြတဲ့စုံထောက်ကိုစိန်မင်းတို့လူစုကိုအခမ်းအနားတွေ့ရပါသည်ကိုစိန်မင်းတို့လူစုကကလားတထေးကြီးတဲခင်းအခမ်းနဲ့လက်ဖက်ရည်နဲ့ဘီလက်မလာတဲ့မုတ်တွေကိုအငမ်းမရစားတော့နေရှာပါသည်မစ္စတာရာဘီလည်းထိုင်ကုန်ကနေထားပြီးအယိုသေးပေးပြီးရင်နောက်စားပလင်းမယောင်ထင်ပါသည်ဆုံထောင်မင်းကြီးကစားပလင်းမယောင်လာမယ်လို့ဖုံးဆက်ထားပါရီကျောက်သမီးလေးရဲ့တက်ကိုစားပလင်းမယောင်ကသာကဲတင်နိုင်မယ်ထင်ပါရီဆိုပြီးအားကိုးတဲ့ဟန်နဲ့ပြောဆိုလိုက်ရာဆိုဖာကြီးပြောင်းပေါ်မှာထိုင်ပြီးတော့မ
မင်္ဂလာယူနေတဲ့ဆုံးထောက်ကိုစေမြင့်လူစုမျက်စိမျက်နှာပြတ်သွားကြပါလေ။သူတို့လူစုကကလားတထေးကြီးရဲ့တမီကိုပြန်ပေးဆွဲသူများလည်းကနေကဲတင်ပေးနိုင်ရင်ဆုံးထောက်မင်းကြီးထံကနေမျက်နှာကောင်းရကကလားတထေးကြီးကျေးဇူးတုံ့ပြန်တဲ့လက်ဆောင်ပဏာများရရှိလိမ့်မယ်လို့အထင်ရောက်နေပါလေ။ဒီနောက်စာပလင်မယောင်ကစိတ်မပူပါနဲ့မစ္စတာရာဘီအမှုဖြစ်ပွားပုံကိုပြောပြပါအောင်လို့မေးမြန်းတော့မစ္စတာရာဘီကကျုပ်ရဲ့သမီးလေးဟာအင်းရလန့်ကဝင်းထောင်မင်းဦးမြင့်လိုင်ရဲ့အိမ်မှာညနေတိုင်းတန်းနစ်ရိုက်လေးရှိပါတယ်။ဝင်းထောင်မင်းရဲ့သမီးမခင်ကြီးကကျုပ်သမီးရဲ့တငယ်ချင်းမ။သမီးလေးကတန်းနစ်ရိုက်ပြီးတော့တငယ်ချင်းတွေနဲ့ပျော်ပျော်ပါပါစကားပြောဆိုပြီးနေစဉ်ည9နာရီခွဲလောက်မှအိမ်ကိုပြန်လာလေးရှိပါတယ်။သမီးလေးပြောက်သွားတဲ့ညတုန်းကတော့7နာရီကျော်တဲ့အထိပြန်ရောက်မလာလို့ဝင်းထောင်ဦးမြင့်လိုင်ရဲ့အိမ်ကိုဖုန်းဆက်ကြည့်တော့မခင်ကြီးကသမီးလေးပြန်သွားပြီလို့ပြောပါတယ်။သမီးလေးကဘေဘီအော့စတင်ကားကိုကိုယ်တိုင်မောင်းနေလေးရှိပါတယ်။ဒါနဲ့ညာတွင်ချင်းကျုပ်ရဲ့တပည့်တွေကိုလှုပ်ပြီးတော့ရှာဖွေစေတဲ့အခါအင်းအားလန်းကန်ဆောင်မှရက်ထားတဲ့အော့စတင်ကားကိုတွေ့ရပါတယ်။သမီးလေးကိုတော့မတွေ့ရပါဘူး။ကားဖန်ပါတကူလုံးကိုလည်းပိန်ချိုက်နေရတွေ့ရပါတယ်။ကျုပ်တို့မိသားစုတညာလုံးအိတ်လို့မပြောပါဘူး။နောက်တနေ့မနက်မှာပဲပလေးအဖွဲကိုတိုင်ချမယ်လို့ဂျန်စီနေတော့အိမ်ရှိရာစားတိုင်ပုံနဲ့မှဒီစာကိုရလိုက်ပါတယ်လို့ဆိုကစားပလေးမရောင်လက်ထဲစာထိုးထည့်ပေးပါလေကျွန်တော်ကစာပလင်မြောင်နဲ့အတူစာအုပ်ဖတ်ရှုကြည့်တော့အောက်ပါတိုင်းတွေ့ရပါလေမစ္စတာရာဘီခမည်းရဲ့သမီးကိုကျုပ်တို့ဘွဲကပြန်ပေးဆွဲထားလိုက်ပြီရိုးကုမ္ပဏီကထုတ်တဲ့အစင်းကြလက်ဆွဲအိတ်ထဲမှာငွေ 9,000 တိတိထည့်ပြီးစနေနေ့ညနေ 4:00 တိတိဝစ်တိုရီယာဘယင်မကြောက်ရွံ့ရှိကိုယူလာပေးပါခမည်းရဲ့သမီးကိုမှဲတပေါက်မစွန့်စေရဘူးပလိတ်ကိုတိုင်ပြီးတော့ငွေယူတဲ့သူရဲ့နောက်ကိုနောက်ရောက်ခံလိုက်ဖို့စူးစမ်းမယ်ဆိုရင်တော့ခမည်းရဲ့သမီးအသက်နဲ့ကိုအိုးစားကွက်ပြီးမှတ်ပြီးတော့လို့ပါရှိပါရီ။ဇာကတော့အကောင်းစားစကူပေါ်မှာလက်နှိပ်စက်နဲ့တေးသက်စွာရိုက်နှိပ်ထားခြင်းဖြစ်ပါရီ။ဇာပလင်မြောင်ကဇာကိုအသေးချာဖတ်ရှုကြည့်ပြီးရနောက်စနေနေ့ညနေ 4:00 ကြီးဆိုတော့မနေ့ပြန်ညနေပဲလို့ရေရွလျာကလားတတိမစ္စတာရာဘီကဟုတ်ပါရီကျုပ်တို့လည်းပြန်ပေးရရဲ့ဇာကိုဖတ်ပြီးတော့သမီးရဲ့အသက်ကိုစိုးရင်လို့ပလိတ်မတိုင်မဲ့နေတာမနေ့ကအထီးပါပဲ။မနေ့ညနေကမှကြံရမရဖြစ်နေရနဲ့မိတ်ဆွေစုံထောင်မင်းကြီးကိုအကူအညီတောင်းကြည့်တာပါလို့ပြောတယ်။ဒီတော့စာပလင်မယောင်ကမစ္စတာရာဘီရဲ့သမီးမှာချစ်သူရှိပါသလားလို့မေးမြန်းလေရာမစ္စတာရာဘီကမရှိသေးဘူးလို့ပြောပါတယ်။ဒီတော့မှကျွန်တော်တို့လည်းအေကန်ထဲမှာချိတ်ဆွဲထားတဲ့မစ္စတာရာဘီရဲ့သမီးတပုံကိုကြည့်ရှုတော့အလွန်ချောမွားလှပါပြီးချစ်စပွဲကောင်းတဲ့မိန်းကလေးဖြစ်မှန်းသတိပြုမိလိုက်ပါတယ်။ဒီနောက်စာပလင်မယောင်ကတပံမစ္စတာရာဘီရဲ့သမီးလေးအိတ်ခန်းကိုစစ်စစ်ခွင့်ပြုပါလို့ခွင့်တောင်းတော့မစ္စတာရာဘီကခွင့်ပြုတာကြောင့်အိစေအမျိုးသမီးတူကအိတ်ခန်းထဲကိုလိုက်လံပို့ဆောင်ပေးပါရီခဏကြာမှာစာပလင်မင်းအောင်ပြန်ထွက်လာပြီးအိမ်ရှိစင်ဝင်အောင်မှာရပ်ထားတဲ့ဘေဘီအော့စတင်ကားလေးကိုစစ်ဆေးကြည့်ရှုပြန်ပါရီကားလေးရဲ့ရှေ့ဘက်မှာတစ်ခုလုံးတွန့်လိန်ကောက်ကွေးနေတာကိုမြင်ရပါရီစာပလင်မင်းအောင်ကကားရှိခန်းထဲကိုဝင်ရောက်ပြီးစစ်ဆေးပြန်ပါရီအတန်ကြာတဲ့အခါမှာမစ္စတာရာဘီဘက်ကိုလှည့်ပြီးမနေ့ပြန်ညနေ 4:00 မတိုင်မီမှာပြန်ပေးရီတောင်းဆိုထားတဲ့အတိုင်းငွေ 9,000 ကိုဝီတိုရီယာဘုရင်မကြောက်ရွံ့ရှိမှာချထားပေးလိုက်ပါ။ဂျန်နေကိစ္စကိုတော့ကျုပ်တို့ဆုံထောက်တွေကြီးကြပ်လုပ်လိုက်ပါမယ်။မစ္စတာရာဘီကစိတ်ရေးချမ်းသာစွာနေပါ။သမီးလေးကိုကျုပ်ကရအောင်ကဲတင်ပေးပါမယ်လို့အပိစကားပြောလိုက်တော့မှမစ္စတာရာဘီလည်းပြုံးဤနိုင်ရှာပါရီ။အပြန်လမ်းမှာစာပလင်မယောင်ကဒီမှုကတော့ပြန်ပေးဆွဲတာသိချာတယ်ပြန်ပေးသမားတွေကမစ္စတာရာဘီရဲ့သမီးကိုတနစ်ရိုက်ပြီးတော့ပြန်နေကြအချိန်သေးတယ်။ဒါကြောင့်အမောင်ရီထဲကနေချစ်ကားလိုကားတစ်စီးနဲ့အသင်းဆောင်နေကြတယ်။မစ္စတာရာဘီရဲ့သမီးကားထွက်လာတာမြင်တာနဲ့မောင်ရီထဲကနေထွက်ပြီးအရှိရနေကားနဲ့ပြည့်ရတယ်။အဲဒီမှာကားတစ်စီးကအချိန်မထိနိုင်ဘဲနဲ့ဘေဘီအော့စတင်ကားငယ်လေးရဲ့ရှေ့ဘက်မှာကိုတိုက်မိသွားတယ်။ပြန်ပေးသမားတွေကမစ္စတာရာဘီရဲ့သမီးကိုကားပေါ်ကနေအတင်းဆွဲချပြီးတော့သူတို့ကားပေါ်ကိုတင်သွားတာပဲ။အနည်းဆုံးတော့လူ3ယောက်လောက်ဖြစ်မယ်ထင်တယ်လို့ပြောဆိုပါရီဒီကဥပ္ပဝကြီးကဘာပဲဖြစ်ဖြစ်ကျုပ်တို့ကတော့ကိုစိန်မြင့်တို့လူစုပေါက်ကရလုပ်ပုံကိုမြင်ချင်လို့ဝီတိုရီယာပန်းချံကိုသွားဖြစ်အောင်သွားကြည့်ကြမယ်လို့ပြောဆိုကရှီမောလို့နေပါရီဒီလိုနဲ့နောက်တနေ့ညနေ3နာရီခန့်အချိန်မှာကျွန်တော်ရဲ့နေအိမ်ရှိရာကိုစုံထောက်ကြီးဥပ္ပဝရောက်ရှိလာပြီကဲဝီတိုရီယာပန်းချံမှာမြောက်ပွဲသွားကြည့်ကြမယ်လို့ပြောဆိုတော့ကျွန်တော်ရဲ့ဇနီးတဲ့မိကဘူးမသိဘာမသိနဲ့ကိုတို့ကြီးပဲကြည့်လို့ရမလား။မ
မေးလဲပွဲကြည့်ချင်တယ်လို့ပူဇော်တော့မှကျွန်တော်ကကလားတတိမစ္စတာရာဘီရဲ့သမီးပြန်ပြီးဆွဲခံရခြင်းအကြောင်းကိုရှင်းလင်းပြောပြလိုက်ပါတယ်ကျွန်တော်တဲ့ဥပ္ပောဖိုကားစုပ်ကလေးကိုမောင်းနှင်ပြီးတော့ထွက်လာခဲ့ရာညနေ3နာရီခွဲခန့်အချိန်မှာတော့ဗစ်တိုရီယာပန်းချံကိုရောက်ရှိခဲ့ပါတယ်ညနေစောင်းနေအေးစပြုနေရကြောင်းပန်းချံထဲမှာလူအသင့်တင်စီကားနေပါတယ်ဗစ်တိုရီယာပန်းချံထဲကိုရောက်တော့ဥပ္ပောကြီးကဟဲ့လူကိုစိန်မြင့်တို့လူစုကိုအရင်ရှာရအောင်ဒီလူတွေဒီနားမှာရှိနေရသေးချာတယ်ဆိုပြီးတော့ရှာဖွေလေရာအတန်ကြာတဲ့အချိန်ထိကိုစိန်မြင့်တို့လူစုကိုမတွေ့ရပါဘူးဥပ္ပောကြီးလည်းဒေါကန်လာပြီးအနီးနားကိုရောက်လာတဲ့ကွန်ရနယ်စစ်လေရောင်သူတယောက်ကိုခေါ်ယူပြီးကွန်ရတရားပေးစမ်းလို့ပြောဆိုကာသူ့ရဲ့မျက်နှာကိုကြည့်လိုက်တော့မှဆုံထောက်ကိုစိန်မြင့်ဖြစ်နေတာကိုအံ့ဩဖွယ်တွေ့ရပါတယ်ဥပ္ပောကြီးလည်းရှီမောလိုက်ပြီးဟာ CID မှာဆုံထောက်လုပ်တာမဆုံလို့ကွန်ရရောင်းစားနေရလားဘလို့များလဲလို့မိမြန်တော့မှဆုံထောက်ကိုစိန်မြင့်ကဟဲ့လူတိုးတိုးပြောစမ်းပါဗျပြန်ပေးဖွယ်ပြီးကြားသွားရင်တရားခံဖမ်းလို့မမိဖြစ်နေပါအောင်မယ်ဆိုပြီးအရေးကြီးတဲ့ဟန်နဲ့ပြောဆိုတော့ကျွန်ုပ်နဲ့ဆုံထောက်ဥပ္ပောဦးလည်းပို့ပြီးတော့ရည်ချင်းစိတ်ဖြစ်ပေါ်လာရာတဟားဟားရှိမောနေတော့မှဆုံထောက်ကိုစိန်မြင့်လည်းတကြိုးတည်းလစ်ပြေးပါရီကျန်တဲ့သူများလည်းကိုစိန်မြင့်လိုမျိုးရုပ်ဖြတ်ပြီးတော့ပြန်ပေးသမားများအောင်ဆောင်ဆိုင်နေကြပါရီဒီလိုနဲ့ညနေ၄နာရီထိုးဖို့မိနစ်အနည်းငယ်များလိုအပ်တဲ့အချိန်ကိုရောက်တဲ့အခါကလားတထေးကြီးမစ္စတာရာဘီရဲ့အတွင်းရမှုဖြစ်သူကအစင်းချအေဂျီတိတ်ကိုယူဆောင်ပြီးဘယင်းမကြောက်ရွံ့ရှိမှမတိမတာချပြီးတော့ထွက်ခွာသွားပါရီအဲ့ဒီအေဂျီထဲမှာပြန်ပေးသမားများတောင်းဆိုတဲ့ငွေ9000ကျပ်ပါရှိပါရီကျွန်တော်တို့လည်းပတ်စံအေးကိုမြတ်တော်မခတ်စတဲ့ကြည့်ရှုနေလေရာညနေ၄နာရီတတိချိန်ကိုရောက်တော့ဖောအုပ်ထုတ်ဆောင်လာတဲ့လူတယောက်ဘယင်းမကြောက်ရွံ့ရှိကိုရောက်ရှိလာပြီးပတ်စံအေးကိုယူဆောင်ကထွက်ခွာသွားပါရီကျွန်တော်တို့လည်းအဲ့ဒီလူရဲ့နောက်ကနေမရောက်မလဲနဲ့နောက်ရောက်ခံလိုက်ခဲ့ပါရီအဲ့ဒီလူကပန်းချံအပြင်ဘက်ကိုထွက်သွားပြီးစုလီဘုရားဘက်ကိုလမ်းလျှောက်သွားပါရီရှော်ရန်လမ်းဘက်ကိုရောက်တော့ရန်ကုန်မိသက်ဌာနရှိမှရထားတဲ့မင်းရထားတစ်စီးကိုငားရံပြီးမင်းရထားနဲ့ခရီးဆက်ပါရီကျွန်တော်တို့လည်းကားများရှိရာကိုအပြေးသွားပြီးတော့ကားနဲ့လိုက်ရပါရီမင်းရထားကရန်ကုန်စိတ်ကမ်းဘက်ကိုဦးတည်သွားပြီးစိတ်ကမ်းဘက်ကိုရောက်တော့ဖောက်ထုတ်တဲ့လူကမင်းရထားဘော်အဆင်ပါရီပတ်စံအေဂျီကိုဆွဲပြီးဒလဘက်ကန်ကိုကူမဲ့တံပံဘော်ကိုတက်လျာကျွန်တော်တို့လည်းဒလသင်းမောချင်းကိုထွက်ခွာမဲ့မီသင်းမောစနေထံကိုသွားပြီးCID ကပြားကိုပြားကအကူကြီးတောင်းရပါတယ်ဒီနောက်မိသင်းမောငယ်လေးနဲ့တလားဘကံကိုချိုတင်ရောက်နှင်နေပါတယ်တလားဘကံကိုရောက်တဲ့အခါအကျော်ဆိုင်တစ်ဆိုင်မှာထိုင်ပြီးဖောက်ထုတ်တဲ့လူကိုစောင့်နေပါတယ်စောင့်တော့ကိုစင်မြင့်တို့လူစုကတော့အကျော်ဆိုင်မှာကျွန်တော်တို့နဲ့မထိုင်ပဲတီးခြားထိုင်နေပါတယ်ဒီနောက်ဖောက်ထုတ်တဲ့လူကမြင်းလဲတစ်စီးကိုငှားရမ်းသွားပြန်ရာကျွန်တော်တို့လူစုလည်းမြင်းလဲများငှားရမ်းပြီးတော့အဲ့ဒီလူရဲ့နောက်ကလိုက်ခဲ့ပါတယ်မြင်းလဲဆရာများကတော့ရှေ့ရသွားနေတဲ့မြင်းလဲကိုနောက်ရောက်ခံလိုက်ခိုင်းနေတာကြောင့်တန်တော်ဖြစ်နေပါ रे လူသူကင်းရှင်းတဲ့လေခွင်းများရှိရာအရောက်မှာဖောက်ထုတ်တဲ့လူကမြင်းလဲဘဝနေဆင်းပြီးလေခွင်းရဲ့တနေရာမှာရှိတဲ့လေဆောင်တဲရှိရာကိုရှောက်လှမ်းသွားပါ रे ပြန်ပေးသမားများရဲ့နေရာကိုသိရှိရပြီဖြစ်ပါ रे ဒီခါကျမှမြင်းလဲတစ်စီးကိုငားရံပြီးလိုက်ပါလာတဲ့ဆုံထောက်ကိုစိန်မြင့်တို့လူစုကကျွန်တို့တို့ရဲ့အနာကိုရောက်ရှိလာပြီးပြန်ပေးသမားတွေဌာနချုပ်ကိုတော့သိခဲ့ရပြီ။ကလားတထေးကြီးရဲ့သမီးကိုဒီတဲထဲမှာပဲဖမ်းချုပ်ထားမယ်ထင်တယ်။ချုပ်တို့ဒီအချိန်မှာဝင်ဖမ်းရင်တရားခံတွေကိုကြွေးကနေမိမှာပဲ။ဒါပေမဲ့ပြန်ပေးအဖွဲ့ကချုပ်တို့ကိုပြန်ခုခံနိုင်တယ်။ချုပ်တို့ရဲ့အဖွဲ့နဲ့ဥပ္ပောဦးတို့ပူးပေါင်းပြီးတရားခံဖမ်းချမယ်လို့သေဖို့ညှိလိုက်ရာဥပ္ပောဦးကကိုလူတရားခံဖမ်းကနေမှတရားဘော့ကြောင့်လို့ချုပ်တို့နဲ့လာပူးပေါင်းတာမဟုတ်လား။ရှားပါတယ်ဗျာ။ CID ကစုံထောက်ချင်းချင်းပဲ။သေးလဲအတူနေလဲအတူဘောလို့ပြောဆိုပြီးသဘောတူလက်ခံလိုက်ပါ रे ကျွန်တော်တို့လည်းခြောက်လုံးပြူးများကိုထုတ်ယူပြီးလဲဆောင်တဲလေးရှိရာကိုတရွေ့ရွေ့တိုးကပ်ခဲ့ပါ रे လဲဆောင်တဲရဲ့တကားပေါက်ရှိကိုရောက်တဲ့အခါဆုံထောက်ကိုတင်လာတဲ့ကိုစိန်မြင့်တို့တဲတွင်းဝင်မှုအတွက်တယောက်နဲ့တယောက်ခြေဟန်လက်ဟန်နဲ့အပြန်အလှန်ခြောက်တုံးနေပြီးခဏကြာမှတော့ကိုတင်လာကတနက်ကိုထောင်းကတဲတွင်းကိုခုန်ပြန်ကြော်လွှားပြီးတော့ဝင်သွားပါ रे ဟေးပြန်ပေးသမားရီတယောက်မှမလုံနဲ့ CID ကစုံထောက်တွေဆိုပြီးကြောင်စီစီအတန်နဲ့អော်ဟစ်လိုက်ပါ रे ဒါပေမဲ့လဲဆောင်တဲလေးတွင်မှာပြန်ပေးသမားများကိုမတွေ့ရပဲပလင်းတစ်လုံးနဲ့ထိုင်ပြီးတော့အရက်တောင်နေတဲ့ဖောက်ထုတ်တဲ့လူကိုသာတွေ့ရပါ रे ဟဲ့လူကចောင်းအန်းအန်းနဲ့ကျွန်တော်တို့ကိုကြည့်ပြီးဒီမှာ
ခမရဘူးသူတွေလဲလို့မင်းမြန်ပါတယ်စောထောက်ကိုဆင်းမြင်ကတနက်နဲ့ချိန်လိုက်ပြီးဟဲ့ယောဘာအခုမှမုံလာဦးလုံနေရလဲဘာမှလဲမင်းတို့ဖမ်းထားတဲ့တထေသမီးဘယ်ရောက်နေလဲလို့မင်းမြန်တော့အဲ့ဒီလူကဘယ်ရောက်တထေသမီးလဲလို့ပြန်မိပါတယ်စောထောက်ဥပိုလ်ဦးလဲလက်ဝါးနဲ့ကျွဲပြီးဟဲ့ယောမှန်မှန်ဖြစ်တော့နာသွားမယ်ကွာဘာမှတ်နေလဲမင်းတို့တထေသမီးကိုပြန်ပေးဆွဲပြီးတော့ငွေ9000ကိုဟော်ရီအိတ်ကြီးနဲ့ထည့်ခိုင်းတယ်စနေနေ့ညနေ4:00တိတိမှာဝီတိုရီယာဘယင်မကြောက်ရွံ့ချက်ကိုလာထားခိုင်းတယ်အဲ့ဒီငွေအိတ်ကြီးကိုမင်းကိုယ်တိုင်ငါတို့ရဲ့ရှေ့မှာလာယူသွားတယ်ဘာညင်းအောင်မလဲဟော်ရီအိတ်ထဲမှာငွေ9000ဆိုကအိတ်ကြီးကိုဆွဲယူပြီးတော့စစ်ကိုဖွင့်ကငွေများကိုဖျားပေါ်တွန်းချလိုက်ပါတယ်ဒါပေမဲ့အိတ်ထဲမှာငွေများကိုမတွေ့ရပဲငွေစက်ကိုပိုင်းစားများအောင်သာမြင်ရတာကြောင့်ကျွန်တော်တို့ဆုံးထောက်ကြောင်များအားလုံးမျက်လုံးပြူသွားကြပါလေ။ဥပ္ပဝကြီးကတော့မျက်လုံးပြူရောများမခါပဲရောင်ရမ်းပြီးဘုဒ္ဓငွေတွေလည်းမရှိတော့ပါလားလို့ရေရွတ်တော့မှဖော်ထုတ်တဲ့လူကခမရူပြောတာတော့ကြုံနားမလဲဘူး။လွန်ခဲ့တဲ့တစ်ပတ်လောက်ကလူတယောက်ကျုပ်စီကိုရောက်လာတယ်။စနေနေ့ညနေ4:00တတိမှာဝီတိုရီယာဘယင်မကြောက်ရွံ့ချီကအိတ်တအိတ်ကိုယူပေးမယ်ဆိုရင်ငွေ90ပေးမယ်လို့ပြောတယ်။ကျုပ်လည်းတလားစာအရဘူးကောင်းကောင်းရပြီဆိုပြီးတော့ဝမ်းသာအားရလက်ခံလိုက်တယ်။အဲဒီလူကဆက်ပြောတယ်။ငွေအိတ်ကိုယူလာပြီးရင်ရန်ကုန်မိသက်ရှိမှာတွေ့တဲ့မြင်းလဲတစည်းပေါ်ကိုတက်လိုက်သွားရမယ်။မြင်းလဲပေါ်မှာဟော်ရီအိတ်ကြီးနဲ့တပုံစံနဲ့တူတဲ့အိတ်တစ်လုံးရှိတယ်။ကျုပ်ယူလာတဲ့အိတ်ကိုမြင်းလဲပေါ်မှာထားခဲ့ပြီးမြင်းလဲပေါ်မှာတွေ့ရတဲ့အိတ်ကိုကျုပ်ကယူပြီးတော့အိမ်ပြန်သွားရုံပဲတဲ့။ကျုပ်လည်းတဲတဲ့ကိုရောက်ရောက်ချင်းဘာတွေများပါမလဲဆိုပြီးတော့သိချင်တာနဲ့ဖွင့်ကြည့်ပြီးစက်ကူအပိုင်းစားတွေကိုမြင်လို့အံ့ဩနေတော့ခမရတို့ရောက်လာတာပဲလို့ရှင်းပြတော့မှကျွန်ုပ်တို့စုံထောက်ကြများအားလုံးပါဇက်အဟောင်းသားဖြစ်သွားကြပါလေစုံထောက်ကိုစိန်မြင့်ကတော့ဟာဒီတစ်ခါလဲခံလိုက်ရပြန်ပြီဗျာဆိုပြီးယူကျုံမရဖြစ်တဲ့အတန်းကြီးနဲ့ရေရွတ်နေပါလေပြန်ပေးသမားတွေကကျွန်ုပ်တို့စုံထောက်ကြများကိုလှလှပပပညာပြတ်သွားကြပါပြီကျွန်ုပ်တို့လူစုလဲရုံတောင်ပြေးခွေးမြောက်လိုက်တလို့မျိုးဟိုပြေးဒီပြေးဖြစ်နေစင်မှာပြန်ပေးအဖွဲ့ကတစ်ဖက်ကန်းကိုလွတ်မြောက်သွားပါလိမ့်မယ်ဥပ္ပိုလ်ကြီးလေသူ့ရဲ့နဖူကိုသူရိုက်ပြီးတော့ခမရတို့နဲ့လိုက်မယ်ဆိုရင်ဒီလိုဖြစ်မယ်လို့ကြုတ်ထင်တာပဲအမှန်မရှိပဲအနောက်ကလိုက်မိတဲ့ကျုပ်တို့ရဲ့အမှားပါလို့ရေရွတ်တော့မှစောထောက်ကိုစိမ့်မြင့်တို့လူစုလေမျက်နှာရှုံ့မဲ့သွားပါလေကျွန်ုပ်ကဝင်ရောက်ပြီးဒီလောက်လည်းဖြစ်မနေပါနဲ့ဗျာကိုမင်းအောင်တယောက်လုံးရှိနေရပဲကိုမင်းအောင်ကသူ့နီးသူ့ဟန်နဲ့ပြန်ပေးလက်ကနေမိန်းကလေးကိုကယ်တင်ပေးပါပါလို့ပြောဆိုပါလေစောထောက်ကိုတင်လှကတော့လေလုံးကိုရှော့ချလို့မရှိသေးပဲဖောက်ထုံးတဲ့လူကိုလက်ညှိုးထိုးပြီးဟိုဘာပဲဖြစ်ဖြစ်ဒီကောင်ကပြန်ပေးဖွဲ့နဲ့ပူပေါင်းကြံစည်တဲ့ကောင်ပဲဒီကောင်ကတော့ကျုပ်တို့ရဲ့အစွမ်းနဲ့မိနိုင်သေးတာပဲလို့ပြောဆိုပါတယ်ကျွန်တော်တို့လူစုလည်းဖောက်ထုံးတဲ့လူကိုဖမ်းဆီးပြီးတော့ဒလဘက်ကနေရန်ကုန်ဘက်ချမ်းကိုပြန်လည်ကူးတန်းခဲ့ပါတယ်ရန်ကုန်ကိုရောက်တော့ဥပ္ပဝကြီးကစားပရင်မရောက်တော့ပြန်ပေးဖွဲ့နဲ့တိုက်ခိုက်ပြီးတေလားရှင်လားမသိရသေးဘူးဗျအိမ်ကိုတွားကြည့်ကြရအောင်လို့ပြောဆိုလေရာဖိုကာစုပ်ကလေးကိုစားပလင်းမရောက်နေထိုင်တဲ့အမတ်ခွနဲ့အာတော့ကလန်ကြောင်မြောင်းနေကိုမောင်းနေကလေးရာနေအေကန်နဲ့အစင်းသစ်တွေ့ရပါတယ်ဘလို့လဲပြန်ပေးသမားတွေကိုဖမ်းလို့မရလားကိုမယောင်မစ္စတာရာဘီရဲ့သမီးရောကြမ်းကြမ်းမမာပဲလားလို့မေးမြန်းတော့စားပလင်းမယောင်ကဂျုံပလေးရမုတ်ဆက်စီရကိုအလုံးမဲကြည်ကောင်းအောင်မိညှိလိုက်ပြီးစိတ်ကိုအေးအေးထားပါအိမ်ပြီးပြန်ပေးသမားတွေကိုကျွန်တော်ဖမ်းပြီလို့တောင်မွေကမှာအနှံ့ထားပါတယ်လို့ဖြေပါတယ်ဒီတော့ဥပ္ပဝကြီးကမစ္စတာရာဘီရဲ့သမီးကဘယ်မှာလဲဗျဘယ်မှာလဲကိုမင်းအောင်လို့မေးတဲ့အခါစာပလင်မြောင်ကကျွန်တော်ရဲ့အခန်းထဲမှာကိုလက်တုတ်တင်နေပါတယ်ဗျာပြီးရင်ထွက်လာပါလိမ့်မယ်လို့ဖြေပါတယ်ဒီခိုင်မှာပဲအလုံးချောမောလှပါတဲ့ကလားမလေးတယောက်အိမ်ခန်းထဲကထွက်လာပြီးစာပလင်မြောင်ရဲ့ဘေးမှာဝင်ထိုင်ပါတယ်စာပလင်မြောင်ကကလားမလေးကိုငယ်ဆောင်ကြည့်ပြီးမင်းရဲ့ပပနဲ့မမကတော့အလုံးပဲစိုးရိမ်နေပြီဒီတော့မင်းကိုအိမ်ပြန်ပို့ပေးရမယ်လို့ပြောဆိုရာကလမာလေးကကောင်းကျိတ်ပြီးကျေးဇူးတင်ပါတယ်အကိုလို့တီတိုးပြောရှာပါတယ်မစ္စတာရာဘီရဲ့နေအိမ်ကိုပြန်ရောက်တဲ့အခါမစ္စတာရာဘီရဲ့ဇနီးတွေကတမီးလေးကိုအားရပါရပြေးပြီးတော့ပွေဖက်ပါတယ်မစ္စတာရာဘီကစားပလင်းမယောင်ကိုလက်ဆွဲနှုတ်ဆက်ပြီးကျေးဇူးတင်ကြောင်းအချင်းချင်းပြောဆိုပါတယ်စားပလင်းမယောင်ကလည်းငွေ9000ပါတဲ့ငွေကြီးကိုမစ္စတာရာဘီရဲ့လက်ထဲပြန်လဲအနှံ့လိုက်ပါ रे နောက်ပိုင်းမှာတော့မစ္စတာရာဘီကစားပလင်းမယောင်ကိုဂုံပြူပွဲချီးမြှင့်ပြုလုပ်ဖို့စုံထောင်မင်းကြီးကနေတဆင့်ပြောဆိုပေးမိတယ်စားပလင်းမယောင်ကလက်မခံတာကြောင့်ငွေ9000ချက်တန်း
ချက်လက်မှတ်တစ်စောင်ကိုကိုမင်းအောင်ရဲ့အမည်နဲ့ရေးပြီးတော့ပေးပို့လိုက်ပါတယ်။ကိုမင်းအောင်ကလည်းအဲ့ဒီငွေများကိုမြန်မာနိုင်ငံအရရမှာရှိတဲ့ဆင်းရဲနွမ်းပါသူများမိဘမိတ်ခင်ရများဆေးရုံများကိုဝေပြီးတော့လှူဒန်းခဲ့ပါတယ်။ကျွန်တော်တို့ဆောင်ထုတ်ကြများအဲ့ဒီညစာကိုဘုံဘေးရက်စတောရန့်မှာစားတောက်ခဲ့ကြပါတယ်။တမောက်ထမင်းများကိုမှာယူစားတောက်ပြီးစီတော့စုံထောက်ဥပ္ပဦးကပြန်ပေးတယ်ရဲ့လက်ကနေကလမာလေးကိုဘလို့များကဲ့တင်ခဲ့တယ်လဲလို့မေးမြန်းပါတယ်။ဒီတော့ကိုမင်းအောင်ကပြန်ပေးအဖွဲရေးလိုက်တဲ့စာထဲမှာရိုးကုမ္ပဏီကထုတ်တဲ့အစင်းကြအိတ်နဲ့ငွေ9000ထည့်ပေးလိုက်ပါဆိုတဲ့စာသားပါတယ်ဗျ။ဒါကြောင့်ပစံအိတ်ကိုတနေရာမှာလဲလဲအစားထုတ်ဖို့အတွက်ကြိုတင်ပြင်ဆင်ထားတဲ့အစီအစဉ်လို့တန်တရားဖြစ်မိတယ်။ပြန်ပေးသမားတွေကစုံထောက်ကိုစိန်မြင့်တို့လူစုလောက်မညံ့ဘူးဗျ။ညနေညနဲ့များတယ်ဒီနေ့ညနေ3နာရီလောက်ကရှော်ဒန်းလန်ပတ်ဝန်းကျင်ကိုလှည့်လည်ကြည့်ရှုတဲ့အခါရန်ကုန်မိသက်အရှိမမတင်ငါဘွဲရမြင်းထားစီကိုတွေ့ရတယ်မြင်းထားမောင်းတဲ့သူကကြော်ဆိုးဆိုတဲ့လူရှုပ်လူပွေတယောက်ပဲဗျဒီကောင်ကလိန်လယ်မှုနဲ့ထောင်မကြာခဏကြာဦးတဲ့သူပဲဒါကြောင့်ကျုပ်ကလူလိန်ကြော်ဆိုးကိုတနက်နဲ့ထောက်ပြီးတော့ရန်ကုန်မိသက်အစားဦးထဲမှာစစ်ဆေးကြည့်တော့အခြေအနေမဟန်မှန်းတရားနဲ့အကုန်လုံးဖွင့်ချတော့တာပဲပြန်ပေးအဖွဲ့ကကျော်ဆိုးကိုငွေတရားပေးပြီးတော့မြင်းရထမောင်းမှုငှားရခဲ့တာကျော်ဆိုးကဖောက်ထုံတဲ့လူကိုကန္နာစိတ်ကန်လိုက်ပို့ပြီးပြန်ပေးသမားတွေရှိတဲ့ဖိုးစိန်လန်းတဲ့ကတိုက်ပြက်ကြီးစီရထမောင်းပြီးတော့လာရုံပဲပြန်ပေးဆွဲတဲ့အကြောင်းကိုတော့လူလိန်ကျော်ဆိုးကသိတော့မသိချဘူးနောက်ပိုင်းဖြစ်ရတွေကတော့ဘာမှမထူးဆန်းတော့ပါဘူးဗျာကျွန်တော်ကမြင်းလဲမောင်းသမားကျော်ဆိုးဟန်ဆောင်ပြီးတော့ဖိုးစိန်လန်းတဲ့ကတိုက်ပြက်ကြီးကိုသွားတယ်ပြန်ပေးသမား၃ယောက်ကိုဖမ်းပြီးမင်းကလေးကိုကဲတင်လာခဲ့ရတယ်ပေါ့ဗျာလို့ဆိုလေရာဥပ္ပဦးကဟာဒီလိုတော့အတူမချုံးနဲ့လေဗျာတိုက်ပြက်ကြီးတွေကစွန်စားခန့်အကြောင်းတွေကိုလည်းပြောပြပါအောင်လို့တောင်းဆိုပါရီစာပရင်မြောင်လေးကောင်းနေလိုက်ပြီပြောဆိုရင်လည်းပြောရတာပေါ့ဗျာအဲ့ဒီမင်းကလေးကံကောင်းသွားတယ်ဗျဒီကောင်တွေကနောက်ဆုံးနေမှာအောင်သေးအောင်သားစားတဲ့အနေနဲ့မင်းကလေးကိုအဓမ္မပြုခြင်းမို့အတွက်ချက်စီထားတာချုပ်ကမြင်းလေးကိုအတန်မကြောင်ချမ်းဝင်းကြီးတဲ့မောင်းဝင်သွားပြီးတော့တကားဝါကိုရောက်တော့ခြေထောက်နဲ့စောက်ကန်လိုက်တယ်။အခန်းထဲကိုရောက်တော့ချမ်းမြေပေါ်မှာရေတိမ်နစ်လူစစဲဖြစ်နေတဲ့မိန်းကလေးရဲ့အခြေအနေကိုတွေ့ရတာပဲ။ကျုပ်လည်းရုံမာတဲ့ပြန်ပြီးတယောက်ရဲ့ခုတ်ကိုဆွဲပြီးဒူးနဲ့တက်လိုက်တာခွေကနေပြက်လဲကျသွားတယ်။ဒီအချိန်မှာပြန်ပေးသမားတယောက်ကကျုပ်ရဲ့နောက်ကျောကိုလှန်နဲ့ဝင်ထိုးတယ်။ကျုပ်ကလှန်ကိုခြေဖျားနဲ့ခတ်ပြီးအချိန်လုံးဝင်လာတဲ့ခန္ဓာကိုယ်ကိုချုံနှောင်လိုက်တယ်။လေတိုင်းကိုလက်ဝဲဆောင်နဲ့ခက်ဆက်ဆက်လေးရိုက်လိုက်တယ်။တယောက်ကတော့နောက်ဆုတ်လုပ်ပြီးပရင်ပေါက်ကထွက်ပြေးဖို့ကြံတာနဲ့ပဲခြေထောက်ကိုတနက်နဲ့ပြစ်ပြီးတော့ဖမ်းလိုက်ရတယ်။ပြီးတော့သူတို့၃ယောက်စလုံးကိုမြန်လဲပေါ်တင်ပြီးတာမွေကပ်မှာချုံနှောင်ထားခဲ့တယ်။မိန်းကလေးကိုတော့ကိုလက်တုပ်တင်မှုကျုပ်ရဲ့အိမ်ကိုခေါ်လာခဲ့ရတယ်။ကဲဘာများသိချင်သေးတယ်လဲလို့မေးမြန်တော့မှကျွန်ုပ်လဲတော်ပါပြီလေကိုမင်းဟောင်ရဲ့မိန်းကလေးကိုကယ်တင်ဖို့အတွက်ပြန်ပေးရီနဲ့သက်ဆွန်ဆံပြားတိုက်ခိုက်ခဲ့ရတာပဲဆိုပြီးလှက်လိုက်လှလဲချီးမောလိုက်ပါတယ်။စာပရမီယံကတော့ကျွန်ုပ်ရဲ့ကြီးမွန်စကားကိုအလေးနဲ့ထားရမှရှိပဲအချိုးရီဖန်ခွက်ကိုလှမ်းကင်ပြီးတစိမ့်စိမ့်တောက်နေခဲ့ပါလေ။ပြန်ပေးဆွဲမှုကိုဖြည့်ရှင်းပြီးတဲ့နောက်တနေ့မနက်မှာတော့ကျွန်ုပ်ကစာပရမီယံရဲ့အိမ်ကိုထွက်လာခဲ့ပါလေ။ကိုမယောင်ကအခန်းတကားကိုပိတ်ကာရပ်ဆောင်နေပြီး IP ရောက်လာတဲ့အတော့ပဲဝီတိုရီယာဟောကိုသွားကြရအောင်။စက်ရုံမန်နေဂျာကမမေတင်သိဆုံးရနဲ့ပတ်သက်ပြီးတဲလွန်စာတစ်ခုရတယ်လို့ဖုန်းဆက်တယ်။သွားကြမယ်လို့ပြောဆိုပါတယ်။ဒီတော့ကျွန်တော်ကလည်းတဲလွန်စာရမှာပဲဖြစ်မယ်ကိုမင်းအောင်ရေး။သတင်းစာတွေကလည်းနေ့စဉ်ရေးလာပြီဗျာ။သတင်းစာတွေရရေးလိုက်မင်းကြီးကစူးလိုက်နဲ့ကျုပ်တို့တော့ CID မှာနေရတာငရဲကြနေသလားအောင်မေ့ရတယ်လို့ညင်ညူတော့ကိုမင်းအောင်ကရှီမောပါတယ်။မပူပါနဲ့ IP ရဲ့အချိန်တိုင်ရင်တော့တရားခံတက်ထိတ်ခတ်နိုင်မှာပါဗျာ။တဲလွန်စာမကြံအောင်လို့ကျူးလွန်တဲ့မှုခင်းဆိုတာမရှိပါဘူးလို့အပိစကားပြောပါရီဒီနောက်ဝီတိုရီယာဟောကိုရောက်တော့ဇက်ယုံမန်နေဂျာကကျွန်တို့ကိုသူ့ရဲ့ရုံးခန်းထဲကိုခေါ်ပြီးတွေ့ဆုံပါရီအန်ဇွဲတဲ့ကနေရွှေရောင်ဖောင်တန်လေးတစ်ချောင်းထုတ်ယူပြီးကိုမယောင်ကိုကမ်းပေးလိုက်ပါရီလူသက်မှုဖြစ်ပွားရေးညာတော့ကမေမေတင်းရဲ့အခန်းထဲမှာကြာနေတဲ့ဖောင်တန်ကလေးပါလို့ပြောဆိုပါရီဒီတော့ကိုမယောင်ကဒီဖောင်တန်လေးကိုတယောက်ယောက်ကောက်ရတာလားလို့ရေရွလေးရာမန်နေဂျာကခေါင်းညိတ်ပြီးဟုတ်ပါတယ်ခမတန်ရှင်းရဲ့လူသမားစာမီကဓမြစီလက်ရင်နဲ့အခန်းဝမှာကြာနေရတွေ့လို့ကောက်ထားတာပါန
Now the ma, Luda Muda Tenosa Yalu Yanya Subido, Piana Bede Lupiabari. Sabli Mianga, Pounding Jubido, Sesaji Sulia, Pounding in the Pinama, Shuyang Salone, Shuisin May Nasangan Miao, Winnie Tay Malu Yita Tabari. Shuyang Poundingo, Roko Muniga or Alakami, Sara Yetu Beijing Piamelu Timari. Sabli Miaule, Manija Tangani, Shuyang Pounding Lego, Tati Pia Tayu Gabari. ရှောင်းပြင်းရောက်တော့စာပလင်မြောင်ကရိုးကုမ္ပဏီကိုမောင်းမြို့ဖောင်တိန်ပေါ်မှာရှိထားတဲ့ရွှေစင်မေးဆိုတာကျွန်တော်သိတဲ့ရွှေစင်မီလားမသိဘူးလို့ရေချွတ်ပါတယ်ကျွန်တော်လည်းဖိုကာစကိုလျှော်ရမ်းလန်ကနေဒါလဟိုစီလန်းစီတို့မောင်းနေခဲ့ပါတယ်ရွှေစင်မေးဆိုတာကအတူများလဲလို့မြင်ပြန်တော့စာပလင်မြောင်ကတပြင်းချပြီးရွှေစင်မေးဆိုတာကအလွန်ထူးဆန်းတဲ့ဘဝနှစ်ခုနဲ့လူတယောက်ပေါ်ပြားလို့ပြောဆိုနေတ
ယ်စကားမဆက်ဖြစ်တော့ပါဘူးရိုးကုမ္ပဏီမှာရှိတဲ့တာဝန်ရှိသူတယောက်ထံကိုရွှေရောင်ဖောင်တိန်ကလေးပြပြီးတော့မေးမြန်းတော့မွေးနေ့အထိမ်းအမှတ်ဖြစ်ရွှေရောင်ဖောင်တိန်အချောင်း50ကိုအော်ဒါလက်ခံပြီးစလုံးရိုက်နှိပ်ပေးခဲ့တယ်လို့သိရပါတယ်ရွှေစင်မေးရဲ့လိပ်စာကိုမေးမြန်းကြည့်တော့ပေါ့ချစာအုပ်မှာလိပ်စာရှာတွေ့ပြီးအင်းစိန်နှစ်သားကုန်ရက်ကွက်မှာရှိတဲ့လိပ်စာတစ်ခုကိုရပါတယ်ကိုမေအောင်လဲကျေးဇူးတင်စကားပြောဆိုပြီးတော့ရိုးကုမ္ပဏီကနေပြန်ခဲ့ကြပါတယ်အပြန်လမ်းမှာကိုမေအောင်ကကျွန်တော်ရဲ့အတီကျွမ်းရွှေစင်မေးဆိုတာကတော့သိချာနေပြီပြို့အင်းစိန်ကိုမောက်မအောင်ဗျာရွှေစင်မေးနဲ့တွေ့ရအောင် CID ကိုအရင်ဝင်မယ်ဥပ္ပဦးကြီးကိုဝင်ခေါ်ကြမယ်ဒီချိန်ဆိုရင်တော့ဥပ္ပဦးကြီးရုံးရောက်နေလောက်ပြီလို့ပြောဆိုပါတယ်CID ရုံးဝင်းထဲကိုရောက်တော့ရုံးကြီးရဲ့ရှေ့မှာရှိတဲ့ခကဆိုင်မှာအာပေါင်းအရင်တတန်နဲ့ညင်းခုန်နေတဲ့ဥပ္ပဦးကြီးကိုတွေ့ရပါတယ်ဒီနောက်ကျွန်ုပ်တို့ဆုံးထုတ်ကြောင်းတော့ရောက်လဲအင်းစိန်နှစ်သားကုန်းရက်ကွက်မှာရှိတဲ့ခြံကြီးတစ်ခြံရှိကိုသွားကရွှေစင်မင်းနဲ့တွေ့ဆုံလို့ကြောင်းခွင့်တောင်းတော့ခြံဆောင်အဖိုးကြီးကအင်ကြီးရဲ့အေဂန်တွေကိုခေါ်ဆောင်သွားပါတယ်အေဂန်တွေမှာကြောပေးပြီးတော့ဆန္ဒရတည်နေတဲ့မိမတစ်ယောက်ရဲ့ပုံသဏ္ဍာန်ကိုမြင်ရပါတယ်အဲ့ဒီမိမကျွန်တော်တို့ဘက်ကိုမျက်နှာလှည့်လိုက်ရအလုံးမဲ့ချောမောလှပကြောင်သတိပြုမိပါ रे သူမကစားပလင်းမယောင်ကိုမျက်နှာနဲ့ထိုင်နေရာကနေထားရပြီးကျွန်တော်တို့ရဲ့အနီးကိုနွဲ့နွယ်နှောင်းနှောင်းရှောက်လန်းလာကကိုမင်းအောင်ရှောက်လာပြန်ပြီးရွှေစင်းစီကဘာကူညီလို့ပြန်ပြီလဲဆိုပြီးချိုသားတဲ့အတန်းနဲ့မေးပါ रे စားပလင်းမယောင်လည်းရွှေရောင်ဖောင်တိန်လေးကိုရွှေစင်းမင်းရဲ့လက်ထဲထည့်ပြီးဒီဖောင်တိန်လေးကပြဇက်မင်းသမီးမမေတင်သေသွားတဲ့ညကလူသက်သမားကြကြံရစ်ခဲ့တဲ့ဖောင်တိန်ပါပဲခမရဲ့မွေးနေ့မှာအမျိုးသားဗနယောက်ကိုလက်ဆောင်ပေးခဲ့တယ်လို့မြင်မြန်ရာရွှေစင်မီကမျက်မှောင်ကျုံပြီးတော့စဉ်းစားလိုက်ပါ रे အင်းပြောရမယ်ဆိုရင်တော့အမျိုးသားအယောက်30ကျော်မယ်ထင်တယ်ကျန်တဲ့သူတွေကတော့အမျိုးသမီးတွေပဲလို့ပြောလေရာကိုမင်းအောင်ကအဲ့ဒီအမျိုးသားတွေအားလုံးကိုခမရမှတ်မိသလားလို့မေးပါ रे အကုန်လုံးကိုတော့မမှတ်မိပါဘူးလို့ပြောလေရာစာပလင်းမင်းအောင်ကမမီတလောက်ကိုပဲစာရွက်တွေ့ရပေါ်မှာရေးပြပါလို့တောင်းဆိုပါရီရွှေစင်မေလဲကောင်းကြည့်ပြီးစူးစမ်းကြည့်ပါဦးမယ်လို့ပြောဆိုကစာရွက်လွတ်တွေ့ရပေါ်မှာအမျိုးသားအချို့ရဲ့နာမည်များကိုနှပတ်စင်ထိုးပြီးတော့ရေးသားပြလေရာအယောက်20ခန်းရဲ့အမည်နဲ့လိပ်စာများတွေ့ရပါရီရွှေစင်ဒီလောက်ပဲမှတ်မိတော့တယ်လို့ပြောတော့စာပလင်မယောင်လဲရွှေစင်မေရေးပေးလိုက်တဲ့အမည်များကိုဖတ်ရှုကြည့်ပါရီရွှေစင်မေရဲ့စာရင်းထဲမှာကြာသမားမောင်ကျော်နဲ့ပြဇတ်မင်းသားချင်းညိုတို့ရဲ့အမိများဟောတွေ့ရတာကြောင့်ကျွန်တော်ရဲ့မျက်လုံးများပြူးကျဲသွားပါ रे စာပလင်မယောင်ကအမိစင်းရဲ့မျက်အောင်တခဏမှကြည့်ရှုပြီးရနောက်ကျွန်တော်ပြန်ပါဦးမယ်ခမားတင်ပေးတဲ့ပညာတို့တော့ခမားကိုကျေးဇူးအမြဲတင်နေပါ रे လို့ပြောဆိုပါ रे ရွှေစင်မေလည်းပြောလိုက်ပြီးမလိုပါဘူးကိုမင်းအောင်ရေကျမကသာကိုမင်းအောင်လိုမြန်မာပြည်ပလေးအဖွဲ့ရဲ့အတော်ဆုံးဆိုတဲ့လူတစ်ယောက်ကိုပညာတင်ပေးခွင့်ရတာဂုဏ်ယူနေပါ रे လို့ပြောဆိုပါ रे ကျွန်တော်နဲ့ဥပ္ပဦးလည်းသူတို့ပြောတဲ့စကားတွေကိုနားထောင်ပြီးတန်တော်ဖြစ်နေပါ रे ဒီနောက်ရွှေစင်မေရဲ့ခြံထဲရထွက်တာနဲ့ကျွန်တော်လည်းရှင်းပြပါအောင်ကိုမင်းအောင်ရွှေစင်မေကကိုမင်းအောင်ရဲ့ဆရာဖြစ်ခဲ့ဘူးတယ်ဆိုတော့ဘလို့ပညာတွေများသင်ပေးခဲ့ဘူးလို့လဲလို့မေးလေရာကိုမင်းအောင်ကပြုံးမိလိုက်ပါ रे အိုင်ဘီရွှေစင်မေကိုကြည့်ရတာဘာများထူးခြားတယ်လဲလို့ပြန်လည်မေးခွန်းထုတ်လိုက်တော့ကျွန်တော်ကဘာမှတော့မထူးခြားပါဘူးကျွန်တော်ရဲ့မျက်စိထဲမှာမိမချော်လေးတယောက်လိုပဲမြင်တယ်လို့ပြောလိုက်ပါ रे ဒီခါစာပလင်မယောင်ကရွှေစင်မေက
ตีแบบเมียนมาในสมัยในไทยเกเรสนาทีวีสุดเลยทุกสัปดาห์มิงลีเดียวเนี่ยพัฒนาเขียวเรียบยาสนาทีวีก็อภิโยเซมิงลีกูอยากกูปังกูเป็นใครมีเนี่ยพอยซีบีเอ็งก็เลยสู้อยากกูอดอลีดูข้าปีเกเรไอ้บีรูมามีมาบอกช่วยเซมิเอะมิเกงะปังกูเป็นใครตัดเดียวไปช่วยเซมิกะตัวยามิเกงสิกันนี่ชอบยังชอบด้วยแต่เป็นยาวตีอยู่บีอดอลีทุ่งเงเรไม่กันเนี่ยอาลาเบียนเซนเจอแต่เป็นยาวเลย ปีแรกที่ยังตัวบีโร่แต่ยังแก่บุเร่ฉันก็รู้ช่วยเซมิสิกันนี่ชอบยังชอบด้วยแต่เป็นยาวตีอยู่แก่บุเร่พี่ถ้าเจ้าที่เป็นยามารอช่วยเซมิกาจะน้อยเสียไปเซมิลาขมยาลูมีโรมาจะโน้เลยเซมาอยู่ยาก็ไม่ยอมรู้เรื่องกูรามาเสียเล่าในเนื้อสุดอ่ะไม่เกิดเป็นยามาอ่ะตัวทุ่งชมาเวลูมาจะชามีวารีที่นั่นมารอุบะอุจิกาท่านเอ็นีบ่าวสสรุงอ่ะก็ไม่ยอมเปล่า ช่วยเซมิโอจีอาร์พาทุชาเลลูมีเร่อะไรพาได้เป็นเอเมียเร่ฉันก็ไม่รู้ช่วยเซมิกาเอ็มแต่เอ็นดรีต์ข้าสิเร่ไม่เลยเดียวเบลูเปียสวารีที่ก้าซาบเลเมียงอ่ะท้าวจีจีอาพีช่วยเซมิเอะลาบิเซมูแต่เป็นยังก้าเปล่าที่เซมิเนสุราเทนชาบาร์เรียเด็กเอร์ช่วยเซมิสุราไม่มาเดียวพบผู้พี่ชาวชาเดียวเบ้ชิเซมเบียวไอโน่ช่วยเซมิกาไม่มาเดียวเบลูสุริยา จะลงในอุโบสถ์กูน่ากูรังไม่ยอมนั่งพิจารณาเลยพี่ช่วยเซมิยาไม่มาช้าฮัลโหลลาพี่เจ้าก็ได้แก่ไม่มาเสบเบลูเทนิดาสูบีแต่ฮันต์โอจิยูโดสมทาวจีอุโบสถ์กันเลยเฮ้ยลาโกเมียงเอ้เจ้าดูเนียกูดีบ้านในน้องเนียลาลูพิจารณาเลยที่รอซาบเลเมียงอ่ะจะนอนมันเอาเบาพี่ดีบ้านเนียวะช่วยเซมิกาเพราะว่านักคุณเอลูเสบบาพี่ลูพิจารณาเลย อุโบสถ์เลยเอ้าลุงนะเจ้าตู้ยันผู้กูและในใจบีเอาไม่รีบยาที่รู้ไม่มาไม่รู้และถ้าอยู่มาแล้วรู้ไม่เจ้าก็เชื่อใจแต่สิบีอยู่เป็นไรมาลูกเปล่าสบายดีรอจะนกกาวยังบีขมย้ายไม่มาจิ๋วไม่มาต่อท่ามาเลยรู้นับยาวเนาะอุโบสถ์ก็พามาต้องสามยาเลยฮะจิ๋วกว่าเป็นไรไม่รู้จะจบอะไรช่วยสิมีก็ไม่ได้เก็บไม่มาช่วยเลี้ยงเนี่ยคุยไม่ยาวดูแลอะไร ตัวยาจุดเด่นแรงอ่ะเอ็นดรีย์ติดขานเองเส้นแดงสีเรไม่มาลีเดียวในตัวอะไรที่น่าซาบเลเมียงอ่ะเขาเนี่ยไรบีอันมูเชนิการอปูบิโรชอบทุยลาเรียบะทวิเมจัดมาหม่องจอนเอ๋ปิ้งสันเมนตาชิญูกูจันนอเซมวยซาบูจันนอเซมวยซาระก็เมเมเดนเตซองตัวเรียงะปั้นซีจิโอไกมีเมเมเดนโอลาดุยตัวเรตัวเอ๋ทวิเมกุนซาลีดกูอ่ะปิ้งนิดเดียว ไม่ได้แต่ขยันเรื่องนั้นกูแต่เราจะเชื่อเราไม่ได้ฮะถ้าสิลุงมีเรื่องนั้นมีอยู่เนี่ยเชื่อว่าอุทุกขยันเป็นไงเนี่ยทวิเมตุไม่เอ็คแค่เนี่ยมาเรื่องนั้นสูรุอดูรีดช่างเราไม่มีอาวุธตุไม่เอาใจกันเลยลงเงินเดือนละก็มันรู้ว่ากงปุ่นทำมาฉันท้าได้แข่งอะไรรู้ที่อะไรทวิเมตุไม่เอาใจเราควายสิเดก็ล้าเสียวันจีเอ็บย่อยะไม่ได้เอ็ยเอาใจฉันท้าได้ดามาแข่งอะไรกะ เขาคงที่ใครทายทายาคุเจ้าตีสองวิพีเจ้าตั้งแต่ยาสีเรศสุราตียาเรศลุ่มเชียบยาบารีที่นั่นมารอจะนั่งดูสองท่าโจทย์ตัวอย่างเลยตามวิวันจีเอทให้กูเจ้าเดียก้าอุโบจีก้าปั้นตีเข้าเสียซาเจเนสสุราเจ้ากล้าใส่ตีสองวิวันยาบารีซาบเลเมียงอารอปั้นตีเข้าเสียมาซาดีเวแล้วพยูตามายูตาโตมารีขณะจามารอใส่เนื้อวิวันบีกิมาบลาดาวเวยูเรกลามาลีเดียกูสวยทูลุงเอลิกา เขมยันนี่เรื่องเนี่ยน้าบอกจีเซวารีกลับมาลีก้าและเทม่าไกลสองท่าเรือที่เนี่ยช่วยบีอีสโอนอลามันเอาเนี่ยตีตัวเมย์กว่าพามันในเรือจะมาบารีอีสโอสุดเลยกล้าลุงเอลิการอแต่เฮจิมอนีบารีที่มีเงินจีบีซาบเลเมียงอ่ะจะส่งตัวเอาตัวไปตัวเรือเนี่ยแล้วพี่เอาดิฉันตีเลยบีฮอบีเต้นลงสายยาบีดูพี่สุบารี ทีก้าปั้นที่เข้าสู่สัตว์ดาวนี่เลยอุปโภคจิก้าพัดเต้นลงสาเลียบยาสู้จะมาอุลุมีเลียกูไม่ยอมอ่ะน้องมาเชื่อใจไหมพี่ขมยารู้สารละสารอยู่ขมยารู้เชื่อไม่รู้ปีนี้วิดูรียาโฮตัวจะไม่รู้พี่สุก้าฟูก้าสกุลีบอกจะพี่รู้สนุราเจ้าอุปโภคเลยสารละสารปั้นที่เข้าสู่ตะเบงงูขมยารู้สารจะพี่รู้ชิดดาวตากาก้าบอกจะลาบารีวิดูรียาโฮเจ้าดู ย่าสาวกล้าพูดจีกูชาวพยาบาลีแล้วแม่ยอมเนี่ยลุงเอลิเดียวก็กล้าพูดจีกูมาโกลันบริษัทมาชิเมลูแล้วยอมบารี
ဒါကြောင့်မကိုလန်းပလီရှိကိုဖိုကားစုပ်ကလေးနဲ့လိုက်ရပြန်ပါလေ။ပလီရှိမှာရှိတဲ့တစ်ပင်အောင်မှာကလားဖိုးကြီးကိုတွေ့ရတော့ကိုမေအောင်ကချက်တီထမင်းဆိုင်ကိုခေါ်ပြီးကြွေးမွေးပါလေ။အဖိုးကြီးကချက်တီထမင်းကိုစားတော့ရင်းနဲ့လူကလေးဘာများသိချင်ပြန်ပြီလဲလို့မေးမြန်းတော့ကိုမေအောင်လည်းမေမေတင်သိဆုံးတဲ့ညာတော့ကမေမေတင်ရဲ့ခံကိုလာသွားတဲ့သူကလက်ထဲမှာပန်းစည်းကြီးကင်ထားတယ်လို့ပြောတယ်။နောက်ပြီးပန်းစည်းအပြင်တခြားဘာများကင်ထားသေးလဲ။လက်ထဲမှာထီးတွေပါရီကင်ထားသေးလားလို့မေးမြန်းတော့ကလားဖိုးကြီးကမျက်မှောင်ကြုံကစဉ်းစားနေပါလေ။ဟာကြုံမှတ်ပြီ။သူ့ရဲ့လက်ထဲမှာအနက်ရောင်ထီးတစ်ချောင်းကင်ထားတယ်။နှွေးခေါင်ခေါင်ကြီးမှာထီးကင်ထားလို့ကျောက်တောင်မှာအံ့ဩသွားသေးတယ်လို့ပြောဆိုလေရာ။စာပလင်မေအောင်ကခေါင်းကြီးလိုက်ပြီးဒီလိုဆိုရင်တော့ကျွန်တော်ထင်တာတေချာသွားပြီ။ပြတ်နေတဲ့ခွင်းစလေးတခုဆက်မိသွားပြီပေါ့ကျွန်တော်ကိုခွင့်ပြုပါအောင်လို့ဆိုကကလားဖိုးကြီးစားတော့ထားသမျှကိုကောင်တာမှာသွားရောက်ရှင်းလင်းပေးပါရယ်ပြီးရနောက်ကျွန်ုပ်ဘက်ကိုလှည့်ပြီးအားမလျှော့ပါနဲ့စက်သိန်းခန့်ရောက်ဖို့နီးနေပြီရွှေစင်မင်းနဲ့ပြန်ပြီးတော့တွေ့ကြရအောင်ကံကောင်းရင်တော့တရက်ခန့်ရဲ့တဲလွန်စာကိုရလိုက်မယ်ထင်တယ်လို့ပြောဆိုကရွှေစင်မင်းရှိတဲ့အင်းစိန်ဘက်ကိုဖိုကားစုပ်ကလေးမောင်းနေရပြန်ပါရယ်လန်ခီးမှာစာပလင်မြောင်ကအမှုနဲ့ပတ်သက်ပြီးအောက်ပါအတိုင်းရှင်းပြပါရီဒီမှုမှာအဓိကကြံ့နေတာကတော့မေမေတင်ကိုလှုပ်ကြံသွားတဲ့လက်နှစ်ဘဲဗျအဲ့ညာကမေမေတင်ရဲ့အခန်းထဲကိုအမည်မသိတဲ့လူစိမ်းတယောက်ကပန်းစည်းကြီးကိုလက်မှကင်ပြီးတော့ဝင်သွားတယ်ပန်းစည်းကတော့မင်းသမီးကိုလက်ဆောင်ပေးဖို့ပေါ့ဗျာမေမေတင်ရဲ့ရှင်ဝါကဒံယာကိုကြည့်ရတာဓားရှိတစ်ချောင်းနဲ့အထိုးခံရတဲ့လက္ခဏာမျိုးဗျဒံယာဟာရှင်ဝါကနေပြီးထုတ်ချင်းပေါက်သွားတယ်ဒါပေမဲ့လက်နှစ်ဆိုလို့အတူတစ်ချောင်းတော့မှမတွေ့ရဘူးမေမေတင်ကိုလှုပ်ကြံသွားတဲ့လက်နက်ကဘယ်မှာလဲလို့စဉ်းစားကြည့်ပေမဲ့အဖြေထွက်မလာဘူး။ကံကောင်းကျင်တော့နေ့လယ်တုန်းကပန်းသီးခေါက်ဆိုင်မှာလူသက်သမားရဲ့တဲလုံစာကိုတွေ့တွေ့တယ်။အဲဒါကတော့ကီမာပလာတာဝယ်လာတဲ့ကလမတစ်ယောက်ကဇပွဲတို့လူငယ်ကိုထီးနေရမ်းမလို့ရွှဲလိုက်တယ်။အဲဒီမှာတင်မေမေတင်ကိုလှုပ်ကြံသွားတဲ့လက်နက်ကထီးတာလားလို့စဉ်းစားမိတယ်။အဲဒီမှာပဲတဲလုံစာကောက်မိတယ်လို့ပြောလေရာဥပ္ပုကဘလို့ထီးတာဟုတ်လားဘလို့လဲဗျရှင်းပြပါအောင်ကိုမင်းအောင်လို့မေးမြန်းတော့စာပလင်မင်းအောင်ကခေါင်းညှိလိုက်ပြီးထီဓာဆိုတာကတော့အထီကိုဓာအိမ်လိုအသုံးပြုပြီးတော့ဓာသွားကိုထိုးထည့်ထားတဲ့လက်နက်ပဲဗျလူမြင်ကွင်းမှာသွားလာလှုပ်ရှားမဲဆိုရင်တော့ထီတလန်းလိုပဲမြင်ရလိမ့်မယ်ဒါပေမဲ့ရန်သူနဲ့တွေ့ဆုံပြီးဆိုရင်ထီထဲကဓာသွားကိုဆွဲထုတ်ပြီးတော့တိုက်ခိုက်နိုင်တယ်လို့ပြောလိုက်ရကျွန်တော်ကဝင်ရောက်ပြီးအစမ်းပါလားဗျကိုမင်းအောင်ကအတော့ဘဝဒုတာစုံတာပဲလို့ချီးမွမ်းလိုက်ပါတယ်ဒီနောက်စာပလင်မြောင်ကဆက်လက်ပြီးအဲ့ဒီထီထားလို့တန်တရာဖြစ်ပြီးရဲ့နောက်ဝီတိုရီယာဟောကကလားယုံဆောင်ကြီးကိုတစ်ချိန်ထပ်ပြီးတော့စစ်ဆေးကြည့်တော့မေမေတင်ရဲ့အခန်းထဲကိုဝင်တဲ့သူဟာနှွေးခေါင်ခေါင်မှာထီတလက်ကိုလက်ထဲကင်ထားတတ်တယ်လို့ဆိုတယ်ပထမအချိန်စစ်ဆေးတုန်းကအဖိုးကြီးမေ့နေတဲ့အချက်ကိုကျွန်တော်ကပြန်ပြီးတော့ဖော်လိုက်တာပဲလို့ရှင်းပြတော့မှကျွန်တော်လည်းဒါဆိုရင်အဲ့ဒီလူကလူသက်တရခံလားလို့မေးမြန်းလေရာကိုမေအောင်ကခေါင်းကြီးလိုက်ပြီးအစစ်ပဲပေါ့ဗျာဒါကြောင့်ကျုပ်တို့ရွှေစင်းမေးစီကိုပြန်သွားရတာပဲဒီဓာတ်နဲ့ဒုတ်ဓာတ်ခပတ်ဓာတ်အစရှိသဖြင့်ထူးခြားတဲ့လက်နက်တွေကိုကင်ဆောင်တဲ့သူများဟာများသောအားဖြင့်သူတို့ရဲ့လက်နက်ကိုကိုနဲ့မခွာဆောင်ထားလိမ့်ရှိတယ်ရွှေစင်းမေးကိုမေးကြည့်လို့ကံကောင်းမယ်ဆိုရင်တော့တရက်ခံအောင်ဖမ်းနိုင်လိမ့်မယ်ထင်တယ်လို့ပြောဆိုပါတယ်ဒီကစုံထောက်ကြီးဥပ္ပဝကကံကောင်းပါစေဗျာဒီဒီချိန်မှကံမကောင်းသေးရင်တော့မေးကြည့်နဲ့တွေ့ရင်မလွယ်ဘူးဗျတဲ့င်းစာတွေကလည်းရေးလာပြီးအရက်ထဲသေးတယ်ကျောင်းထဲမှာလည်းအသက်ခံရတဲ့တရင်မဲ့ပြောနေကြတယ်မမေတင်ကတေတော့မှပို့ပြီးတော့နာမည်ကြီးလာသလိုပဲမတေခင်တော့ကတော့မထေမရှာဇမင်းသမီးဘွားကနေအခုတော့တိုင်းသိပြည်သိဖြစ်နေပြီလို့ညင်ညူပါတယ်ဒီခိုင်မှာပဲရွှေစင်မေရဲ့ခြံရှိကိုကျွန်တို့တို့ရဲ့ကရောက်ရှိသွားပါတယ်အချိန်ကတော့ညနေစောင်းလေးပါပြီရွှေစင်မေရဲ့ခြံဆောင်ကတကားဖွင့်ပေးပြီးရဲ့နောက်ခြံထဲကိုရောက်တဲ့အခါရွှေစင်မေးရဲ့အတော်ကကြိုဆိုပြီးရတော့ဆရာတို့ကိုတွေ့ပြရနဲ့တငယ်ချင်းတယောက်ကအဖေါ်ခေါ်လို့ဘကိုးဘက်ကိုခီးထွက်သွားတယ်။ညနေပြန်ရောက်မယ်လို့တော့ပြောသွားတယ်။ဆရာတို့မှဖုန်းတစ်ပတ်ရှိရင်ပေးခဲ့ပါ။ရွှေစင်မေးပြန်ရောက်ချင်းဖုန်းဆက်ခိုင်းလိုက်ပါမယ်လို့ပြောတော့စာပလင်မင်းအောင်လည်းမတတ်တာပဲသူ့ရဲ့ဖုန်းတစ်ပတ်ကိုပေးလိုက်ရပါတယ်။ရွှေစင်မေးရဲ့ဖုန်းတစ်ပတ်ကိုတောင်းယူလာခဲ့ပြီးရတော့လန်ခီးမှစာပလင်မင်းအောင်ကရွှေစင်မေးအချိန်မီပြန်ရောက်ရင်ကောင်းမယ်ဗျာ။ဒီလိုအခါမျိုးမှာအချိန်ကတနေ့ဆိုရင်သို့တော့အဖိုးတန်တယ်လို့ပြောဆိုပါတယ်အဲ့ဒီည7:00ထိုးတဲ့အချိန်အထိကိုမင်းအောင်ရဲ့အိမ်မှာထိုင်ပြီးရွှေစင်မေးရဲ့ဖုန်းကိုဆောင်တရာ
အဆက်အသွယ်မရသေးပါဘူးညာ9နာရီထို့တော့ကိုမေအောင်လည်းရွှေစင်းမိတ်ထံကိုအချိုးချောင်းဆက်မိလေရာပြန်မရောက်သေးဘူးဆိုတဲ့အဖြစ်အပျက်ကိုသာရရှိပါရည်နောက်တနေ့မနက်စောစောကိုမေအောင်ရဲ့အိမ်မှာဆုံးဖို့အတွက်ချိန်ဆခဲ့ပြီးအိမ်သို့ပြန်လာခဲ့ကြပါရည်မနက်7နာရီတတိယမှာကျွန်တော်တို့ဆုံထောက်ချောင်း3ရောက်ကိုမေအောင်ရဲ့နေအိမ်မှာဆုံးပြီးရွှေစင်းမိတ်နေထိုင်တဲ့အင်းစိန်ကိုမနက်9နာရီပတ်ဝန်းကျင်မှာတွားရောက်ခဲ့ပါရည်ကံကောင်းထောက်မှစားတဲ့ရွှေစင်မေနဲ့ဆုံတွေ့ပြီးသူမကမင်းညာတော့ကပြန်ရောက်တော့ညနေနေပြီဒါကြောင့်ကိုမေအောင်ကိုဖုန်းမဆက်ဖြစ်တာလို့ပြောပါတယ်ဒီနောက်ကိုမေအောင်ကအရေးကြီးတဲ့မိန်းကလေးတစ်ခုလောက်မေးချင်လို့ပါရွှေစင်မေစီကိုတားကြောင်ရောက်လာခဲ့တာပါရွှေစင်မေနဲ့ယင်းနေတဲ့သူတွေထဲမှာထီးတလက်ကိုယာတိမရွေးအမြဲတမ်းစောင့်ထားတတ်တဲ့သူတယောက်ရှိပါသလားလို့မေးမြန်းတော့ရွှေစင်မေရဲ့လှပတဲ့နှကန်လေးအံ့ဩတဲ့ဟန်နဲ့ဟာတတလေးဖြစ်သွားပါလိမ့်။ပြီးရင်တော့မှတပြင်းုံချပြီးသူဟာအမှုနဲ့ဘလို့များပတ်သက်လို့လဲလို့မင်းမြန်လေးရာစာပလင်မယောင်ကသူ့ရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးဒီလူကပြဿတ်မင်းသမီးမမေးတင်အသက်ခံရတဲ့အမှုမှာအဓိကတရားခံဖြစ်နေတယ်လို့ပြောပါလိမ့်။ရွှေစင်မေလည်းအဲ့ဒီလူနဲ့တီကျွမ်းပုံရပါလိမ့်။ဒါပေမဲ့ပြောရခက်နေတဲ့ဟန်ရှိပြီးကျမမပြောလို့မဖြစ်ဘူးလားရှင်လို့မေးလေရာစာပလင်မယောင်ကအခန်းရဲ့တောင်ကိုအလွန်ပဲကြီးကောင်းအောင်လှောင်လန်းသွားပြီးပတင်းပေါအနီးမှာရက်ကဂျုံပလျာမုတ်စိတ် secret ကိုမိညီဖွာရှာလိုက်ပါတယ်ပြီးရင်တော့ကျွန်တော်ဟာအမှုတစ်ခုကိုလိုက်တဲ့အချိန်မှာတရားခံကိုမုံချင်းချက်ချင်းဆိုတဲ့မျက်နှာနဲ့မကြည့်ဘူးဥပဒေမျက်နှာတစ်ခုရဲ့သာကြည့်ပါတယ်ဥပဒေဆိုတာပြည်သူလူထုရဲ့ဘဝအေးချမ်းသာယာရေးအတွက်အကာအကွယ်ပြုထားတဲ့စီယိုကြီးတစ်ခုပါပဲအဲ့ဒီစီယိုကြီးခိုင်ခန့်နေစေဖို့ပြည်သူအားလုံးမှာတာဝန်ရှိပါတယ်လူသားတယောက်စီမှာလွတ်လပ်စွာစဉ်စားတွေးခေါ်ခွင့်ရှိပါတယ်လွတ်လပ်စွာနေထိုင်ခွင့်ရှိပါတယ်ပြောမယ်မပြောဘူးဆိုတာကတော့ရွှေစင်မေရဲ့သဘောပါပဲကျွန်တော်မတိုက်တွန်းလိုပါဘူးလို့အေးဆေးစွာပြောပါတယ်ရွှေစင်မေလည်းကိုမေရောက်ရင်စကားကိုနားထောင်ပြီးအတန်ကြောင်တွေးဝေငေးမောနေပါတယ်ဒီနောက်မှာတော့လွန်ခဲ့တဲ့နှစ်လလောက်ကပါတီတစ်ခုကပြန်လာမှာရွှေစင်ရဲ့ကားကဓာတ်စီကုန်ပြီးလမ်းဘေးမှာထိုးရက်သွားပါတယ်ညမှမှဝင်မဲတဲ့မှာကိုကြီးမဲ့ဖြစ်နေတော့လူရန်ကသုံးယောက်ရဲ့ဒုက္ခပေးခြင်းကိုခံရပါတယ်။အဲ့ဒီအချိန်မှာသူရောက်လာပါတယ်။လူရန်ကသုံးယောက်ကိုရင်ဆိုင်တက်ခိုက်ပြီးတော့ရွှေစင်ကိုသူ့ရဲ့မြင်းရထားနဲ့အိမ်တန်ရာရောက်လိုက်ပို့ပေးပါတယ်။ရွှေစင်ကသူ့ကိုကျေးဇူးတင်လို့အိမ်ထဲကိုဝင်ဖို့ဖိတ်ခေါ်လာတော့မှမရပါဘူး။ရွှေစင်ကိုလိုက်ပို့ပေးပြီးရတဲ့မြင်းလဲကိုလှည့်ပြန်သွားပါတယ်။နောက်ထပ်တစ်ပတ်လောက်ကြာမှသူ့ကိုစကော့ဇေးထဲမှာပြန်တွေ့ရပါတယ်။အတင်းလိုက်ခေါ်ပြီးတော့ Grand Hotel မှာထမင်းကျွေးခဲ့ပါတယ်အဲ့ဒီမှာရင်သူ့ရဲ့လက်ထဲထီးတလက်ကင်နာတာကိုသတိပြုခဲ့မိပါတယ်သူနဲ့ကျမမိတ်ဆွေတွေဖြစ်သွားခဲ့ပါတယ်သူကမြင်းရထားမောင်းတဲ့သူတယောက်ဖြစ်ပေမဲ့ရုပ်ရည်တန်ရှင်းစင်ကြယ်ပြီးယောက်ျားပီတာတာတွေ့ရပါတယ်နောက်တစ်ချိန်ကန်တော်ကြီးဆောင်မှာလမ်းလျှောက်နေတာမြင်လို့ကားနဲ့ခေါ်တင်ပြီးသူ့ရဲ့အိမ်ကိုလိုက်ပို့ပြီးတော့လဲကန်တော်လေးဘက်မှာအိမ်ငားနေကြောင်သိရပါတယ်အဲ့ဒီတုန်းကလည်းသူ့ရဲ့လက်ထဲမှာထီးတလက်ကိုကင်နာတာမြင်ပါတယ်နွေကောင်းကောင်းကြီးမှာထီးဆောင်တဲ့ယောက်ျားကရှာမရှာပါပဲသူ့ရဲ့အိမ်ကိုရောက်တော့ကျမရဲ့မွေးနေ့ကိုလာခဲ့ဖို့ဖိတ်ခေါ်ခဲ့ပါတယ်မွေးနေ့မှာလည်းခင်မင်းရင်းနှီးတဲ့သူတွေကိုပြန်ပေးဖို့အတွက်တီးတက်လုပ်ထားတဲ့ရွှေရောင်ဖောင်တိန်လေးတစ်ချောင်းသူ့ကိုလက်ဆောင်ပေးခဲ့ပါတယ်သူ့ရဲ့မွေးနေ့လက်ဆောင်ကတော့ထူးခြားတယ်ရှင်ဒီစာချောင်းလေးပါပဲဆိုကမှန်ပြီတော့တဲကနေကျွေရောင်စက်ကူလေးတစ်ရွက်ကိုထုတ်ပြပါတယ်တသက်လုံးတိုးငယ်လေးဘဝနဲ့နေရတာထက်စားရင်တနေ့တာချင်းသေးဖြစ်ရတာကပိုကောင်းပါလေမျိုးချဲလို့ပါရှိပါလေစာပလင်မယောင်လည်းစာအုပ်ဖတ်ရှုကြည့်ပြီးနမဲကမျိုးချစ်တယ်လားသူ့ရဲ့စာမှာသူ့ရဲ့ခန်းစာချက်ကိုမြင်နေရတယ်လို့မှတ်ချက်ချပါလေဒီနောက်ရွှေစင်မေကသူ့မရဲ့စကားကိုဆက်ပါလေလွန်ခဲ့တဲ့နှစ်ရက်ကတော့ကျမကန်တော်လေးဘက်ကိုရောက်တာနဲ့သူ့ရဲ့အိမ်ကိုလှည့်ဝင်တော့ပြီးတစ်ဖက်ကန်းကစင်တဲရွာမှာစိုက်ပျိုးရေးတွားလုပ်တော့မယ်ဆိုပြီးအပီးပိုင်နှုတ်ဆက်သွားပါလေသူသွားမယ့်နေ့ကစနေနေ့ဆိုတော့ဒီနေ့ပါပဲရှင်ဆိုတော့ရွှေစင်မေရဲ့စကားဆုံးတဲ့အခါစာပလင်မယောင်လည်းအေခန်းထဲမှာရှိတဲ့တိုင်ခတ်နိုင်ကြီးကိုမော့ကြည့်လိုက်ပါလေ။ gain ဒီလိုဆိုရင်တော့အချိန်မရှိတော့ဘူး။ရွှေစင်မေကျုပ်တို့ကိုခွင့်ပြုပါဦး။လှုပ်ဆရာရှိရာလေးတွေဆက်ပြီးတော့လှုပ်လို့ရအောင်ပါ။ဥပဒေဘတ်တော်သားတယောက်အနေနဲ့ရွှေစင်မေကိုကျေးဇူးတင်ကြောင်းပြောပြရစေ။ဆန္ဒထောက်ထားတတ်တဲ့လူသားတယောက်အနေနဲ့တော့ဝမ်းနေပါတယ်လို့ပဲဆိုချင်ပါသေး။ gain ကျုပ်သွားတော့မယ်လို့ပြောဆိုကရွှေစင်မေရဲ့အင်ကြီးတွေကနေထွက်လာခဲ့ပါလေ
ရွှေစင်မီကတော့အင်ကြီးရဲ့အေဂန်နဲ့မှတွေ့ဝင်ငင်းပေါ်ပြီးတော့ကြံ့ရစ်ခဲ့ရှာပါတယ်ချန်ပီယံကိုရောက်တော့စာပလင်မယောင်ကဆယ်နာရီတောင်ရှိနေပြီဆိုတော့ရထားလမ်းဘက်ကတော့မမိနိုင်တော့ဘူးဒီကနေပြီယိုထွက်မဲ့ဘတ်စကားတစ်စီးတော့ရှိတယ်ဆယ်နာရီမှထွက်တာဗျကျုပ်တို့လမ်းအနေနဲ့ကြိုးစောင့်ကြမယ်အဝေးပြေးလမ်းမကြီးကိုမောင်းပြားဆိုတာကြောင့်ကျွန်တော်လည်းဖိုကာစုတ်ကလေးကိုရန်ကုန်ပြည်အဝေးပြေးလမ်းမကြီးစီတို့ဥတီမောင်းနေခဲ့ပါတယ်။ထောက်ချဘက်ကိုရောက်တဲ့အခါကားကိုရပ်တန့်လိုက်ပါတယ်။ကိုမေအောင်ကကားပေါ်ကနေဆင်းပြီးခြောက်လုံးပြုတနာကိုထုတ်ပြီးတော့ကြည်စံများစစ်ဆေးပါတယ်။ခဏကြာမှရန်ကုန်ဘက်ကထွက်ခွာလာတဲ့ဘတ်စကားကြီးတစ်စီးကိုမြင်တွေ့ရပါတယ်။အနီးနားကိုရောက်တော့စားပလင်မေအောင်ကကားကိုလက်ပြပြီးတော့တားလိုက်ပါတယ်။ဘတ်စကားရပ်သွားတဲ့အခါခရီးသည်များလည်းပရင်ပေါက်ကနေခေါင်းပြူပြီးတော့ကြည်နေပါတယ်စပယ်ယာဖြစ်ရန်တူတဲ့လူတယောက်ကကားရှိပေါက်ကနေဆင်းလာပြီးလေးတန်မမနဲ့ဘာလဲကိုသူဘာကိစ္စလဲလို့မေးလေရာစားပလင်မယောင်ကစကားမတုံ့ပြန်ပဲခြောက်လုံးပြူကိုမြင်သာအောင်ထောက်ပြလိုက်တော့စပယ်ယာကမျက်လုံးပြူပြီးကားထဲကိုပြန်ဝင်ပြေးသွားပါတယ်ကားရဲ့ရှိပေါက်ကနေတက်သွားပြီးရနောက်အနောက်ကိုရှောင်းထမ်းသွားပါတယ်နောက်ဆုံးထိုင်ခုံကိုရောက်တဲ့အခါတက်ကလက်အုပ်ထုပ်ကိုခန်းငန်းငိုက်စောင်းထားတဲ့လူတယောက်ရှိမှရပ်ပြီးခြောက်လုံးပြူတဲ့နဲ့ချင်းကပြဇာမင်းသမီးမေမေတေုံတက်တဲ့အမှုနဲ့ကိုမျိုးချစ်ကိုဖမ်းဆီးလိုက်ပါပြီကျွန်တော်ကတော့အင်းစိန် CID ကစားပလင်မယောင်မှလို့တီတိုးပြောလိုက်ပါတယ်အဲဒီလူကလည်းအုတ်ထုပ်ကိုအသားမပြီးတော့စားပလင်မယောင်ကိုမော့ကြည့်လိုက်ပြီးကျုပ်ကိုဒီနေရာထိရအောင်လိုက်ပြီးတော့ဖမ်းဆီးနိုင်တာကတော့ချီးမွမ်းစရာပါပဲဘာပဲဖြစ်ဖြစ်စားပလင်မယောင်လိုမျိုးမြန်မာနိုင်ငံပလိတ်အဖွဲ့ရဲ့အတော်ဆုံးဆိုတဲ့သူလက်ထက်မှာအဖမ်းခံရတာကိုကျုပ်ကဂုဏ်ယူပါတယ်လို့ပြောပါတယ်စာပလင်မယောင်လည်းကိုမျိုးချစ်ရဲ့လက်ထဲမှာကင်ဆောင်ထားတဲ့အနက်ရောင်တီကိုခွင်တောင်းကသိမ်းယူလိုက်ပြီးကိုမျိုးချစ်လိုမျိုးရဲစွမ်းသက်သည့်ရှိပြီးတော့စွန့်လို့စွန့်စားဝင်တဲ့လူတစ်ယောက်ကိုကျွန်တော်လက်ထိတ်မခတ်ချင်ပါဘူးထွက်မပြေးဘူးလို့ဂရီပေးဆက်ပါဗျာလို့မေးလေရာကိုမျိုးချစ်ကဂရီပေးတာကြောင့်လက်ထိတ်မခတ်ပဲခေါ်ဆောင်ခဲ့ပါတယ်မင်္ဂလာတောင်ကိုရောက်တော့တရုတ်ဆိုင်ဆိုင်ကိုဝေရောက်ပြီးကိုမျိုးချစ်ကိုထမင်းကျွေးပါတယ်ထမင်းစားတော်ရင်နဲ့ကိုမျိုးချစ်နဲ့စားပလင်မယောင်လည်းငယ်ပေါင်းကြီးဖို့များကဲ့သို့ရင်းနှီးကြွဝင်သွားပါတယ်ကိုမျိုးချစ်ရဲ့အမူအရာကိုကြည့်ရတာကတရက်ခန့်တယောက်နဲ့မတူပဲအလဲအပတ်ထွက်လာတဲ့သူတယောက်လားပျော့ပျော့ပပရှိနေပါတယ်သူရတ္တိနဲ့ပြည့်စုံသူတူမှန်သိတာစေတဲ့အပြုမူများပဲဖြစ်ပါတယ်ပြီးရင်နောက်ကိုမျိုးချစ်ကိုအင်းစိန် CID တို့ခေါ်ဆောင်လာခဲ့ပါတယ်ဒီမှုနဲ့ပတ်သက်ပြီးကျွန်တော်တို့ဥပေါ်ဦးလဲစားပလင်မယောင်ကိုခေါ်ယူပြီးတော့လက်လိုက်လဲလဲချီးမွမ်းခဲ့ပါတယ်ဒူရီယာတန်တော်စင်မြမအလင်းတကြီးကိစ္စသတင်းစာကြီးများကတော့အမှုနဲ့ပတ်သက်ပြီးနေ့စဉ်မပြတ်ရေးသားဖော်ပြကြတာကြောင့်တနိုင်ငံလုံးဟိုးဟိုးကြော်ခဲ့တဲ့အမှုကြီးဖြစ်ပါတယ်ကျွန်တော်အနေနဲ့တရက်ခန့်ကိုမျိုးချစ်ရဲ့ထွက်ဆိုချက်တွေကိုစုံထောက်ကြည့်ဥပေါ်ဦးနဲ့တယောက်တလေစီမှတ်တမ်းတင်ရေးသားခဲ့ရပါတယ်ဒူသက်တရက်ခန့်ကိုမျိုးချစ်ရဲ့ဖြောင်းချက်ကနေမှတဆင့်ကျွန်တော်ရေးသားဖော်ပြခဲ့တဲ့စားပလင်မယောင်နဲ့ဘတ်တူရင်လူမရွေးဘူးဆိုတဲ့ဝိတ္ထုဇလန်းကြီးဖြစ်ပေါ်လာခဲ့ရပါတယ်ဝိတ္ထုဇလန်းဒုတိယပိုင်းကိုမျိုးချစ်ဤဘဝမှတ်တမ်းတရိတ်တနိုင်မြမပြည်အလဲပိုင်းရွာကြီးတရွာရဲ့အစုံဖျားမှာရှိတဲ့နှစ်ထပ်ပြင်တော်အိမ်ကြီးအတွင်းမှာလူအများနဲ့စီကားလို့နေပါတယ်အဲဒီအိမ်ကြီးကိုအနီးနားရွာများမှာရှိတဲ့လူတွေကလောင်းကစားအိမ်ကြီးလို့ခေါ်ကြပါတယ်အကြောင်းလဲဆိုတော့အဲ့ဒီအိမ်မှာနေ့စဉ်ရက်ဆက်လောင်းကစားခြင်းအမှုကိုသာပြုလုပ်နေကြတာကြောင့်ဖြစ်ပါတယ်။အိမ်တွင်မှာလောင်းကစားခြင်းလုပ်ငန်းကိုဥဆောင်ပြီးတော့လုပ်ကိုင်နေတဲ့သူကမောင်မဲခေါင်းဆိုတဲ့သူဖြစ်ပါတယ်။မောင်မဲခေါင်းကမိဘများထံကအမွေရရှိတဲ့အိမ်ကြီးအတွင်းနေ့စဉ်နေတိုင်းတောက်စားမှုရပြီးတော့အချိန်ဖြုံးနေတဲ့သူဖြစ်ပါတယ်။မောင်မဲခေါင်းတို့ရဲ့ရွာကမြို့နဲ့အလန်းကွာဝေးခြင်းရွာလူကြီးကိုယ်တိုင်အချင်းပြတ်နေသူဖြစ်ခြင်းရွာဦးကျောင်းဆရာတော်ကြီးပြန်လုံတော်မူသွားပြီးတဲ့နောက်ကျောင်းထိုင်ဆရာတော်ရှာမရခြင်းစတဲ့အကြောင်းတရားများလည်းလောင်းကစားအိမ်ကြီးရဲ့စီကားရခြင်းအကြောင်းတရားများပဲဖြစ်ပါလေ။မောင်မဲကောင်ကမြောင်များစွာသောလေယာဉ်များကိုရောင်းချပေါင်နှံပြီးတော့လောင်းကစားခြင်းအမှုကိုဦးဆောင်ဦးရွယ်ပြုနေသူဖြစ်ပါလေ။ချမ်းသာကြွယ်ဝသူဖြစ်တာကြောင့်လည်းတပည့်တပန်းများပေါ်များလာပါလေ။လက်မယိုလူမိုက်များစွာကိုခပိုက်ဆောင်အိတ်ထဲထည့်ထားနိုင်ပါလေ။အဲဒီလူမိုက်တွေကလောင်းကစားအင်ဂျီအတွက်မှာပြဿနာဖြစ်လာရင်ကူညီပြီးတော့ဖြေရှင်းပေးကြပါတယ်။ဒါကြောင့်မောင်မဲခေါင်မှာဩစာအာဏာကြီးမာပါတယ်။အနီးနားရွာများကငွေရွှေနေတဲ့သူတွေဟာအဲ့ဒီအင်ဂျီကိုရောက်လာပြီးနေ့စဉ်ရက်ဆက်လောင်းကစားပြုကြပါတယ်။ဖ
ဖဲရိုက်ခြင်းလေးကောင်ခြင်းထိုးခြင်းအန်စာကစားခြင်းကြက်တိုက်ခြင်းစတဲ့မကောင်းမှုအလုပ်များကိုလုပ်ကင်ကြပါလေ။နောက်စားအင်ဂျီတွင်ဘဝပြတ်သွားတဲ့သူများဆင်းရဲမွဲတေသွားတဲ့သူများလယ်မဲ့ရမဲ့ဖြစ်သွားသူများမနှဲလှတော့ပါဘူး။အင်ဂျီရဲ့အောက်ခြေသင်္ကေတလုံများကိုလုပ်ကင်ပေးနေရတဲ့သူကမောင်မျိုးချစ်ဆိုတဲ့လူငယ်လေးတစ်ယောက်ဖြစ်ပါလေ။သူကလောင်းကစားသမားတို့ရဲ့ခိုင်းဖက်လေးဖြစ်ပါလေ။မောင်မျိုးချစ်ကသူတို့စားကျင်တာများကိုချက်ပြုတ်ပေးရပြီးရွာထိပ်ကုန်စုံဆိုင်ကအရက်ဆဲလိတ်နဲ့ပဲကြီးလော်ထညက်စတာများကိုဝယ်ယူပေးရပါတယ်။လောင်စားသမားတို့ရဲ့ခိုင်းစေသမားကိုလည်းကျိုးနှုံစွာလုပ်ကင်ပေးရပါတယ်။ရှိုင်းဆိုင်နဲ့လောင်စားသမားတို့ရဲ့အစုစဲတံကိုလည်းငင်သက်စွာခံယူရပါတယ်။မောင်မျိုးချစ်ရဲ့ထူးခြားချက်ကတော့လောင်စားသမားတို့ရဲ့ခိုင်းစေသမားကိုအခါကျငွေမယူပဲစေတနာဝန်ထမ်းလုပ်ကင်ပေးခြင်းဖြစ်ပါတယ်။ညနေဆောင်တဲ့ချိန်များမှာခြံကြီးရဲ့အပြင်ဘက်အုတ်ခုံမှာထိုင်ပြီးလောင်းကစားဝိုင်းကနေရှုံနေကအိမ်ပြန်သွားသူများကိုခယူးနာသက်စွာနဲ့ကြည့်ရှုနေလေးရှိပါတယ်။အဲဒီလူတွေကနေပေါင်းများစွာပင်ပန်းကြီးစွာရှာဖွေထားတဲ့စီးစိမ်ဥစ္စာတွေကိုတခဏလေးအချိန်အတွင်းမှာရှုံနေပြကြပါတယ်။အိမ်ပြန်မှာသူတို့ရဲ့ဇနီးနဲ့သားသမီးများဟာငိုယိုပြီးတော့စောင့်ကြုံနေပါလိမ့်မယ်။လောင်းကစားအိမ်ကြီးတွင်ကိုရောက်ရှိလာတဲ့သူတွေကသူ့ကိုစူပူချိန်ပေါင်းပြီးတော့မနာမနေခိုင်းစေတတ်ပါ रे မွေးရတောက်စားတသူချိုးဆိုရင်တော့ရှိုင်းနှက်ဖို့တောင်ပြကြပေမဲ့မောင်မျိုးချစ်ရဲ့ဘဝအမှန်ကိုမသိတဲ့သူတွေဖြစ်ပါ रे အချောင်းသီးတဲ့သူများကမောင်မျိုးချစ်ရဲ့ဘဝအမှန်ကိုတီးတိုးပြောလိုက်ရင်တန်တောဖြစ်သွားပြီးတော့ရှိုင်းနှက်ဖို့ပြင်ထားတဲ့လက်များကိုပြန်ချထားလိုက်ရပါ रे နှုတ်ကနေလဲဟုတ်ရဲ့လားဗျာကျုပ်တော့ကြားရတာကိုနားတော်ကိုမယုံချင်ဘူးတခြားစီပဲလို့ရေရွတ်သွားလိမ့်ရှိပါ रे အမှန်စစ်စစ်မောင်မျိုးချစ်ကလောင်းကစားအင်ကြီးရဲ့ပိုင်ရှင်မောင်မဲခေါင်ရဲ့ညီအရင်ဖြစ်ပါလေ။မောင်မဲခေါင်နဲ့မောင်မျိုးချစ်ကညီကိုအရင်မင်ဖြစ်လင်ကစားဘဝချင်းကမိုးနဲ့မြေလိုကွာခြားလာပါလေ။မောင်မျိုးချစ်ကရိုးသားပြီးတော့နူးညံ့သိမ့်မွေ့ပေမဲ့မောင်မဲခေါင်ကတော့စိတ်သဘောထားကောက်ကျစ်ပြီးရှုံပါပါလေ။ရက်ဆက်ချမ်းကြုတ်သူဖြစ်ပါလေ။မောင်မျိုးချစ်ရဲ့ငယ်စဉ်ဘဝတစ်လျှောက်လုံးမောင်မဲခေါင်ရဲ့ညှက်ပန်းနှိပ်စက်ခြင်းကိုသာခံခဲ့ရပါလေ။မောင်မျိုးချစ်သုံးနှစ်သားရွယ်မှာရွာထိပ်ကုန်စုံဆိုင်ကနေဘိမုံနဲ့ဇီးအိုများကိုမိခင်ကြီးကဝယ်ယူလာပေးပါတယ်။မောင်မျိုးချစ်ကဘိမုံကြိုက်သူဖြစ်ပြီးမောင်မဲခေါင်ကတော့ဇီးအိုကြိုက်ပါတယ်။မောင်မျိုးချစ်ကဘိမုံလက်ထဲကိုရောက်တာနဲ့ဖခင်ကြီးရဲ့ရင်ဝင်ထဲကိုပြေးဝင်ပြီးဘိမုံကိုအလင်းမြန်ဆားရပါတယ်။မောင်မဲခေါင်ကလူယူပြီးတော့စားတော့ပါကိုစိုးရင်တော့ကြောင့်ဖြစ်ပါတယ်။မောင်မဲခေါင်ကလည်းဘိမုံကိုလူမဆားရတာကြောင့်မောင်မျိုးချစ်ကိုအညှိုးတေးထားခဲ့ပါတယ်။ညနေရောက်တော့မောင်မျိုးချစ်ကိုရေချိုးမယ်ဆိုပြီးရွာထိပ်မှာရှိတဲ့ချောင်းကလေးကိုလှည့်ပတ်ပြီးတော့ခေါ်ဆောင်သွားပါတယ်။ချောင်းထဲကိုရောက်တာနဲ့လူရိတ်လူချီကိုကြည့်ပြီးမောင်မျိုးချစ်ရဲ့ခုတ်ကိုကင်ကမနေ့တော့ငါ့ကိုဘိမ့်ဖို့မချွေးပဲနဲ့တယောက်ထဲစားတဲ့ကောင်သေပေတော့ဆိုပြီးရေနှစ်တက်ဖို့တောင်ကြိုးစားခဲ့ပူပါတယ်။အရွယ်ချင်းမများတာကြောင့်စူးစူးဝါးဝါးနဲ့အဝေးကမေမျောလူမတက်ရှိနေစဉ်ချောင်းနီကိုရောက်ရှိလာတဲ့လူကြီးတယောက်ကတွေ့ပြီးတော့ကတင်ခဲ့ရပါတယ်။မောင်မဲခေါင်ကမိဘလူကြီးများရှိုင်းနှက်ဆုံးမရင်လဲပေတေပြီးတော့ခံကအမှတ်တညာရှိသူမဟုတ်ပါဘူး။ဆယ်နှစ်သားအရွယ်ကလေးကရွာတင်းမှာရှိတဲ့ကလေးငယ်တယောက်ရဲ့မျက်လုံးကိုချောက်ခဲနဲ့ပစ်လိုက်ရာကလေးငယ်ရဲ့မျက်စိတလုံးဆုံးပခဲ့ပူပါတယ်။တနားစပွဲကလေးငယ်ကိုမောင်မဲခေါင်ရဲ့မိဘတွေကရော့ချင်းငွေအမြောက်များပေးပြီးတော့ချင်းနှက်လောက်အောင်တောင်းပန်ခဲ့ရပါတယ်။အရိကလေးငယ်လေးတသက်လုံးမျက်စိတစ်ဖက်လက်ဘဝနဲ့နေထိုင်ခဲ့ရပေမဲ့ထူးခြားတာကအဲ့ဒီကလေးငယ်ကြီးပြင်းလာတဲ့အခါမောင်မဲခေါင်နဲ့စိတ်တူကိုတူဖြစ်ပြီးတပူပူတွဲတွဲနေထိုင်ခဲ့ပါလေ။အဲ့ဒီလူကမောင်မဲခေါင်ရဲ့ညလည်းရုံတစ်ဖက်လက်ထိန်ဝင်းဖြစ်လူသိများခဲ့ပါလေ။မောင်မဲခေါင်ကငယ်စဉ်ကတည်းကပဲရွာပြင်ထန်းတော့ကိုသွားပြီးတော့ပင်ကြရီကောင်းကောင်းတောက်တက်နေပါပြီ။ရွာလူမိုက်ဖိုးလုံးရဲ့ချက်အရက်ကောင်းမကောင်းခွဲခြားတက်နေပါလေ။ကျော်ရဲမှာရှိတဲ့နမဲပြက်ရှိတဲ့လူစိုးလူသားများနဲ့သာရွေးပြီးတော့ပေါင်းတင်ကသူတို့ထံကနေလဲမကောင်းတဲ့အတက်မျိုးစုံကိုတင်ယူပါတယ်။မောင်မဲခေါင်တို့ရဲ့အိမ်မှာတောက်တို့မရခိုင်းစေဖို့အတွက်မကျင်မှုဆိုတဲ့မိမပြိုကိုခေါ်ယူထားရှိပါတယ်။သူမကရုပ်ရည်ချုံမပြီးအသားရည်ဖြူစင်ဝင်ပါပါတယ်။ကိုလုံးကိုပေါက်ဖွင့်ထွားပြီးမောင်မဲခေါင်နဲ့မောင်မျိုးချစ်ကိုငယ်စဉ်ကတည်းကထိန်းချောင်းခဲ့သူဖြစ်ပါတယ်။မောင်မဲခေါင်တို့ရဲ့မိခင်ကြီးလည်းမကျင်မှုရဲ့အနေအထားပြည်ရည်တည်တဲ့ပုံကိုနှစ်သက်လို့တမိအရင်လိုမျိုးမွေးမြူထားပါရဲ့။မောင်မဲခေါင်ကအရွယ်ရောက်လာတဲ့အခါမှာမကျင်မှုကို
ဖင်ပုတ်ခေါင်ပုတ်လှုပ်ရှားပြူလာပြီးထီကဘာရှိကဘာစကားများပြောဆပြူလာပါတယ်ရိုးသားတဲ့မတ်ချင်မှုကတော့ဒါဟုရိပ်စားမိခြင်းမရှိပါဘူးတညမှာမောင်မဲခေါင်ကမတ်ချင်မှုရဲ့ဖြူစင်းတဲ့ဘဝကိုဖျက်ဆီးပစ်ခဲ့ပါတယ်နောက်တနေ့မနက်ငိုကြီးချမနဲ့မိခင်ကြီးကိုတိုင်းကြလေရာမိခင်ကြီးလည်းအလုံးမဲတုံလုံးချောက်ချသွားပြီးတော့ရော်ချင်းငွေများစွာပေးကသူမရဲ့မိဘများထံပြန်ပို့လိုက်ပါတယ်6လခန့်ကြာတော့အပြိုကြီးဘွားနဲ့ရိုးထုတ်မဲဆိုတဲ့မချင်မူလေအခြားသူတယောက်နဲ့လက်ထပ်သွားလို့မောင်မဲခေါင်ကတောက်တခေါက်ခေါက်ရှိနေပါလေ။နောက်ပိုင်းမှာတော့မောင်မဲခေါင်လည်းလူသားစားဘူးတဲ့ကြားလိုမျိုးအိမ်မှာခေါ်ယူထားတဲ့မိမပြူများကိုခြေတော်တင်ဖို့သာချူစားပါလေ။ကြားတဲ့အခါမိခင်ကြီးကသာသမီချင်းစာနာလို့အိမ်မှာဘယ်မင်းကလေးကိုမှမခေါ်ရတော့ပါဘူး။မျိုးเจ้าပို့ပြီးကြောင်းရီကြောင်းစားထားဖို့အတွက်ချူစားပေးမယ်လေ။စိုးသွားတဲ့မောင်မဲခေါင်ကိုဘယ်เจ้าကမှချာရှိလည်းမခံခဲ့ပါဘူးညီငယ်ဖြစ်သူမောင်မျိုးချစ်ကတော့ငယ်စဉ်ကတည်းကလိမ္မာရေးချရှိပြီးမိဘစကားကိုမျိုးဝယ်မကြနားထောင်ကပညာကျိုးစားတာကြောင့်မျိုးเจ้าကိုပို့ပြီးကောင်းစွာပညာသင်ကြားနိုင်ပါလေရုပ်ရည်တန်ရှင်းစင်ကြယ်သူဖြစ်တာကြောင့်လည်းရှက်သေးရွာထဲမှာချစ်ခင်သူအုံပေါ်ပါလေရွာသူမင်းကလေးများလည်းမောင်မဲခေါင်ကိုရွံ့မုန်းသလောက်မောင်မျိုးချစ်ကိုတော့ခင်ကြရှာပါလေရိုးသားပြီးတော့ကျိုးစားတဲ့မောင်မျိုးချဲ့ရဲ့ဘဝဟာလေကံကြမ္မာရဲ့ထူးခြားတဲ့လှည့်စားမှုတစ်ခုကြောင့်အပြောင်းလဲကြီးပြောင်းလဲခဲ့ရတဲ့နေ့တနေ့ကိုရောက်လို့လာခဲ့ပါလေ။တနေ့မောင်မျိုးချဲ့ရဲ့ဖခင်ကြီးကလူကြီးယောဂာနဲ့ရုတ်တရက်ကွယ်လွန်သွားရှာပါလေ။ဖခင်ကြီးကွယ်လွန်ပြီးများမကြာခင်မှာမိခင်ကြီးဟာလည်းနာမကျန်းဖြစ်ပြီးတော့ဖခင်ရဲ့အနောက်ကိုလိုက်သွားပါလေ။မိဘနှစ်ပါးကွယ်လွန်သွားပြီးတဲ့နောက်နေချင်းညာချင်းအင်ကြီးရဲ့အရှင်သခင်ဖြစ်သွားတဲ့မောင်မဲကောင်ထံမှာညာဝါပြီးတော့စားတော့လို့သူများဝိုင်းဝိုင်းလဲလို့လာခဲ့ပါတယ်။မောင်မဲကောင်ကအဲ့ဒါကိုအချိန်တကြီးကျင်တတ်ပြီးကောင်းစွာကျွမွေဧခန်ကနေ့စဉ်တောက်စားမူးရဲလို့နေပါတယ်။မောင်မျိုးချစ်ကလည်းကြောင်းဆက်ပြီးတော့မတက်ဖြစ်တော့ပါဘူး။ဘာကြောင့်လဲဆိုတော့အင်ကြီးရဲ့အရှင်သခင်ဖြစ်လာတဲ့မောင်မဲကောင်ကဟဲ့ရောင်မျိုးချစ်မင်းမျိုးကြောင်းတက်ပြီးတော့ဘဝင်မြင့်နေတာငါကြည့်လို့မရတော့ဘူး။ဒီနေ့ကစပြီးတော့ကြောင်းမတက်နဲ့တော့အိမ်မှာနေပြီးငါခိုင်းတာလုပ်ရမယ်လို့တချက်လို့အမိန့်ထုတ်လိုက်တာကြောင့်ဖြစ်ပါလေ။မောင်မျိုးချက်လည်းအကိုဖြစ်သူရဲ့အမိန့်ကိုမငင်းဆန်ရဲပဲအင်ကြီးရဲ့တောက်တူမဲရအလုံးများကိုလုပ်ရချပါလေ။ပညာရေးမှာထွန်းပေါအောင်လုပ်ပြီးတော့မျိုးအုပ်ဝင်ထောက်ပြအောင်ကြိုးစားမယ်ဆိုတဲ့မောင်မျိုးချက်ရဲ့အိမ်မက်များလည်းရေစုံမျောခဲ့ရရှာပါလေ။မောင်မဲခေါင်ကတော့မောင်မျိုးချက်ကိုညီအရင်းဖြစ်ပေမဲ့လည်းချစ်ခင်ရမရှိပဲနေစဉ်အင်ကြီးရဲ့အောက်ခြေသိမ်းအလုံးများကိုပေးမှန်းကြည့်စွာလောက်ကိုင်းစေပါလေ။သူကိုယ်တိုင်ကတော့တပည့်တပန်းများနဲ့တောက်စားမှုရင်နေရင်အချိန်ကုန်တော့မာလေ။လက်ထဲမှာပတ်စံအသုံးပြသွားပြီးဆိုရင်လည်းအမွေရရှိထားတဲ့လဲရမြင့်ချို့ကိုရောင်းချပေါင်နှံပြီးတော့စားတော့ပါလေ။အဲ့ဒီနေ့တဝိုက်မှာမောင်မဲခေါင်ရဲ့မိဘများပိုင်ဆိုင်တဲ့လဲမြင့်များလက်ညှိုးထိုးမလွှဲတာကြောင့်လည်းတုံဖြုံပြီးတော့လွယ်လွယ်နဲ့မကုန်နိုင်သေးပါဘူး။မောင်မျိုးချက်ကဖြောင်းဖြပြောဆိုတဲ့အခါမှာလည်းဟဲ့ရောက်မျိုးเจ้ามาปัญญาเลยตะเน่นๆเต็มပြီးတော့ငါ့ကိုဆရာလာမလို့ ਨੇ မင်းอ่ะအကြည်လားငါ့အကြည်လားပါဇက်ပိတ်ပြီးတော့ငြိမ့်ငြိမ့်နေနာသွားမယ်กว่าဘာမှတ်နေလဲလို့ချိန်ပေါက်มาดิမောင်မဲခေါင်ရဲ့အမူအရာကိုကြည့်ပြီးသူ့ရဲ့တပည့်များဟာပါမောင်မျိုးချက်ကိုရိုသေခြင်းမရှိတော့ပါဘူးအိမ်ကြီးမှာလူပိုတယောက်အနေနဲ့တောက်တူမင်းရအလုံးများကိုခိုင်းစားပြုလာပါดิနောက်ပိုင်းမှာတော့စူပူချိန်ပေါက်ခြင်းကိုတောင်ပြုလုပ်လာကြပြီမဲ့မောင်မျိုးချက်လည်းမထူးတော့ဘီဖြစ်တဲ့ဘဝမှာဖြစ်လို့ရဖြစ်ဆိုတဲ့သဘောနဲ့အားလုံးခိုင်းသမျှကိုကျွန်းတပွဲလောက်ကင်ပေးနေပါလေ။မောင်မဲခေါင်တို့ကလည်းလောင်းကစားအင်ကြီးကိုအချောက်ဝိုင်းဖဲဝိုင်းနဲ့စတင်ကြရကနေတဖြည်းဖြည်းအန်စာ၄ကောင်ဂျင်းအနီထောင်စသည်ဖြင့်ကူးပြောင်းလာပြီးအနီနာရွာကလောင်းကစားသမားများလည်းလာရောက်စာပြုလာပါလေ။မောင်မဲခေါင်ကအချင်းပြတ်တဲ့ရွာလူကြီးကိုငွေစအနှဲငယ်ပေးပြီးတော့လက်ထိုးလိုက်ရာရွာလူကြီးလည်းလောင်းကစားအင်ကြီးကိုမသိဟန်ဆောင်နေပါလေ။ရှုတာတဲ့ရွာသားများကတော့စိတ်နှလုံးမချမ်းမြေခြင်းသာခံစားရပါသည်။လောင်ကစားအင်ကြီးကိုထိပါပြောဆိုလာသည်များကိုမောင်မဲခေါင်ကလက်မညွတ်လူမိုက်များလှုပ်ပြီးအနိုင်ထက်ပြုလျာမောင်မဲခေါင်ရဲ့ဩဇာအာဏာလည်းတဖြည်းဖြည်းကြီးမာလာပါသည်။ကြားတဲ့အခါလောင်ကစားအင်ကြီးအကြောင်းဘသူမှမကောင်းမပြောရတော့ပါဘူး။အဲ့ဒီအင်ကြီးကိုလာရောက်လောင်ကစားရာကနေကြီးပွားချမ်းသာတော်သူများရှာမရှာလာပါသည်။ချမ်းသာသွားတယ်ဆိုရင်လည်းမကြခင်မှာပြန်ပြီးတော့ဆင်းရဲမွဲတွေသွားသူများသာဖြစ်ပါလေ။ဒီလိုနဲ့မောင်မျိုးချက်ကမိဘနှစ်ပါးတည်ဆုံပြီး၄နှစ်ပြောင်းတဲ့နေမှာ
Shopping tengah yang tua yang biru, kedua hari. Mereka bawa mah cuci jari deh, cuci lima aku, cium api, tu ye buah aku, pialai tonton di hari. Jauh mai lulu zuye, kain payah pialai, tu ye buah aku, ane mau kaya romala. Bawa sura, di lom yo adi beme, kongsong di nalaru tu dua ni hari. Mianin jam mai ni deh dua, tu song ni deh tu pialai lu, tu ye siaga, pial pialai bu hari. Tu ye siaga le, shopping siaga biar jima ni thayne. มอสเซย์ผิวโพจีแบบเชื่อปารีมอสเซย์ผิวจีก็ชาวตู้ชาวตามยานเนี่ยชอบนอนเล่นเป็นชีวาวเสียแบบจีวามาแต่อู่เรอที่เจอในไทยตู้เชื่อปารีมองมิวเชลเลยมอสเซย์ผิวโพจีแทงตัวยาวไปในเส้นประสานตะมูเบก้าปมเมียนตะบ่าวน้าทางเลยชีวาเร่สาวไปงาโรมอสเซย์ผิวจีเอปมิงโอน้าทางเชลลมเข้าไปสาวเวนี่เปลี่ยนเสื้อผู้เสียดานเนี่ยประสานตะมูเบเนี่ยจินตาเชื่อปารีนับไปมาโรมอสเซย์ผิวจีเอปมิงโอ ตอนนี้เดี๋ยวผมน้ำมันเท่าไหร่ตู้มันในนั้นหรือเปล่ามีบางอย่างเองตื่นใจงับเปล่าพี่เอ็นเอาหลังจากเอ็นจีมันเปลี่ยนไปมอสเซย์ผิวจีเสียเสียสีตัวทั้งหลายเก็บไปเสียกูยอดอกมองมิวจิกาประสานตะมูปีเลยยาวมอสเซย์ผิวจีเนี่ยและเทม่าสกัยทับีปมเงินเดี๋ยวผมเปลี่ยนไปมองมิวเชื่อจีกาไม่รู้นอกจากเขาอะไรกว่างาตัวเราไม่รู้ที่ดูเปลี่ยนไป มองมิวเชลเลยน้ำอะไรนายฮันเน่มอสเซย์ผิวจีก้าเผยตัวมาเลือดลูกมีคนทอดมอสเซย์ผิวจีก้าขณะไอ้ห้องส่งความวิขณะไอ้เตะเลอะไม่กว่าไม่น่าเลี้ยงเปล่าไม่สวยเนาะตีรอไม่รู้เปล่าละเด็กเหรอตีเรสตัวมันชีวาหัวกว่าเช่นอะไรทุกเบย์เปล่าเลยตัวละวะเตะเดี๋ยวพังไม่มีบัวด้วยทอดตัวละวะแต่เจ้านอกจากเขาอะไรลูกเลยเจสุผิวบีโร่ยังเลี้ยงในไรปากกว่าลูกเปล่า มอสเซย์ผิวจีเลยสิริยาสวัสดิ์ตะเบียนชาวีโร่มีลมยามไม่ไหลไปมองมิวเชกาโร่มอสเซย์ผิวจีโอจีบีวันนี้จีกวนในบารีนี่สิ่งนี้ได้ไปสันตะมูเปย์วีโร่ปมยันนัดทางในจับพิธาเจ้าแต่ย้อนเส้นตัวในบารีมอสเซย์ผิวจีก้ามันตีส่งเงี้ยมามองมิวเชกาโร่จีบีลูกเลยเมื่อต้องแย่ด้วยที่ว่าส่งขวายอะไรไม่รู้ฮอกเกนเท่าแก่บารีมอสเซย์ผิวจีตีส่งตัวจังตัวยาราเจ้า ชาวเพียงเต็นใจของเต็นสังตัวเก็บไว้เต็นใจสาวทางงานนี้เป่าดูงากาตุกโกรายเจนดูบารีมีเมียข้านี่มาโรเอ็งจีไอเดียงานนี้ซาร์จาวตุยาลูชูบิโร่พัจิยาลูกเลยเจนดูยาลูโมเนวิลาไงเอ็งขนาดกูห้องจีกูเต็นซีไปทาร์เรเจซูเดมาเรกว่ามาการโรขนาดเอ็งเต็กกูยาวบุชาวพยาวไม่ลูกเลยเต็กกูโลจีเอ็งห้องส่วนยาละธรรมดาบ้าไปโลกามา ชุดตาเต็มมือเลยตัวกลีบีทำมาอันนี้ยี่ปะเลวไว้ในเรกว่าแต่เจ้าล็อกกาจีเร็วเว้ยแม่สูงยิ่งพัดดูยิ่งลุ่มยุ่ยวุ้ยสุดเลยใส่ดำอยู่ชีโบลุ่ยถ้าว่าไปลูกเลยพัดดูยิ่งลุ่มยุ่ยเลยมอสเซย์ผิวจีสุดเลยสาวทุ่งสันสวัสดิ์ยาบารีมองมิวเชลเลยมอสเซย์ผิวจีสาวอันที่ชาเต็นซีบีโร่หลังจากเอ็นจิโอยังเก็บบารีเอ็งหัวยาวดอกแต่เอ็งลุ่มสูงยิ่งปล่อยลอยยันในยาเจ้า หลังก็ซาตมาเดียกูไม่มีอันจีอาเมียกูเนี่ยแต่ยาดอยว่าก็สัตว์ที่เอาสู้เชิงกระซานนี่ละเมียกูก็จีเจนนายนายเด็กกว่าถ้าเจ้าเอาไว้แค่นี้ได้รูปชีวารีมองมิวเชลเลยตู้กูสูบบุเจมาวหนอแม่สุดเลยด้วยเนี่ยไอ้เนื้อเวงเฮวารีไอ้แกเนี่ยมามองแม่เขาอ่ะสบายชีวิตตลอดชีวีอาจจะมีอาต่อหนีไปเฮียมิวเชลเมียตัวเองคงเป็นตัวบิดอเลยไล่หนีอาเลยรูปเจมาวหนอ มองมิวเชลเลยสูบบุหรี่มาบูโก้ของเขาแค่นี้งานนี้มอสเซย์ผิวจีเอ๋พัดดูยังลุ่มยุ่ยบุสุดเลยเสียดายกูแต่ที่ยาลูอันนี้มันแค่ไหนลีไลน์นี่อะมาบูบีอะที่นี่อะเพนเนอไม่เศร้านะลีนี่เปลี่ยนนี่ไปเต้นใจของตัวบิดอกระโดดนี่ด่าลูกเชยยังวงเวียนเปลี่ยนไปหลายบารีมองไม่เข้าเลยตู้หัวโน้ตแลนทัวร์เลยมองมิวเชโก้เอ้าตัวลูกจีบีเด้ที่ก้าวน้องอาลูยังตีร้องมาไปตัวจ้ะงาเสียหนึ่งเป็นยังตัว อารมณ์ตาโพด้วยมีตัวเราไปแสนรู้สิใครในบารีมองมิวเชลเลยเอ็งจีเอ็มมีโบกันในเวมีเทมีโบมวยกาสตาร์เจ้ามีอาเจ้าบารีไงเจ้ามีอาพบีมีมีอาอยู่สาวงามองไม่เข้าหน่วยไว้ของเจ้าบารีมองไม่เข้างาอารมณ์ไม่เปลี่ยนเลยเนี่ยสิบีอาเจ้าไว้มาสุญญ์สวาโอเห็นในบารีงาอวมีเรนปกคนเยี่ยนเชนในเรื่องเก่าในกูที่เนี่ยมีมีกลิ่นสาลายาละแต่วันตาเรย์ตาเจ้า ตรงนี้ดีๆพี่อ้อบ้าสตาร์ทเอาจากเมลูช่วยเจ้าบารีพี่เอ็นเอาตู้เย็นยาเลยโย่
တဖက်လက်ထိုင်ဝင်ဘက်ကိုလှည့်ပြီးဟေးရောက်ဒီတစ်ခေါက်တော့ထူးထူးခြားခြားလေးဖြစ်သွားအောင်မြို့တက်ပြီးတော့ပျော်စရာလေးတွေရှာခဲ့ကွာပတ်စံဘလောက်ကုန်းကုန်းငါပေးမယ်အလှဆုံးလေးတွေဖြစ်ပါစေလို့စိတ်ခိုင်းလိုက်ပါတယ်မောင်မျိုးချက်လည်းသူတို့လူစုကိုစိတ်မသက်သာစွာကြည့်ပြီးအခန်းထဲကနေတိတ်ဆိတ်စွာပြန်ထွက်ခဲ့ပါတယ်မောင်မဲခေါင်းတို့လူစုရဲ့ရုံးမာတဲ့အပြုမှုများကိုမျက်စိနဲ့တအံ့မြင်ရတဲ့မောင်မျိုးချက်လည်းရွံရှာခြင်းပြင်းစွာဖြစ်မိပါတယ်အင်ကြီးမှဆက်လက်ပြီးတော့နေထိုင်မှုစမ်းသပ်မရှိတော့ပါဘူးမောင်မဲခေါင်းတို့လူစုကတော့တဖြည်းဖြည်းပျက်စီးသည့်ထက်ပျက်စီးလို့လာခဲ့ပါတယ်ဒီအင်ကြီးမှနေရတာကိုသူ့ရဲ့စိတ်ကမတက်တီးတလို့ဖြစ်လာပါ रे ။ဒါကြောင့်ဒီကနေ့ညပဲအင်ကြီးကနေထွက်ခွာဖို့အတွက်ဆုံးဖြတ်ချက်ချလိုက်ပါ रे ။ဒီရက်မှာဆက်လက်ပြီးတော့နေထိုင်မယ်ဆိုရင်သူကိုယ်တိုင်ရုံးညံ့တဲ့လူတစ်ယောက်ဖြစ်ကိုကူးပြောင်းသွားနိုင်ပါ रे ။ဒါကြောင့်ညကိုရောက်တဲ့အခါလွယ်ရီထဲကိုအဝတ်စားနှစုံထည့်ပြီးတော့အင်ကြီးကနေအပီးပိုင်ထွက်ခွာလာခဲ့ပါ रे ။မောင်မဲခေါင်းတို့လူစုကတော့မိမများနဲ့ပြောပါဖို့ဆရာထထန်နေတာကြောင့်မောင်မျိုးချက်ထွက်လာတာကိုဘသူကားမှဂယူးဆိုင်မိရမရှိပါဘူးမောင်မျိုးချက်လည်းညာရင်းချင်းမှာအနည်းဆုံးရွာတရွာကိုရောက်အောင်သွားမယ်လို့ဆုံးဖြတ်ချက်ချလိုက်ပါ रे အဲဒီကနေမှတစ်ဆင့်မြို့ကြီးစီကိုတွားရောက်ကသူ့ရဲ့ဘဝတစ်ကိုစတင်တော့မှဖြစ်ပါ रे မောင်မျိုးချက်လည်းလောင်းစားအင်ကြီးကနေထွက်လာခဲ့ပြီးရဲ့နောက်ညနေဆောင်တဲ့အခါရွာကြီးတရွာကိုရောက်လာပါ रे တော်လန်အတိုင်းအတန်ကြောင်ခီးဆက်လာခဲ့ရာမိခိုးတလူလူလွတ်နေတာကိုမြင်ရတာကြောင့်အဲ့ဒီအရက်ကိုမှန်းစားပြီးလမ်းလျှောက်ခဲ့ပါတယ်။နာယူဝက်မြလမ်းလျှောက်ပြီးတဲ့အခါမြေကွက်လက်တစ်ခုမှာအမဲလိုက်မဆိုးများတိဆောက်ထားတဲ့တစ်လုံးအင်္ဂလီတစ်လုံးကိုတွေ့ရပါတယ်။တစ်လုံးအင်ရဲ့ပလဲမှာချက်စီယိုးများကန်ရံထားပါတယ်။မောင်မျိုးချက်နဲ့တစ်လုံးအင်ကိုဥတီပြီးတော့ရှောင်းလန်းသွားပါတယ်။ခဏကြာချက်စီယိုးပေါက်ဝတ်မှာတော့စောင့်ကြံ့နေတဲ့လက်နက်ကင်လူတစ်ယောက်ကိုတွေ့ရတာကြောင့်မတင်ကားဖြစ်ပြီးတစ်ပင်တစ်ပင်ရဲ့အနောက်မှာပုံကွယ်လိုက်ပြီးပါ रे တစ်လုံးအိမ်ထဲကလူတွေကလူဆိုးတွေများလာမသိဘူးငါရမ်းတမ်းပြီးတော့ဝင်သွားရင်ဒုက္ခပေးနေုံပဲလို့တွေးကတစ်လုံးအိမ်ရဲ့အနောက်ကိုကွေ့ပတ်ပြီးအတန်မကြောက်အောင်ရှောက်သွားပါ रे ဒီနောက်ခြံစည်းကိုခွာပြီးတစ်လုံးအိမ်ပတင်းပေါက်ကိုတိုးကပ်ကြည့်ရာအရက်တောက်နေတဲ့လူဆိုးလူမိုက်များဖြစ်ရန်တူတူများကိုတွေ့ရပါ रे သူတို့အနက်ခေါင်းဆောင်ဖြစ်ရန်တူတူကငါတို့မနဲ့ပြန်မနဲ့စစောထားပြီးညောင်မင်းသားကိုသွားမယ်။နေခင်းမှာရောက်မယ်။ဟိုကောင်မကိုပြန်ပေးဆွဲပြီးတော့ခေါ်လာရင်ဒီအိမ်မှာချုပ်နှောင်ထားရမှာပဲ။ညောင်မင်းသားကမြို့နယ်အလံဝေးတော့ပလိတ်ကိုတိုင်းမလို့လည်းမလွယ်ဘူး။ပလိတ်တွေကလည်းဒီတော်တွေကိုလိုက်မလာရဲဘူးလို့ပြောလေရာ။တပည့်တယောက်ကကျုပ်တို့တောင်းတဲ့ငွေ5000ကိုလွယ်လွယ်နဲ့ရပါမလားလို့မေးမြန်းတယ်။ဒီကခေါင်းဆောင်ကဒီကောင်မရဲ့အဖွာကရွာမှာအတော်လေးချမ်းသာတယ်ကွ။သစ္စာတွေပိုင်းတာလဲမင်းတို့အမြင်ပဲဒီကောင်မကလည်းမြို့မှာအတော့ကိုချမ်းသာတယ်ငွေများများဆဆပါလာနိုင်တယ်ဒီကောင်မနဲ့အတူလက်ထက်မဲ့ကောင်းတကောင်လဲအပူပါလာသေးတယ်လို့ရှင်းပြလိုက်ရာစိတ်ယုံမှရှိတဲ့တပည့်တယောက်ကပြန်ပေးဆွဲမဲ့ကောင်မကတော့အတော့ကိုချောတယ်နော်ဆရာကျုပ်တို့လက်ထဲမှာရှိတော့ဝိုင်းပြီးတော့ဆွေမျိုးမေအောင်လို့ပြုစုပေးလိုက်ကြရအောင်လို့အကြံပြုပါတယ်ဆရာဖြစ်သူကခေါင်းရမ်းပြပြီးဟဲ့အောင်စောကြီးမင်းတော့ရုံးပါတယ်ကောင်မေဒီလိုစိတ်မျိုးမလုပ်ရဘူးကပြန်ပေးရပြန်ပေးအလုပ်ပဲလုပ်ရမယ်မဒိန်းသမားအလုပ်မလုပ်ရဘူးငါတို့ကငွေလိုချင်လို့ပြန်ပေးဆွဲတာဆွဲတာပဲမင်းကလေးတယောက်ကိုကာယအင်ဒရီပြအောင်တော့ဘယ်တော့မှမလုပ်ဘူးလို့တားဆီးပါတယ်မောင်မျိုးချက်လည်းချန်စီယိုရဲ့အပြင်ဘက်ကိုလူမသိအောင်တိတ်တဆိတ်တော့ခွာလာခဲ့ပါတယ်မမျော်လင့်မဲလူစိုးလူပိုင်များရဲ့အချမ်းစီကိုသိရှိခဲ့ရပါတယ်ဒီနောက်တော့တလုံးအင်္ဂလီရဲ့မနီမိုးမှာရှိတဲ့တောအုပ်ထဲမှာပုံအောင်ပြီးတော့ညှိုက်ခဲ့ပါ रे မနမိုးလင်းတဲ့အခါလူစိုး၅ယောက်တို့တလုံးအိမ်ထဲကနေထွက်ခွာသွားတာမြင်ရပါ रे လူစိုးများထွက်ခွာသွားတော့မိဖို့ချောင်ထဲကိုဝင်ပြီးဆံများစက်သားချောင်များနဲ့နိုစီထောပတ်စားတော့ဖွယ်ရများမြင်တွေ့ရတာကြောင့်ရေနွေးအိုတဲကကော်ဖီတစ်ခွက်ဖျော်တော့ပြီးအချမ်းထုတ်နေပါ रे လူစိုးတွေကမကြခင်မှာအပြစ်မဲ့တဲ့မိန်းကလေးတယောက်ကိုဖန်စီခေါ်ဆောင်လာပါလိမ့်မယ်ဒီမိန်းကလေးကိုဘယ်လိုမျိုးကယ်တင်ရမလဲလို့တွေးနေပါတယ်လူစိုးများရဲ့ခေါင်းဆောင်ကကြံ့ရင်ညာရင်ရှိသူဖြစ်ပြီးသေစေနိုင်တဲ့လက်နက်ကိုစီလည်းရှိပါတယ်ဒါကြောင့်အိမ်ပြင်ကိုထွက်ပြီးတစ်လုံးအိမ်ကိုစစ်ဆေးကြည့်ရှုတော့လက်မောင်းလုံးခန့်ရှိတဲ့တစ်လုံးချမ်းများကိုဝက်ဥနဲ့စုပ်ထားကြောင်တွေ့ရပါတယ်အကြံတစ်ခုရသွားကအခန်းနံရံမှာရှိတဲ့တစ်လုံးချမ်းများရဲ့ဝက်ဥများကိုတောလိုက်တမြောင်နဲ့လှည့်ပြီးတော့ဖွင့်ပါတယ်မကြမီမှာ
သစ်လုံးချမ်းလေးချမ်းကအိနေရန်ကနေကွာထွက်သွားပါတယ်။မောင်မျိုးချက်လဲခေါင်းတဆက်ဆက်ညှိပြီးတော့ပြုံးကြည့်လိုက်ပါတယ်။ပြန်ပြီးဆွဲခံရတဲ့မိန်းကလေးကိုဒီနေရာကနေကယ်တင်ရပါတော့မယ်။ဝတ်ဦးများကိုပြန်မရစ်တော့ဘဲသစ်လုံးချမ်းများကိုအိနေရန်ရဲ့အသားအရာရိုက်သွင်းထားလိုက်ပါတယ်။ဒီနောက်သစ်လုံးအိမ်ကနေပြန်ထွက်ခဲ့ပြီးမနီးမွေးမှာရှိတဲ့တစ်ပင်ကြီးတစ်ပင်ပေါ်မှာတက်ကာကိုယောင်ဖြောင်းနေလိုက်ပါတယ်။နေလေရောက်တော့လူစိုးတွေကချောမောလှပတဲ့မိန်းကလေးတယောက်ကိုတွန်းထိုးခေါ်ဆောင်လာကြောင်းတွေ့ရပါတယ်။မိန်းကလေးကိုသစ်လုံးအိမ်ထဲသို့ခေါ်ဆောင်သွားပါတယ်။ညတကောင်ရံချိန်မှာမိန်းကလေးကိုကဲတယ်မဲလို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ဒါကြောင့်တစ်ပင်ကြီးတစ်ပင်ပေါ်ကိုတက်ပြီးအရေးဝအောင်အိပ်စက်ခဲ့ပါတယ်။ညတကောင်ရောက်တော့မောင်မျိုးချက်လည်းသစ်လုံးအိမ်ရဲ့အနီးကိုတရွေ့ရွေ့တိုးကပ်ခဲ့ပါတယ်။ခြံဝင်းထဲမှာသေရွက်ချောင်များကိုမိရှို့ထားပြီးလက်နက်ကင်တယောက်ကဆောင်ကြက်လို့နေပါ रे သူကတစ်လုံးအရင်အနီးကိုတိုးကပ်ကတစ်လုံးချမ်းမြောက်ကိုတော်လိုက်တမြောင်နဲ့ဂလန်ပြီးတော့ဖွင့်ပါ रे တစ်လုံးချမ်းတစ်ချမ်းကိုတမြောင်နဲ့ဂလန်နေတော့သူ့ရဲ့အနောက်ကလက်နှိပ်တံမီအလင်းရောင်ထွက်လာပြီးဟဲ့ကောင်ဘုံညာမင်းဘာလုပ်နေရလဲဆိုတဲ့အတန်းကိုကြားရလို့ဟန်မပြတ်ထားရလိုက်ပြီးအေးဘာမှမလုပ်ပါဘူးကွာလို့ပြန်ပြောလိုက်တယ်အဲဒီလူစိုးကမောင်မျိုးချစ်ရဲ့မျက်နှာကိုတမီနဲ့ထိုးကြည့်လိုက်ပြီးဟာမင်းကဘုံညာလည်းမဟုတ်ပါလားလို့ရေရွနေတဲ့အခါမောင်မျိုးချက်ကသူ့ရဲ့အချိုက်ကိုလက်သီးနဲ့ထိုးလိုက်ရာအင်းငနဲ့អော်ပြီးတော့လဲကျသွားပါ रे ဒီချိန်ခြံထဲမှာမီးလုံနေတဲ့သူကအတန်ကြာရရက်ကိုလမ်းလျှောက်လို့လာပါ रे မောင်မျိုးချက်လည်းအနီးနားမှာရှိတဲ့တက်ကိုင်းတစ်ခုပေါ်မှာတွဲလဲခိုးလိုက်ပါ रे လူစိုးကမြေပေါ်မှာလဲကျနေတဲ့သူ့ရဲ့ဖော်ကိုမြင်တွေ့ရတာကြောင့်မျက်လုံးပြူသွားပြီးអော်ဟစ်ဖို့အတွက်ပြင်ဆင်ပါ रे မောင်မျိုးချက်လည်းခုတ်ကနေဆွဲကမျက်နှာကိုဒူးနဲ့ပြစ်တိုက်လိုက်တော့အဲ့ဒီလူလည်းမင်းမျောသွားပြန်ပါ रे ဒီနောက်တစ်လုံးအိမ်ရဲ့ရှေ့တကားပေါက်အနီးကိုချင်းကပ်သွားပါ रे တကားပေါက်ကိုအသားအရာဖွင့်ကြည့်လိုက်ရာအိမ်မောကျနေတဲ့လူစိုးသောယောက်ကိုမြင်တွေ့ရပါ रे မောင်မျိုးချက်လည်းသူ့ရဲ့တနတ်များကိုသိမ်းဆီးလိုက်ပြီးဟဲ့ယောက်နေဟဲ့ယောက်နေထားစမ်းအခုထားစမ်းဆိုကခြေထောက်နဲ့ကန်ကြောက်ပြီးတော့နှုတ်တော့လူစိုးများလည်းအိမ်မုံစုံပွားနဲ့လူလဲပြီးတော့ထားပါ रे မောင်မျိုးချက်ကိုကြည့်ပြီးလူစိုးကောင်းဆောင်ဖြစ်တဲ့သူကမင်းကဘယ်ရောက်ကောင်လဲမင်းဘာတူလဲလို့အလန့်တကြားမေးပါ रे မောင်မျိုးချက်လည်းလူစိုးများကိုတနတ်နဲ့ချိန်ပြီးရုပ်ရှင်ဇက်လိုက်များကဲ့သို့မခိုးမခန့်ရီမောလိုက်ပြီးအေးတကူတော်တမျစိုးမိုးဆိုတာကငါပဲလို့ချင်းချောက်လေးရာလူစိုးကောင်းဆောင်လည်းမျက်မှောင်ကျုံလိုက်ပါ रे မင်းရဲ့နာမည်မကြားဘူးပါဘူးလို့ရေရွတ်တော့မောင်မျိုးချက်လည်းလေးတန်မမထထနဲ့ဟေးအရင်တုန်းကမကြဘူးပဲအခုကြဘူးပြီမဟုတ်လားငါဒီနေရတော့မဟုတ်ဘူးနေပြောင်းလာတာသိပြီလားလို့ပြောဆိုလေရာဓမ္မကောင်းဆောင်လဲစိတ်ညစ်တဲ့ဟန်နဲ့ခေါင်းကုပ်ပါလေကဲဒါဆိုလဲခမရကျုပ်တို့ကိုဘာလို့မလုပ်လဲလို့မင်းမြန်တော့မောင်မျိုးချက်ကမင်းတို့မိန်းကလေးတယောက်ကိုပြန်ပေးဆွဲထားတယ်မဟုတ်လားအဲ့ဒီမိန်းကလေးကိုငါရဲ့လက်ထဲအပ်ပြီးတော့လို့အမိန်ပေးလေရာဓမ္မကောင်းဆောင်ကမျက်လုံးပြူသွားပါလေဒီလိုတော့မလုပ်ပါနဲ့ဗျာဓမ္မချင်းချင်းခေါင်းပုံဖြတ်ဖို့မသိမှဘူးလို့နားချပါရည်ဒီတော့မောင်မျိုးချက်ကဟေးအောင်မိเจ้าမင်းရေခင်းပြမနေနဲ့ဖုန်းကြီးစာချမလုပ်နဲ့မင်းတို့ရဲ့အဖော်နှစ်ယောက်နောက်ကိုလိုက်သွားမလားလို့ချင်းချောက်လိုက်ပြန်ရာလူစိုးများလည်းသူတို့ရဲ့အဖော်နှစ်ယောက်ကိုတတ်ဖြတ်လိုက်တယ်လို့ထင်ပြီးအလုံးပဲထိတ်လန့်သွားပါရည်မလိုက်ပါဘူးဗျာတောင်းပန်ပါတယ်လို့တံပြိုင်တောင်းပန်ကြပါရည်မျိုးချက်လည်းသူတို့ကိုကြည့်ကရည်ကျင်တဲ့စိတ်ကိုထိန်ချုပ်ပြီးဒါဆိုရင်လည်းအခန်းထဲကမိန်းကလေးကိုအများဆုံးသွားခေါ်ဆန်းလို့အမိန်ပေးလေရာလူစိုးတယောက်ကပြန်ပေးဆွဲခံရတဲ့မိန်းကလေးကိုခေါ်ဆောင်လို့လာပါတယ်။မောင်မျိုးချက်လည်းခြောက်လုံးပြုတနတ်ကိုမိန်းကလေးရဲ့လက်ထဲထိုးထည့်လိုက်ပြီးဒီမဲ့မိန်းကလေးဘာမှမကြောက်နဲ့ဒီကောင်သုံးကောင်ကိုအသေးချာချိန်တာလှုပ်တဲ့ကောင်ကိုလက်ညှိုးလေးသာအသာကွေးလိုက်ကြီးစံထွက်သွားလိမ့်မယ်။မိန်းကလေးကိုကြောက်လာခဲ့တာပဲလို့မှားကြကလူစိုးများကိုကြိုးနဲ့ခိုင်မာစွာတုံ့နောက်ပါတယ်။ဒီနောက်မှာတော့လူစိုးများကိုကျိုးနဲ့တုတ်ပြီးတော့တရွတ်တိုက်ဆွဲခေါ်ကအခန်းထဲကိုသွင်းထားလိုက်ပါရီမိန်းကလေးကမောင်မျိုးချက်ရဲ့အပြုမူကိုမျက်လုံးအဝိုင်းသားနဲ့ကြည့်နေချပါရီမောင်မျိုးချက်လည်းမိဖို့ကန်ကိုဝင်ပြီးရင်နွေးအိုးတဲကကော်ဖီဖြော်ပါရီဒီနောက်မိန်းကလေးကိုကြည့်ရတာအကြောက်ပြေးသေးဟန်မတူတာကြောင့်မောင်မျိုးချက်လည်းအချောင်းဆုံးကိုအသေးချာရှင်းလင်းပြလိုက်တော့မှမိန်းကလေးကစိတ်သက်သာရာရသွားပါရီကျမရဲ့အသက်နဲ့အချက်ကိုရှင်းကယ်လိုက်တာပါပဲတကယ်ကိုလူဆွမ်းကောင်းမယ်လို့ချီးမွမ်းပါတယ်။မောင်မျိုးချက်က
သူမရဲ့စကားကိုမတုံ့ပြန်မဲ။ကဲညအိတ်ကြရအောင်။မနက်စောစောထားပြီးမိန်းကလေးကိုရွာပြန်ပို့ပေးပါမယ်လို့စကားဖြတ်လိုက်ပါတယ်။ဒီနောက်လူစိုးများအိတ်တဲ့စောင်းတဲ့ခေါင်းကိုယူပြီးအခန်းရင်ထောက်မှာတွားရောက်အိတ်ဆက်ပါတယ်။နောက်တနေ့မနက်မောင်မျိုးချက်နဲ့မိန်းကလေးလည်းတက်လို့အိမ်လေးရနေထွက်ခဲ့ပါတယ်။အပြင်ရောက်ထွက်ခါဒီမှာမောင်မျိုးချက်ကလူစိုးများကိုချက်တောင်ထားတဲ့အခန်းရှိကိုတွားပြီးကိုလူတို့ကိုပြင်းတဲ့ကိုခဏလောက်သီးခံနေကြပါမကြခင်မှာကိုလူတို့အားလုံးကိုကဲမဲလူရောက်လာပါလိမ့်မယ်လို့မှာကြခဲ့ပါတယ်မောင်မျိုးချစ်တို့လည်းမြို့ဘက်ကိုတော်လန်အတိုင်းခရီးဆက်ခဲ့ပါတယ်မနက်စင်တိုင်းခန်းရှိတဲ့အခါကြည်လင်အေးမြတဲ့စမ်းချောင်းလေးတစ်ခုကိုရောက်ရှိလာတော့မိမပြူကစမ်းချောင်းကိုကြည့်ပြီးကျမရဲ့တကူတော့ညက်ပတ်ပေးကြနေရပဲရေချိုးလိုက်ရင်ကောင်းမယ်တဲ့ရှင်ခဏလောက်ရှောင်ပေးပါဆိုတာကြောင့်မောင်မျိုးချစ်လည်းအရှိန်ကောင်းတဲ့သစ်ပင်ကြီးတမင်အောင်မှာတွားပြီးတော့အိမ်နေပါရီမိမသားတို့လူသူမနီးမိုးဝေးဖြစ်တဲ့တောကြီးမြမဲထဲမှာတော့မှလှချင်ပချင်စိတ်ရှိနေသေးပါလားလို့တွေးတော့ကပြုံးရီမိပါရီဒီနောက်မျက်နှာမှာအုတ်ထုတ်နဲ့ဖောင်းအုပ်ပြီးလှဲအိမ်နေလိုက်ပါရီအတန်ကြာအိမ်နေပြီးတဲ့နောက်လူတန်လိုလိုကြားရလို့ထားရဖို့ကြံလိုက်စင်မှာဟဲ့ကောင်မလုံနဲ့ဆိုတဲ့အတန်ကြာရပြီးတောရဲရထွက်လာတဲ့ပလိမ်များကိုတွေ့ရပါရီပလိများနဲ့လိုက်ပါလာတဲ့ခင်တိုတိုပူကွက်ကွက်နဲ့လူကမပြောမစုံနဲ့မောင်မျိုးချက်ရဲ့မေးစေးကိုခွက်ကနေမြီအောင်ထိုးလိုက်ရာမောင်မျိုးချက်လည်းရိုင်လဲလူမတက်ဖြစ်သွားပါလေဒီတော့မိန်းကလေးကလုံချီရင်ရှားနဲ့ရေတွေကနေပြစ်တက်လာပြီးဟမ်ကိုခင်မောင်ရှင်ဘလို့လုတ်လိုက်တာလဲဒါကျမရဲ့ကျေးဇူးရှင်ပါလို့ဆိုကမောင်မျိုးချက်ရဲ့ရှေ့မှာကာစီးလိုက်ပါလေဒီတော့ခင်တိုတိုပူကွက်ကွက်နဲ့လူကဟာဒီကောင်ကပြန်ပေးဆွဲတဲ့ကောင်မဟုတ်ဘူးလားကျုပ်ကပြန်ပေးကောင်အောင်မေးလို့လက်သီးဆွမ်းပြလိုက်တာလို့ပြောဆိုလိုက်ရာမိမပြောလဲမျက်နှာကိုရှုံ့မဲ့ပြီးတော်စားမှရှင်တခိုးပြေးမှထိုးဝင်ထမနေစမ်းပါနဲ့ပြန်ပေးတွေကိုယောက်ျားတက်မဲ့ခြေတလုံးဖက်ပြီးတော့တောင်းပန်ခဲ့တဲ့သူကများပြန်ပေးခေါင်းဆောင်ကရှင့်ရဲ့ဖိန်ကိုစောက်ကန်လို့အိမ်ပေါ်ကနေလေးဘက်ထောက်ကျသွားတာကျမမမေ့သေးဘူးလို့ပြောလိုက်ရာပလိတ်နဲ့ရွာသားများလည်းဝါကနဲ့ရှိမောကြပါလိဒီနောက်မှာတော့မိန်းကလေးကမောင်မျိုးချစ်ရဲ့စွစားခန်းကိုအတူချုံပြီးတော့ပြောပြလိုက်ပါတယ်။ပလိများနဲ့ရွာသားများလည်းမောင်မျိုးချစ်ကိုအထင်ကြီးတဲ့မျက်လုံးများနဲ့ကြည့်ကသူရတတိနဲ့ပြည့်စုံကြောင်းချီးမွမ်းကြပါတယ်။မောင်မျိုးချစ်ကိုရွာဟုခေါ်ခဲ့ပြီးရွာသူရွာသားတွေကအထူးဆန်းအနေနဲ့ဝိုင်းဝန်းကြည့်ရှုကြပါတယ်။မိန်းကလေးရဲ့အမိကမနီလာလို့သိရပြီးမောင်မျိုးချစ်ကိုရွာထိပ်မှရှိတဲ့အလွန်ကြီးမားတဲ့ကျောင်းရင်မဲကြီးစီကိုခေါ်ဆောင်လို့သွားပါတယ်။ကျောင်းရင်မဲကြီးရဲ့အဲခန်းထဲမှာရှိတဲ့အလွန်ခံကြားတဲ့ကလထိုင်ကြီးမှာထိုင်နေတဲ့အဖွားကြီးတယောက်နဲ့တွေ့ဆုံပေးပါရယ်အဖွားကြီးကမနီလာရဲ့အဖွားဖြစ်ပါရယ်အသက်60ခန့်ဝန်းကျင်ရှိပြီးလွန်စွာဥပဒေရုပ်ခံကြပါရယ်အဖွားကြီးကမောင်မျိုးချစ်ကိုအသေးချာကြည့်ပြီးကျောင်းရဲ့မြေလေးကိုလူစိုးတွေရဲ့လက်ထဲကနေကယ်တင်ပေးတာကျေးဇူးတင်ပါတယ်တကယ်နှစ်ဖူးရည်ဒူးရည်ကြည့်ရတာတော့တတိနဲ့ပြည့်စုံမဲ့ပုံပဲမြေလေးကရွာကိုရောက်တုံးရောက်ခိုင်မှာလွတ်လပ်နေခြင်းနဲ့ဆိုလို့ရွာစုံကအိမ်မှာနေခိုင်းကြတာအလွန်မှားသွားတယ်။ပြန်ပေးသမားတွေကရွာလေကအိမ်ဆိုရင်တော့ပြန်ပေးဆွဲလို့ရမှာမဟုတ်ဘူး။ဒါနဲ့တငငယ်ကဘယ်ကိုခရီးဆက်မှာလဲလို့မေးမြန်းပါတယ်။ဒီတော့မောင်မျိုးချစ်ကအိမ်ကနေထွက်လာကြအောင်ဘယ်ကိုသွားရမလဲမသိကြအောင်ပြောလိုက်တော့အဖွားကြီးကဒီနေ့တော့မှကျုပ်ပိုင်တဲ့သစ္စာတွေအများကြီးရှိပါတယ်။တငငယ်အလုပ်လုပ်ခြင်းနဲ့ဆိုရင်တော့ကြိုက်တဲ့သစ္စာမှာဝင်ပြီးတော့လုပ်ပါရာထူးကောင်းကောင်းပေးပါမယ်လို့ပြောပါတယ်။မောင်မျိုးချက်လည်းတစ္ဆက်မှာအလုပ်လုပ်ဖို့အတွက်ဝါသနာမရှိကြောင်းပြောဆိုကငင်းဆန်လိုက်ပါတယ်။အဖွားကြီးကဆက်လက်ပြီးကျုပ်ရဲ့မောင်ဘွားတွေကအင်္ဂလိပ်မြန်မာစစ်ပွဲမှာမြမတက်တီကိုပြခဲ့တဲ့သူတွေပဲကွ။ကျုပ်တို့အမျိုးကသူရတက်တီအရာမှာညံ့တဲ့သူတွေမဟုတ်ဘူး။သူရတက်တီရှိတဲ့သူကိုလည်းချီးမြှောက်ဖို့အတွက်ဝါသနာပါတယ်။ဒါကြောင့်တငယ်ကိုဂုဏ်ပြုတဲ့ပွဲတစ်ပွဲဒီညအိမ်မှာလုပ်ရမယ်လို့ပြောပါတယ်။မနီလာရဲ့ဘွားကရွာမှာဩဇာအာဏာအလွန်ကြီးမားသူဖြစ်ပါတယ်ရွာသူရွာသားများလည်းအဖွားကြီးရဲ့အိမ်ကိုလာရောက်ပြီးတော့စားတောက်ဖွဲရများချက်ပြုတ်ကြော်တော်ပေးကြပါတယ်အဲ့ဒီနေ့ညကိုရောက်တဲ့အခါရွာလုံးကျွတ်အဖွားကြီးရဲ့အိမ်မှာလာရောက်စားတောက်ကြပါတယ်ကျုပ်မြေးလေးရဲ့အရှက်နဲ့အသက်ကိုကယ်တင်ပေးခဲ့တဲ့ဟောရီယာတငယ်ကိုဂုံပြူတဲ့အနေနဲ့ကြွေးမွေးတာပါလို့ဆိုလိုက်ရာရွာသူရွာသားများလည်းမောင်မျိုးချစ်ကိုလက်ခုပ်ဩဘာတီးပြီးတော့အားပေးလိုက်ကြပါတယ်မောင်မျိုးချစ်ကတော့သူရတတိအရာပျောင်ပျောင်လုံးလို့မဟုတ်ပဲအရေးဆုံးပြီးတော့ဒါကဲတင်ခဲ့ခြင်းဖြစ်ကြောင်းနှိတ်ချပြောဆိုပါရီန
နခမ်းမွေကကကြီးနဲ့ရိုးသားဟန်ရှိတဲ့ရွာသားကြီးကတော့မောင်မျိုးချစ်ရဲ့မျက်နှာကိုကြည့်ပြီးမောင်ရဲ့လိုမျိုးသူရတတ်တည်ရှိတဲ့သူမျိုးကိုတမတ်တော်ကျင်လိုက်တာလို့ရှင်းရှင်းပွင့်ပွင့်ကြီးပြောလိုက်တော့ကာလာသားတယောက်ကတကြီးမင်းမျက်နှာလိုက်တယ်လို့အော်ဟစ်ကနောက်ပြောင်ပါတယ်တကြီးမင်းစီမှာလဲချောမောလှပတဲ့မိမပြိုသွန်းရောက်ရှိကြောင်းသိရပြီးအဲ့ဒီသမီးပြိုများအားလုံးကိုရွာသားများအားလုံးကပိုးပန်းနေကြောင်းသိရပါတယ်အဲ့ဒီညကမနီလာလဲမောင်မျိုးချစ်ကိုအသက်သခင်ဂျေဇုရှင်အဖြစ်သတ်မှတ်ကရွာသူရွာသားများရှိမှကြုံကြုံကလေးထိုင်ပြီးတော့ကတော့ရှာပါတယ်ဒီလိုနဲ့မောင်မျိုးချစ်ကမနီလာရဲ့ရွာမှာ၃ရက်ခန့်နေထိုင်ပြီး၄ရက်မြောက်တဲ့နေ့မှာရွာကနေထွက်ခွာတော့မယ့်အကြောင်းပြောဆိုပြီးမနီလာရဲ့အဖွားထံသို့သွားရောက်နှုတ်ဆက်ပါတယ်ဒါလို့မရတော့လဲသွားပေါ်တငယ်ရဲ့ဒါပေမဲ့တငယ်လေးကိုအဖွားပေးတဲ့လက်ဆောင်တော့လက်ခံသွားပါကွယ်လို့ပြောကလက်ထဲမှာဝတ်ဆင်ထားတဲ့မြလက်စကိုချုပ်ပြီးတော့ပေးပါတယ်မောင်မျိုးချစ်လည်းအဖွားကြီးရဲ့မြလက်စကိုမငင်းဆန်ရဲပဲနဲ့လက်ခံလိုက်ရပါတယ်အဖွားကြီးကတပြင်းုံချပြီးဟော်ရီမြလက်စလေးကအဖွားရဲ့အပြိုအရွယ်ကလေးကဝတ်ခဲ့တဲ့လက်စုပ်ပဲကွအဖွားအမြန်တို့ဆုံးပစ္စည်းပါပဲလို့တီတိုပြောတယ်မောင်မျိုးချစ်ရွာကနေထွက်ခွာတဲ့နေ့မှာဂင်တိုတိုပူကွက်ကွက်နဲ့လူဟာလွဲလို့တရွာလုံးလိုက်လံပို့ဆောင်ပါတယ်မနီလာကတော့တဒါလေးအထိလိုက်လာပြီးအကိုမျိုးချစ်ကိုနီလာဘယ်တော့မှမေးမှမဟုတ်ဘူးဆိုပြီးတော့မျက်လုံးချင်းဆောင်ကြီးကပြောလိုက်ပါတယ်မောင်မျိုးချစ်လည်းသူမကိုစကားမတုတ်ပြန်တော့ပဲကြောခန့်ပြီးတော့ထွက်လာခဲ့ပါတယ်ခရီးတဲ့တင်တဲ့ဘတ်ကားကြီးတစ်စီးကိုတားဆီးပြီးတော့ခရီးဆက်ခဲ့ပါတယ်မျိုးတစ်မျိုးကိုရောက်တော့ကားပေါ်ကနေဆင်းပြီးမျိုးထဲမှာလှည့်လည်ကြည့်ရှုပါတယ်အတော်တန်စီးကားတဲ့မျိုးတစ်မျိုးဖြစ်တာကြောင့်လှည့်လည်ကြည့်ရှုပြီးခြေချောင်းလာတဲ့အခါအလွန်ဆုတ်ချတဲ့လက်ဖက်ရည်ဆိုင်ဒီဇိုင်းကိုဝင်ရောက်ပြီးလက်ဖက်ရည်တစ်ခွက်ကိုမှားယူပါတယ်။လက်ဖက်ရည်တောင်းနေတော့နဘေးဝိုင်းမှာရှိတဲ့ဝိုင်းကိုလူနှစ်ယောက်ရောက်ရှိလာပြီးပထမလူကဆရာကိုတန့်စင်တို့ကတော့ပိုင်နေပြားလို့ပြောဆိုလေရာ။ကျန်တဲ့တယောက်ကဘာပိုင်နာလဲလို့မေးပါတယ်။ဒီတော့ပထမလူကဒီလိုလေဗျာ။ပညာမတတ်တဲ့ကောင်မလေးရဲ့အဖေကြီးကိုငွေတွေအတိုးကြီးကြီးနဲ့ချေးတယ်။အဖိုးကြီးကိုငွေလိုတလောက်ထုတ်ပေးပြီးတော့မဆက်နိုင်တဲ့အချိန်ရောက်တော့မှကောင်မလေးကိုသိမ့်ဖို့ပြင်နေ။ဟောအဖိုးကြီးလည်းသိရောကောင်မလေးခမညာငွေတွေကိုမဆက်နိုင်လို့ကိုတန့်စင်ကိုယူရတော့မယ်လို့ပြောပါရီ။ဒီခါကျန်တဲ့တယောက်ကကိုတန့်စင်ယူထားတဲ့မိမတွေလည်းမနှဲပါလားဗျာလို့မေးလေရာပထမလူကဘယ်နှဲပါမလဲဗျာဟိုးတလောတော့ကမြို့ဆောင်ရချမ်းမှာအစိတ်တောက်ပြီးတော့သေသွားတယ်ဆိုတဲ့မိန်းကလေးကကိုတန့်စင်ဖြတ်စည်းလိုက်တာဗျ။စီရဲရအထေရောက်နဲ့မငုဝါဆိုတဲ့ကောင်မလေးကိုလည်းကိုတန့်စင်ကြောင့်ခလေးဖြတ်ချရပြီးရှက်လုံးလိုမြို့ဟာထွက်ပြေးရရှာတယ်။ကျုပ်တို့တော့ငွေပေါပေါရလို့သာသူ့ရဲ့တပည့်လုံနေတာဗျ။တိတ်ပြီးတော့သဘောမတွေ့လာဘူးလို့ပြောဆိုကလက်ဖက်ရည်ဆိုင်ထဲကထွက်ခွာသွားပါရီ။မောင်မျိုးချက်လည်းကိုတန့်စင်ဆိုသူရဲ့ရုံမှာကောက်ကျစ်ပုံများကိုကြားသိရတာကြောင့်ရွန်ချခြင်းပြည့်စုံဖြစ်မိပါရီ။လက်ဖက်ရည်ဆိုင်ကထွက်ခွာလာပြီးတဲ့နောက်မနီမိုးဝေးမှာရှိတဲ့ရီကကြီးတကံကိုထွက်ခဲ့ပါ रे အချိန်ကောင်းတဲ့တပင်ကြီးအောင်မှာတရေတမော့အိတ်ဆက်ဖို့အတွက်ကြံစီလိုက်စင်ပါပဲရီကန်ရဲ့အနီးမှာရပ်ပြီးတရှုံရှုံငိုယိုနေတဲ့မိန်းကလေးတယောက်ကိုတွေ့ရပါ रे မိန်းကလေးကအတန်ကြောင်ငိုယိုပြီးရဲ့နောက်ရီကန်ထဲကိုခုံချကာမိမိကိုမိမိအဆုံးစီရင်မှုကြံစီနေကြောင်းတွေ့ရတာကြောင့်မောင်မျိုးချစ်ကအလင်းမြန်ပြေးပြီးသူ့မရဲ့လက်ကိုဆွဲလိုက်ပါ रे ကျွန်မလှုပ်ပါရှင်လှုပ်ပါကျမသေးပြရစေလို့တောင်းပန်တော့မောင်မျိုးချစ်ကသူ့မရဲ့လက်နှစ်ဖက်ကိုချုပ်ကင်ပြီးဒီမိုင်မင်းကလေးမင်းကတန့်စင်းဆိုတဲ့တနာယူကောင်ကိုမလိုချင်လို့ကိုယ့်အကူတက်သေးဖို့ကြိုးစားတာမဟုတ်လားမင်းမလိုချင်တဲ့သူကိုမယူရပါဘူးကျုပ်တာဝန်ယူတယ်လို့ပြောတော့မင်းကလေးကအံ့ဩသွားပြီးဟမ်ရှင်ကကျမရဲ့အကြောင်းသိနေတယ်ဟုတ်လားလို့မေးပါတယ်မောင်မျိုးချစ်လည်းခေါင်းညှစ်လိုက်ပြီးလက်ဖက်ရည်ဆိုင်ထဲကလူနှစ်ယောက်ပြောနေတာကြားလို့သိခဲ့ရတာပါမင်းကလေးရဲ့အခက်ခဲကိုကြုတ်ကူညီပါမယ်လို့ကြီးပေးတော့မင်းကလေးရဲ့မျက်နှာကဝင်းပါသွားပါ रे ဝမ်းသာလိုက်တာရှင်ဒါဆိုရင်တော့ကျမရဲ့အိမ်ကိုလိုက်ခဲ့ပါအိမ်ရောက်မှအကြောင်းစုံရှင်းပြမယ်လို့ပြောတယ်မင်းကလေးကမျက်လုံးဝိုင်းပြီးကိုလုံးကိုပေါက်လှကအရက်ရှိပါ रे မြို့ရဲ့တနေရာမှာရှိတဲ့ပြင်ထောင်အိမ်ကလေးမှာနေပါ रे အိမ်ကိုရောက်တော့သူမကငိုယူပြီးတနာယူတန့်စင်ရဲ့လက်ထဲမှာကျမတို့ရဲ့အင်္ဂရန်ရှိပါ रे ဆယ်ရက်အတွင်းသူပေးထားတဲ့ငွေကိုပြန်မဆက်ရင်အိမ်ကိုသိမ်းမယ်လို့ပြောပါတယ်။ကျမကိုလည်းတရားစွဲမယ်လို့ဆိုပါတယ်။တရားစွဲမခံချင်ရင်
ตู้อยู่ยามเอลูเชียนเลียนเปียรียาบางมิวเชก้าเกาเนียบีอาตัวอยู่มาเลยตัวเองตู้ไปทาร์เรียก้าปนเยลูดีเลลูเป็นเมียโนเมงลีก้าเลียเปลูรอจังเปียบารีเซมูบูบานเองเมงลีเจ้าจูซาจิบามเอลูอาบิสก้าเปียก้าตอนนั้นยุติเซนิทายเน่มิวเบียงก้าเอ็นยี่สิโกทัลลาเกบารีแต่เซนเอ็นยี่โกอารมณ์แม่แข็งแข็งเน่อดได้จีก้าเฮียนทาร์เรียเจ้าเชนเน่เวมูมเลยกูเปล่า มองมิวเชเล่ฉันจีเอ็มนี่มวยมาเชียบีโร่แกก็จีนีโร่ฉันเองก็เรียนรู้ในยาวทัวร์ลาเจ้าเรียนรู้ในยาวนักกูน้อยยังแข็งบีโร่ไล่เก็บบารีแต่นายุตันเซียตเปรีก้าใส่เข็มขู่ตัวยาวบีเห็นดีเห็นแบบมีมาอยู่ในจังตัวยาวบารีมองมิวเชเล่เอ้ยลูมีอาเปียทัวร์ตัวเรียกค่ะใส่เข็มมาสิเร่ราว่าฉันจีเร่เวียนตัวบารีฉันเองแต่เนี่ยมาลูดียาวไทยในจังตัวยาลาเจ้าอันน่าเอาตัวบี อันเล่าลูจันุบาครับเนี่ยไปเล่ามิวมาสู่เล่าในมารีเจ้ากูเล่าไปว่าลูเปลี่ยนเลยยาลูอาจีฮะมามิวเชื่อเชื่อสงครามสงจีวีล่าสัปเหร่าลูจันตะเล่าลูไม่มาเลยมามิวเชก้าเปลี่ยนจันตะเล่าตาไปว่าอย่าลูสุเลยยาลูอาจีเล่เขาเนี่ยเลยบีใจตัวอีกว่าเจ้าเอ๋ใส่เข้ามาลูจะเอาลูเนี่ยเนี่ยตัวไปแต่เล่าเสียใจไปไม่ลูสุก้าเล่าแค่ไหนบารีมามิวเชเล่ไอ้เนี่ยมาเว ใส่เข็มมาสัตย์เองลูกเลิกกันมาเลยลูอาจีเอ๋ใส่เข็มมามองมิวเชเน่ช่วยดูลูตัวมาดูเยอะได้ยาวสิบารีงานนี้สาวน้องมองมิวเชเล่ไม่เงี้ยเนี่ยงูพี่น้าเก็บบารีไม่เงี้ยอยู่มีน้องมองมิวเชก้าเจ้ามิวเบียร์ใส่เข็มคุมาเอาลูกยาเก็บไม่เงี้ยเลยเสียแต่ทาวิโรนีวะท่านนายุตันเซงูเสียบ้านด้วยมาเว่ต้องซาร์เรบัวยาวลูเจ้าลูกยาวมาเมลูพี่อะไรเดทีน่าดอกมองมิวเชเล่ เอเชียกบเยกลีมาเอ็กซ์เคบารีนอกจากนี้มันเองมาไม่เงี้ยก็เอียกันในสุสานทวีมองมิวเชสซาตาโบด้วยทำให้เจ้าในวัยอุจจงโอซีเซนปีบารีมองมิวเชสซาตาวนี่เราอันนี้น่ามาเวทไทมีจะมาถ้าเขาจะบากุยเอ็งก็รู้อากุยอะไรกุยเดียวเราเสียเพราะเรามีอาการอะไรไม่รู้เปลี่ยนเลยยามองมิวเชสเย็นเนี่ยแล้วคะแนนตัวยังตัววารีถูกะที่โลกไอซ์สามอยู่เนี่ยปัตตาลัย ด้วยเจ้าในดูพิจารณาเจ้าไม่งั้นเลยมาที่เขาที่เขาสุขาค่ะตู้ยันนั่งลงดาวเล่าข่าวตัวสิวารีที่รู้เนี่ยลูอาจีเอ็ดใส่เข้ามาวันยาวเลิกกันบีนายแข่งจ่าเรียกเข้ามาลูอาจีก้าเห็นดีเห็นแบบนี้แล้วบอกเดินเข้าบีให้ยอมยุ่งเชิดที่เล่าตรงบีโร่ไงยังเอาการในไล่เขาลูกเปล่าก้าเสียนี่อุตส่าห์ทัวร์ตัววารีมองมิวเชเล่ตู้มีอะไรทาร์เรตได้พิจารณาเจ้า ใส่เทมาเจ็บยองในบารีลูอาจีก้าแต่นายุตันเซียเองโอ้ตู้ข้อสังตัวเช่นพี่บารีเอ็งจีเชียวยอดอ่ะฉันสั่งอ่ะแต่เขาพูดไม่บารีมองมิวเชเล่ต้องเลิกโอ้ฉันเลิกโอ้ต้องเป็นบีโร่เอ็งเนี่ยฉันโอเคแค่จีชูบารีเอ็งยังเอาไปมาเชื่อใจจีตลงชีวีก็เลยฉันจีเอ็งเป็นไปมาใครเป็นจีเป็นสิจ้าวตัวเองทำมาตาทาบารี เช่นนี้มาโร่ทวีตเพื่อนอดรอไม่มีอะไรด้วยยาวารีแต่นายุตันเซงะตู้ยังกบจิตูมองไม่เข้าเนะจริงสิไอเจนอดรอนิสัตว์เพื่อนเลยไม่รู้เทมารีดูอาจิกะมีโบซามาชีเดทำให้เจ้าในด้วยสงะสกับพี่อบีเอ็นเอามองมิวเชโกเห็นดีเหมือนมีโบซามในที่เตปูใครมารีมองมิวเชกาเล เนี่ยสิว่าน้ำมันไปเว่เอ็นจีเอวิ่งเป้าทบเอาเมียกูอ่ะตีชาลีลานี่บารีแค่ไหนอันนี้เปลี่ยนทว่าการีมาเอ็นจีเอวันนั้นมาฉันนี่เลยตัวจีวีมองมิวเชก้าเลยแต่ดีโดเน่ที่เอี้ยไปเชงะที่ลูดาลูมีเมียโน่ลูอาจิก้าเลยแต่ดีโดเน่เอ้ยไอ้ลูเอ๋กว่าไม่เอามาทายเอาไหมน้าโตมีที่เอ็นจีเน่ปัตตาลัยไปร้องมามาซาซูเน่ทุกข์ข้าอยากตัวเมลูมาจาวารี มองมิวเชเล่ไอ้นี่ก็อภิญญาเล่นเช่าลงมาแต่นายุตันเซียงต้องเข้าไปในเมื่อนี่แรงเอาเมียชาจันบีโร่เส้นสายนี่บารีที่รู้เนี่ยยาบกูเช่าโตแช่ในกันนี่เลยคือเป็นจีบกูตัวกับบีโร่แต่แค่บารีคือเป็นจีเอ็งไงงานนี้แต่เสียงแช่ในมาสีเลยเชื่อจริงจีบกูคงบีโร่กูเลยบารีลูกยี่ลูกจีโอจีก้าขนาดจารุมาเลยเขาเรียกได้เสียงแกบารี แต่เสียงอารมณ์ไม่มาเดียวกูเอาแท้ที่ได้แรงบุษงบินียาเจ้ามามิวเชเล่แต่เสียงไอ้แค่ในวิงาแต่ข้าจะมาบ่งในไรบารีขณะจะมาแต่เสียงเปลี่ยนตลาบี
kerana bau takah esok buat cuzaro, mami ucap deh. Luyuk mata sini kerana ni gu tukar tawbi, tapi yang dah naik tawai bari. Oh, meru macam ni no, tapi yang biasa meru cincau laya, tapi le, mayukai ye benek. Me, me apa tu le? Ayah ini gu, bawa ina lalu dah lelu alam cahmi bari. Tiro mami ucap. Tujuan kena lau saung lusu ga, dan ayu tak sih yang besar deh, tapi yang di dalam TV, cila miao cune itu nak lebari. Tapi sih ga, tadi ia mah alun neba dupi dah jauh, cedok miao malu we mesi lebari. Mau mula le, dan ayu tak sih yang kau awak, mikan terdah tau naiu biro, mikan terdah pemari, mikan terdah le mah, mesti ya cuci surah le sajau miao le, engkau miao tu ya bari. Mau mula le, sajau miao juga. Lihat di dunia, hanya untuk naik. Tetapi cahaya nolus juga, mesti ia sajau miao, misho bilai bari. Tanah itu tanzele, milang dua le sajau miao jika susu wawa ohe biro, memiolu mendap cipta bari. Mau mula cikaro, mikan tidak dengar, mui miane enggan miao, pinlu jideu tega, selu tanai bi. Tu mian tapiu tu mibiro lego, piasi biro, luleu kampung pia mian tau ni le tanah juga. Anak pelayan sabi, kong kau siam siam mahu doa ibu. Doa ibu, alu beri doa doa, cecuba beri suka, enjil ya pelantau kebari. Kalau lain dah, tujuh tujuh cibi, cecik cibo utaga, cecik kani marasen, kaya benda kaya hongkubi, cang benda utaga kebari. Ayuh yau doa, tu doa betare kubi bama, hamba biar esen nilai bari. Nampak ni mana yau doa, mengelika. Mianah mata mianeh, siapa lawari? Mami aje, mianah lemak kau malah, papi lu lelu miro, mengeliga. Di ni luyu maji, tanzin bihari jebi bi kulu, ayor elitane biawari. Mami aje le, pin lu aji dega, kerana saya tu juga kotoga, mami aje siu cabi lebari. Mami aje le, tu mai engkrengu, mian wate teh mian duya rajau, mian lom biudawi. Hah? Engkreng biayawi? Aku belok lebih dah sudah dah lelu memang mari. Kau ni kau hanya bawa mami aje ye. Hari lu aji deh ma, macam siapa yang tarik sih ka? Engkau ni mami aji sih deh. Tapi siapa yang lelai macam sih deh? Mereka yang sajau tu alang uro. Aku pasti bela belu soya. Mami aje le, wanita alami, hegan ni oh helai bari. Tiada mami aje ka. Kadang siapa yang bari lembu ni mami aje ye. Aku lu di mui mana lu mampir dulu. Tapi siapa yang terperi, siapa sih deh? Tajau, dia ini cahang ujang bi, mewu tua melu suraya, mami aje ka, melom biu tua bari. Dia ini cahang u, berdua way malik kuye lu miro, mami aje ka. Mabu bane mami aje ye engu, ngui tetang jadi di baby ro, jauh ya saking pasin, luar jika way li melu biu bari. Di nama ro, mami aje ye seasonet, mami aje ye penau engu, luar jita ma, ngui tetang jadi yang cakap bari. Ayuh yang biru, mami juga. Mami aje ni Thai mood ada, mood mew mah. Ayuh dalam tahu aja lah bo. Aku kuni biru siapa biru mami lulus la ya. Mami aje le, kau ni le bari. Aku kau tu lulus alu ba. Cuma agaro, aku bawa lulus tu boleh cari lulus pion sisi ni biru bari. Mami aje le, mami aje ya muiya uji biru. Sienna mah lak ni kong dua biru bari. Kuku ya mele mengeliku, tapi yang sen tuan ni biru bari. Nampak ni maro, mami uce ne, mami aje le, mui gali a thoke bari. Si gari, mui tu mui ujau deh ka, si ne lari lori kaji bawa sendiri, tangan tangan cah bari. Mami uce ka, mami aje ko, thamai sah desai ma, kedai ni sendiri, mui reo ingga bu thoke bari. Kaya liozwa, pesen sari cawu siya maji ye, tetap jenau inggali telungu, ngaya ya si bari. Cawu siya maji ka, mami uce do neau cibi. Yang asal ni memang lalu memang no, mami juga cawan yang pilih ro, lalu ada mami juga. Hubar esen, cemarun yang ada, dalam biar dewa bulu pilih. Siapa maji biar ro, mami juga. Lemia mah hubar ni, dulu ni deh soin, pelatih doa mami. Tajau, lem biar lagi dewa sobi, melom je soang jiwari. Mami juga le, siapa mah nak kena kong doa wari. Di luar ni, ada ingli mami tanya. Mami uce ne mami aje ye, puse ne buahku, ajaom piang le tua sere, nyata nyasi ke buari.
မိုးများတဲထန်စွာရောက်သွန်းပြီးလျှက်စီးများတစ်ဖက်ဖက်လန့်နေတာကြောင့်ကြောက်မွက်ဖွယ်ညတညာဖြစ်ပါလေ။မောင်မျိုးချစ်ကအင်္ဂလိပ်ရဲ့အဲကမ်းမှာအိတ်ဆက်ပြီးမောင်မျိုးချစ်ကအိမ်နောက်ခန်းမှာအိတ်ဆက်ပါလေ။အရိညာသခေါင်ရံချင်းကြီးမှာမိုးကြီးလေကြီးကြလို့လျှက်စစ်မီများပြတ်တောက်သွားပါလေ။မောင်မျိုးချစ်ကမိုးတန်လေးတန်များကြောင့်အိတ်မပြောနိုင်အောင်ရှိနေတော့သူ့ရဲ့ခြင်တော်နီးကိုမောင်မျိုးချစ်ကရောက်ရှိလာပြီးမကိုညီမတယောက်တည်းမအိပ်ရဲတော့ဘူးဆိုကတုံရင်တဲ့အတန်းနဲ့ပြောတော့မောင်မျိုးချစ်လည်းသူ့ရဲ့နဘေးမှာလဲခိုင်းလိုက်ပါလေ။မောင်မျိုးချစ်ရဲ့ကိုသေးတဲ့ကြောင့်ရင်ခုန်တော့မြမြန်ဆန်လာပါလေ။ချစ်ပြားလည်းပြားများအေးဆက်ပြီးနေမတိတိုင်မသာဖြစ်လာရပါလေ။မောင်မျိုးချစ်လည်းမောင်မျိုးချစ်ရဲ့အနီကိုတဖြည်းဖြည်းတိုးကပ်လာကအသားချင်းနီးစပ်ရုံမျက်မကထိဆက်လို့လာကြပါလေ။အတန်းကြားတဲ့အခါမှာတော့မောင်မျိုးချစ်ကမောင်မျိုးချစ်ရဲ့ရင်ဝင်ထဲကိုခေါင်းကလေးတိုးဝင်လာပါတော့တယ်။ဒီလိုနဲ့မိုးကြိုးမုန်တိုင်းများပြင်းထန်တဲ့ကြောက်မက်ဖွယ်ညကမောင်မျိုးချစ်တို့အတွက်တော့လှပတဲ့ညလေးတညဖြစ်လို့လာခဲ့ပါတယ်။နောက်တနေ့ရစပြီးမောင်မျိုးချစ်တဲ့မောင်မျက်ချစ်လေညကစားလင်မယာအသစ်ဆက်ဆက်ဖြစ်သွားပါတယ်။မောင်မျိုးချစ်ကမောင်မျက်ချစ်နဲ့ညီဆုံးပြီးတဲ့နောက်စီးပွားရေးတိုးတက်စေဖို့အလုံးမျိုးစုံကိုလုပ်ကာဝင်ငွေရှာပါတယ်။မောင်မျက်ချစ်ကတော့အချုပ်ဆက်ကလေးတစ်လုံးကိုဝယ်ယူပြီးဈေးချုပ်အင်ဂျီများလက်ခံပြီးတော့ချုပ်ပေးပါတယ်။မောင်မျိုးချစ်ကမောင်မျိုးချစ်ကိုအလုံးမဲမြန်နိုးတာကြောင့်မျက်စိရောက်ကအပြောက်မခံနိုင်အောင်ရှိနေပါလေ။ဈေးရောက်ကောင်းတဲ့နေ့များမှာမောင်မျိုးချစ်အတွက်ဗထုံးမအင်ကြီးစာစွန်လဲပြန်မျက်နှာချေမှုဘီမှန်စတဲ့မိမသုံးဆောင်ပစ္စည်းများလည်းဝယ်ယူလာလိမ့်ရှိပါလေ။မောင်မျိုးချစ်ကတနာယူတန့်စင်ထန်းကနေယူဆောင်လာခဲ့တဲ့မရှိစင်းရဲသားတို့ရဲ့အင်္ဂရံများကိုလည်းစားလိုက်ကနေတစ်ဆင့်ပိုင်စင်များထံသို့ပြန်ပို့ပေးခဲ့ပါလေ။တနေ့မှာတော့မောင်မျိုးချစ်လေစိုင်းထန်းကြီးနဲ့ငပြိုသေးရောက်နေတော့မျက်နှာဖြူအရာကြီးတယောက်ရဲ့နေမှာထမင်းချက်လုပ်တဲ့ကလားတယောက်ရောက်ရှိလာပါလေ။နတာပုငပြိုသေးကောင်းကောင်းရရင်လာပို့ပေးပါဗျာ။ကျုပ်တို့ရဲ့သခင်ကြီးကနတာပုငပြိုဆိုရင်အလုံးမဲကြိုက်တယ်ဗျ။ဈေးကောင်းကောင်းပေးပါမယ်လို့ပြောတယ်။မောင်မျိုးချစ်လေအဲ့ဒီတငယ်ရဲ့စကားကိုအသေးချာမှတ်သားထားပြီးငပြိုတပံများစိုက်တဲ့အခါအကောင်းဆုံးနတာပုငပြိုခန့်ကြီးတစ်ခိုင်ကိုဝယ်ယူပြီးမျက်နှာဖြူအရာကြီးနေထိုင်တဲ့ခြံကြီးကိုတွားရောက်ပို့ဆောင်ပေးပါလေ။ထမင်းချက်ကလာလေမောင်မျိုးချစ်ကိုကောင်းမွန်စွာကြိုဆိုပြီးတော့ငပြောသည့်များအတွက်ငွေဘလောက်ပေးရမလဲလို့မေးပါလေမောင်မျိုးချစ်ကလည်းကြတဲ့ငွေကိုသာတောင်းယူပါလေဒီချိန်မှာသူတို့ရဲ့အနီးကိုမျက်နှာဖြူအရာရှိကြီးရောက်ရှိလာပြီးမောင်မျိုးချစ်ရဲ့လက်ထဲကနတာပုငပြောခန့်ကြီးကိုကြည့်ကကြတဲ့ငွေထက်ပုံမို့ပြီးတော့ပေးလိုက်ဖို့ထမင်းချက်ကလာကိုအင်္ဂလိပ်ဘာသာနဲ့အမိန်ပေးပါလေမောင်မျိုးချစ်ကလည်းမျက်နှာဖြူအရာရှိကြီးဘက်ကိုလှည့်ပြီးကြားသိငွေယူတာပေးဖို့တောင်းဆိုကာအပူပေးတဲ့ငွေကိုမလိုချင်ကြောင်းအင်္ဂလိပ်ဘာသာနဲ့ပြောလိုက်တော့မျက်နှာဖြူအရာရှိကမျက်လုံးပြူသွားပါလေလူကလေးအင်္ဂလိပ်စကားကိုကောင်းကောင်းပြောတတ်တာပဲကျောင်းနေဘူးသလားလို့မေးတော့မောင်မျိုးချစ်လည်းခုနှစ်တန်းအထိကျောင်းနေဘူးကြောင်းဖြစ်ပါလေဒီတော့မျက်နှာဖြူအရာရှိကြီးက"အိုးခုနှစ်တန်းအထိကျောင်းနေဘူးလားတော့အလုတ်ကျန်းလုံနေရသလားကျုပ်တို့ရဲ့တက်မှာစရေးတယောက်လုံနေတယ်"လူကလေးကိုစည်ရေးလုပ်ဖို့ဖိတ်ခေါ်ပါတယ်လို့ပြောလိုက်ရာမောင်မျိုးချစ်လည်းစစ်တပ်မှာစည်ရေးလုပ်ကိုဝမ်းသာအားရလက်ခံလိုက်ပါတယ်မျက်နှာဖြူရရှိကြီးကစစ်တပ်မှာဘုံမှုအဆင့်ရှိသူတယောက်ဖြစ်ကြောင်းသိရပါတယ်ဒီလိုနဲ့မောင်မျိုးချစ်လည်းကြုံရကြပန်းအလုပ်များကိုမလုပ်ကန်ရတော့ဘဲမျက်နှာဖြူစစ်တပ်မှာစည်ရေးလုပ်ကိုအင်ဒရီရရလုပ်ကန်ရပါတယ်မောင်မျိုးချစ်ကတော့အိမ်မှာမိန်းကလေး၃ယောက်ကိုခေါ်ယူပြီးခြေထောက်များ၆လောက်ကဈေးမှာတစ်ဆင့်ပြန်လည်သွင်းတဲ့အလုပ်ကိုလုပ်ကြပါလေ။သူတို့လင်မယားရဲ့စာဝတ်နေရေးလည်းအဆင်ပြေချုံးမွေလာခဲ့ပါလေ။တနေ့မှာတော့မောင်မျိုးချစ်ကအင်္ဂလိပ်စစ်သားတစ်ယောက်ဖြစ်တဲ့ဒေါ်စင်ဆိုတဲ့သူနဲ့ခင်မင်ခဲ့ပြီးဒေါ်စင်ကညာအိမ်မပြောဘူးမျိုးချဲလို့ပြောလိုက်ရာမျိုးချစ်ကဘာများလဲလို့ပြန်မေးပါလေ။ဒီတော့ဒေါ်စင်ကငါတို့ရဲ့အင်္ဂလိပ်စစ်တပ်မှာစောင်းတဲ့ခြင်တော်တွေအသိမရတာကြာပြီကွ။ဂိုထောင်ထဲမှာလည်းမရှိတော့ဘူး။ငါရဲ့ခြေထောက်ကအရမ်းမူးပြီးခြေထောက်နဲ့ကမ်းပြီးလို့စုပ်ပြဲနေပြီ။ဒါကြောင့်ခြင်တွေကိုက်လို့အိမ်မပြောဘူးလို့ညင်ညူရာမောင်မျိုးချစ်ကဒေါ်စင်ကိုကြည့်ပြီးတော့ရှင်းပေါ်လိုက်ပါလေ။ဒါများဒေါ်စင်ရဲ့ကျုပ်ရဲ့မိမကခြေထောက်ချုပ်တဲ့လုပ်ငန်းလုပ်တာဗျ။ခပြားရဲ့ခြေထောက်ကျုပ်ပေးလိုက်ပြန်ချုပ်ပေးမယ်လို့ပြောဆိုတော့ဒေါ်စင်လည်းသူ့ရဲ့ခြေထောက်စုပ်ကြီးမောင်မျိုးချစ်ကိုပေးလိုက်ပါလေ။ဒါပေမဲ့မောင်မျိုးချစ်ကဒေါ်စင်ရဲ့ခြေထောက်ကြီးကစိတ်ကူးတစ်မျိုးပေါက်ပြီးအင်ကိုပြန်ရောက်တာနဲ့မမချစ်ကိုခေါ်ယူပါလေ။မြိုင်အဲ့ဒါအင်္ဂလိပ်စစ်တပ်ကစစ်သားတယောက်ရဲ့ခြေထောက်ကချုပ်ရိုးချုပ်သားတွေကိုမှတ်မိအောင်အသေးချာကြည့်ထားလို့ပြောလေရာ
มามีอะไรก็นั่นมูนาจุมลูลาอากูเย่กูนี่กูอันเนี่ยชอบทำเองก็มาเรื่อยๆสอดกัดเด็ดมามีอะไรก็เขาขับไปมาดูที่บ้านมีอะไรกูมาเจ้าสิบารีมันมีอย่างใดจีท่าจะมาลูไต่ตัวเนาะมามีอะไรเลยเอ็งเลยเสด็จเชนเอาชอบงูตีชาจิชูมาตาบารีตลาดข้าจารอมามีอะไรก็แม่นผิวผมมูโก้ด้วยส่งบีเสด็จมาลูอันนี้เลยเชนเอาเมียกูชอบลูปีนัยเจ้ากันแล้วเจ้าสุริยาผมมูก้า เจ้าด้วยเสด็จมาลูกอันนี้เลยเช่นเอาหนุ่ยสาวหนุ่ยกูเอ็งดีอันนี้มาหน้าตาจ้าวีบาลูไม่เอาดีเลยหรอมาดิวกูร้องได้มาไปสารีชิบารีรู้แต่เล่าชูบีรอชูบีบ้าเช่นเอาหนุ่ยแข่งแข่งบีรอและอยากเกาหมูรอรู้ไหมลูกสุริยามามีอะไรก็ใส่ชาบะปมูน้ำมูน่าจะลงชกยาบ้าไหมใจมาแล้วแข่งมาลูกกระดิบอยู่บารีทีนี้กูร้องอันนี้ไปสารีเงี้ยวทอยู่มีเสด็จกาเช่นเอาหนุ่ยแต่ตัวเองมันได้ดูเหนียวลูกชกบีเลยยาแม่นผิวปมูเลย อันนั้นผิวปมูเลยอารมณ์ตบหัวใจตัวบารีเสด็จตัดแต่ลงด้วยเช่นเอาเมียอันไหนมาเรย์มามีอะไรพี่ชายสาวเอ็งอยู่เปียโนบีมีอะไรกูรู้รอบว่าวิ่งมีอะไรชอบเด็กเช่นเอาตบหัวใจวิโรตัดแต่ลงด้วยเช่นเอาในชอบบุอะไรบีรูเปียสุบารีมามีอะไรสักชอบเด็กไม่รีต้องอยากกูถ้ามันชอบไปบีเช่นจีเรม่าอาชอบเสียชาวลงเนสิเช่นเอาเมียตีแต่เจ้าหน้าจ้าชอบบารี ต้องรักแข็งใจเลยค่ะอันนี้น่ามีดมอยู่ค่ะเสด็จมาด้วยเช่นเอาเมียเอาทำมาบิดอ่ะอันนี้จริงขยันเลยอ่ะมองมิวเชโดยสีวายเลยดีเอล่าตัวแต่ละกี่บารีแต่เนี่ยด้วยมาเอ็งไปยาไปเนี่ยนิทานไหนเงี้ยบีสีเรามาเลยอ่ะเทสานี้จะใส่งูไปใส่เงี้ยบารีน้องไปมาโรอ่ะเทสานี้อ่ะชอบใส่งูตัวพ่อบิดอ่ะเพื่อเลยอ่ะปูมูบิดอ่ะสีวายตัวแต่ละบารี มามิวเชกาเลยเสด็จมาใส่เอลโก้มาลูกไก่หน่อยเอ่ะเทสานุตายามชาบารีตอนนี้มาโรมามิวเชเน่มามิอาเชเล่มันนลีกามหามยามุนีจบวาโรซิโกพยาบูทอเกบารีมันนลีมิวมานิทายซิมามิอาเชย์อดอนีมาเตโคเกบารีอภิญญาลังคีมามีเยธาเน่คีสจายาชะท้าวมาตุยาเร่เซียนนอมบาดูเดียวกาอากูพิจดูมังเมฆเอาเน่เซนดูราเจ้าเมลอมปิวดาบารี ถ้าเจ้าอันนี้น่าอุตายอบีขมย่ากูไม่เข้าหน้าลูกมีเมียยาไอ้ลูเล่ยังต้องพูดจีบารีฮะเมียมิวเชมเฮาหน้าลูกเปลี่ยนเลยมีเมียโนใส่ตัวท่านนุ่นยันเต็มมือเลยมามิวเชเล่อากูพิจดูมองเมียของกูเสียนนอนบ้าจับบัวเน่มีด้วยระยาบีไอ้โอกาสเต็มกองพิจตัวบารีอากูเย่พะลูกพิจบิดอดีลูกบัวมิวยาหย่าหลานเล่ลูกมาชี้ติงเกะเฮเน่มีรอมองเมียของอ่ะตะเบียนชาบารีอากูเย่ไม่เปลี่ยนจำหมอกว่า ยี่เล่ไม่ใช่รอเลยน้าไปมาหลังจากเลิกกูอาจีเจ๋อเลิกแข่งเงี้ยเลยเราสนอมีบารีไปใส่เน่เอ็งเน่เล่มีรีอารมณ์ก็โซช่องแกบีที่รูปวัวมีอยู่ชาวแคราเบ้กูว่าเสียงเหรอแต่เป็นแบบนี้กันเลยเอ็งก็ส่งข่าวตัวจ่าเร่ลูกวันนี้เลยเห็นเนี่ยเปียวบารีที่รอมามีเจ้ากะเพราะว่าสุราที่รูปวัวเบ้ที่เมียเร่ยามไม่ใช่บ่าวที่ตัวดอกวันนี้มันในวันนี้กูว่าเสียงเบ้เม่จะนอนเปียโซนในบ่าวีจะนอนเน่ดูดูแลในบ่าเอ็งกูกะมา ก็มุมมองท่าว่าไม่รู้ไปขอรอมองไม่เข้าเลยวันตาเลยด่านี่เลยเองกูมาเนื้อเสียซาเสียไม่ใช่รู้ทุกข้าเตยอย่างนี้เลยรู้เปล่าวารีอันนี้น่ามาชีเดมามีอาชีการอมองไม่เข้าฮะกูยิ้มพี่จังตีไปเมลเลยอารมณ์มันจะอะไรฮะเนี่ยนักแข่งสุไลปารีมองไม่เข้าเองกูยาวยาวดอกกูยิ้มรู้ตาสุเลยเชี่ยวกาเลยจันได้ดามพี่เนี่ยเอาแต่เลยจับมวยอะไรมีอารมณ์ที่รู้ลุ้มอยู่เนี่ยแต่ยังไม่มาดูเนี่ยละ ใส่เทมันแต่บุลูเพื่อเดินวิพานอมามิโอเชเล่ตัวมันน้าวอย่างลูพียงพิยาบารีทวีเม่มามิอาชิกะมองไม่เข้างูสกับพิโอสูเจมิชิบาวมามิโอเชกาเล่มองไม่เข้างูเอ็งอุกามาเต็มบิโร่ก้ามมือสาวพิโอสูสาวชาวทาวารีกลาสยาวเวนจิโอคอยบีจะมาอีก้ามมือเซโบเซกูตาบิบารีมองไม่เข้าใจเนี่ยแต่เดซาซามยาวเล่มามิอาชิกูชับพิโอจูมือเซบีใส่ใจตรงส่วนไหนบุ มือเจียมยาเลยปูเชียงปีทาบารีมองไม่เข้าในไทยบูดเลยชาวเวเนมาเอ็งอะไรต้องสาวลูกบีโร่เอ็งทำบริบวกกับเต็มยาไว้อยู่ปีทาบารีมองไม่เข้างะทำไมซาเจียงยาวอีมองมิวเชโดยเอ็งเป้ากูบีโร่ทำไมซาตาบารีน้าไปมาโร่มามีอาเชเล่มองมิวเชย์แอบอยู่มุมยาหูตาซีเจมาบิวรอวาวชาวลาแข่งจามาโร่มองไม่เข้าในมามีอาเชโดเชนีจวนเวลาบีสกับฮับยอสุมยาชิดาราเจ้ามองมิวเชก้าเจบีโร่วันตาในมีบารี
သူကတော့အထယ်ဆိုင်နဲ့အချုပ်ဆိုင်မှာတနေ့ကောင်အချိန်ကုန်ပြီးတော့ညနေဆောင်မှအိမ်ကိုပြန်လာလို့ရှိပါတယ်အိမ်ကိုရောက်တာနဲ့အကိုဖြစ်သူမောင်မဲကောင်ရဲ့အိမ်ုံသွားပြီးအကိုနေရထိုင်ရတာအဆင်ပြေရဲ့လားလူရာရှိရင်ပြောအာမနာနဲ့ညီကိုချင်းချင်းပဲဘာဖြစ်ဖြစ်ပြောလို့ရတယ်ဆိုပြီးပရိသန္ဓရာစကားဆိုပါတယ်မောင်မဲကောင်ကတော့အိမ်တွင်းကနေအိမ်ပြင်ထွက်လို့မရှိပဲချိန်ငိမ့်နေတာကြောင့်အောင်မျိုးချက်ကပို့ပြီးတော့ဝမ်းသာနေပါလေ။ဒါပေမဲ့လည်းခွေးမိကောက်ကြီးတော်စိုးဆိုတဲ့စကားအတိုင်းမောင်မဲခေါင်ရဲ့စိုးရုပ်တဲ့ဗီဇာကဖျောက်ဖျက်ဖို့ခက်ခဲလာပါလေ။ဒါနေမှာတော့မောင်မျိုးချက်ကအထည်ပိုးငွေရှင်းဖို့အတွက်မလုံလောက်တာကြောင့်ဈေးကနေအိမ်ကိုပြန်ခဲ့ပါလေ။အိမ်ကိုရောက်တော့မမချက်ကိုမမြင်တာကြောင့်တရေတမော့အိတ်ဆက်နေတယ်လို့သာထင်မှတ်ပြီးအိတ်ခမ်းဘက်ကိုရှောက်ခဲ့လေရာခူးခူးခက်ခက်နဲ့ဇီးတန်ကြရလို့လှမ်းကြည့်လိုက်တော့မျိုးလုံးများပြဝေသွားရပါလေ။မောင်မဲခေါင်နဲ့မမချစ်တို့ကရင်ပေါ်မှာအဆက်ကင်းမဲ့စွာနဲ့ဖြစ်ချင်တိုင်းဖြစ်နေကြပါသည်။ပဝင်းချင်းကိုမမြင်နိုင်တော့ပဲမိုးမမြင်လေးမမြင်ပျော်ပါလို့နေကြပါသည်။မောင်မျိုးချစ်နဲ့ရုပ်မာရီမြင်ဝင်ကိုမကြည့်ဝင်တော့ပဲမျက်လုံးစုံမှိတ်ပြီးတော့အိတ်ခမ်းထဲကပြေးထွက်ခဲ့ပါသည်။အခုဖြစ်သူမောင်မဲခေါင်ကကဲတင်ထားတဲ့ကျေးဇူးတရားကိုမှမထောက်ညာပဲသူ့ရဲ့မယားကိုပြစ်မှားနေပါသည်။သူလည်းတနေ့ကခြေဥတီယာလျှောက်သွားနေပြီးညနေဆောင်တော့မှအိမ်ကိုပြန်လာခဲ့ပါလေ။အိမ်ကိုရောက်တော့မမချစ်ကစီးကြိုပြီးဟောကိုမျိုးချစ်ပြန်လာပြီ။ရေရင်ချိုမလားထမင်းရင်စားမလား။အကိုချိုက်တဲ့ငရဲဥဟင်းလဲချက်ထားတယ်ဆိုပြီးပြူပြူငန်ငါနဲ့ဆက်ဆံပါလေ။တညမှာတော့မောင်မျိုးချစ်အဲ့ရကနေလန်လို့လာတဲ့အခါအနီးနားမှာမမချစ်ကိုမတွေ့ရပါဘူး။အပေါ်ပါသွားတယ်ထင်လို့အိမ်နောက်ဘက်ကိုလိုက်လံရှာဖွေပေမဲ့လည်းအရေးအယောင်များတော့မမြင်ရပါဘူး။မောင်မဲကောင်ရဲ့အိမ်လေးမှာမီးအောင်လင်းနေပါလေ။သူလည်းမမချက်ရောက်ရှိနေတဲ့နေရာကိုရှိန်စားမိလို့ရင်ထဲမှာနာကျင်သွားပါလေ။နောက်တနေ့မနက်မှာတော့မမချက်ကခေါင်းမူတယ်ဆိုကအဲ့ရမထားတော့ပါဘူး။နောက်ပိုင်းမှာလည်းမောင်မဲကောင်ကိုအနီးပတ်ဝန်းကျင်မှာရှိတဲ့ဇေဒီပထိုးများလိုက်လံပြသပေးမယ်ဆိုကမင်းလဲတစီနဲ့မကြာခဏထွက်သွားလိမ့်ရှိပါလေ။တနေ့မှာတော့မောင်မျိုးချင်းနဲ့ရင်းနေတဲ့မင်းလဲဆရာလေးကအကိုအကိုရဲ့မိမကိုဒီတိုင်းပဲလွတ်မထားနဲ့ဗျာလို့တတိပြီးတော့မောင်မျိုးချစ်ကတပြင်းချပြီးဘာများဖြစ်လို့လဲငါညီလို့ပြန်မေးလိုက်ပါလေအကိုရဲ့မိမနဲ့ကိုမဲကောင်ဆိုတဲ့သူကမြို့ပြန်ရအိမ်တလုံးမှာဖြစ်ချင်တိုင်းဖြစ်နေတာတစ်မျိုးလုံးသိနေပြီအကိုရဲ့ဒါကြောင့်လွတ်မထားနဲ့တော့လို့ပြောပါလေမောင်မျိုးချစ်လည်းရှက်လုံးလို့မျက်နှာကိုဓာတ်နဲ့လှည့်ပစ်ချင်ပါလေပြဿနာကိုအမြန်ဆုံးဖြေရှင်းဖို့အတွက်ဆုံးဖြတ်လိုက်ပြီးမောင်မဲကောင်ထံကိုစားတစောင်ရေးပြီးတော့ဆက်သွယ်လိုက်ပါလေအကူမဲကောင်အရေးကြီးတဲ့စကားပြောစရာရှိလို့မြို့ပြင်ကအိမ်မဲချောင်းဒီကံမကြီးကိုလာခဲ့ပါကျွန်တော်စောင့်နေမယ်လို့ပြောလိုက်တယ်။မောင်မျိုးချက်လည်းအဲ့ဒီညနေဆောင်မှာအိမ်မဲချောင်းဒီကချောက်ကံမကြီးကိုတွားရောက်ပြီးမောင်မဲကောင်ကိုစောင့်နေပါလေ။တနားကြီးခန်းကြမှာမောင်မဲကောင်လိုက်လာပြီးမင်းကငါ့ကိုစာတန်တန်ပေတန်တန်နဲ့ခေါ်ရအောင်လို့ဘာကိစ္စလဲကွာမြို့ချက်ရ။ဘာလဲဆိုပြီးရှုတီတီနဲ့မေးပါလေ။အကူနဲ့ကျွန်တော်ရဲ့မိမကိစ္စရတန်းရရရင်ကောင်းမယ်ဗျာညီကိုချင်းတွေဖြစ်နေတော့ဖြည့်ရှင်းရခက်နေတယ်တစိမ့်တွေဆိုရင်တော့သူသေးကိုသေးတိုက်ခိုက်လို့အကြောင်းမဟုတ်နိုင်ဘူးအကူသားရတန်းရရမယ်ဆိုရင်တော့ကျွန်တော်ကမမချစ်ကိုခွင့်လွှတ်နိုင်ပါ रे ကျွန်တော်မသိတယ်လို့နေလိုက်ပါမယ်လို့ပြောဆိုလေရမောင်မဲကောင်လည်းတွေးဝေငေးမော့တဲ့ဟန်ဖြစ်သွားပါ रे အကူမှားသွားတယ်ငါညီဟာအကူဟာငယ်ချင်းမပြောင်းနိုင်ခဲ့ဘူးဒီကိစ္စတော့ဝင်ချတောင်းပန်ပါ रे မနေ့ပြန်ကစားပြီးဒီရင်ကထွက်ခွာသွားပါမယ်လို့နောင်နာရတဲ့ဟန်နဲ့ပြောတယ်။မောင်မျိုးချစ်လည်းအကိုဖြစ်သူရဲ့ဝင်းချတောင်းပန်မှုကြောင့်ဝမ်းမြောက်ဝမ်းသာဖြစ်သွားပြီး။အင်းကတော့ထွက်သွားစရာမလိုပါဘူးဗျာ။ဒီမှာပဲဆက်နေပါ။ကျွန်တော်ရဲ့မိမနဲ့ခင်ခင်ရှင်းရှင်းနေမယ်ဆိုရင်ပြီးတာပါပဲလို့ပြောတယ်။မောင်မဲကောင်လည်းဝမ်းသာလိုက်တာညီလေးရာဆိုကမောင်မျိုးချစ်ရဲ့ပခုံးကိုပွေ့ဖက်လိုက်ပါရည်။မောင်မျိုးချစ်ကအကိုဖြစ်သူကိုပြန်လည်ပွေ့ဖက်လိုက်ပြီးရဲ့နောက်မှာတစုံတယောက်တန်တရားဖြစ်ပြီးအနောက်ကိုအလင်းအမြန်ရုံထွက်လိုက်ပါလေ။ဒါပေမဲ့မောင်မဲကောင်ရဲ့လက်ထဲမှာဓမြောင်တစ်ချောင်းကိုလက်ခနဲမြင်လိုက်ရပြီးသူ့ရဲ့ဘိုက်တဲကိုစူးနစ်ဝေရောက်သွားပါလေ။မောင်မျိုးချက်လည်းနာကျင်လုံးလို့အားကနဲ့အော်ဟစ်ကာခြောက်ကမ်းမအစုံမဒူးထောက်ကျသွားပါလေ။ဟမ်ခမရအတော်ရုပ်မာနေလူပါလားလို့ရေရွတ်တော့မောင်မဲကောင်ကရှီမောလိုက်ပြီးငါဆိုတဲ့ကောင်ကလှုပ်ပြီးတဲ့အလုပ်ကိုဘယ်တော့မှနောင်နာမရဘူးကွာ။မင်းဟာဒီနေ့မသိရင်လဲနောက်တနေ့သေးရမှာပဲမင်းကိုတတ်ပြီးတော့မင်းရှာထားတဲ့စီးစိမ်တွေနဲ့ပ
彪彪金的内幕，俺那面前是真他比比瓜，啊，酷没有大部队，他喵我，没也没嘛过来偷别来打喂。个，咱们罗马彪彪金的八卦是个，毛苗结果，吃到那等久比罗干来呀，毛苗这也看到过几嘞，瞧干嘛送俺的，哎没抢转头，偷塞加多巴的。毛苗起来，谁他妈叫来，苗来包来骗的呀俺的，他看那家马罗。Tadi leh memiu dua baru ni. Mamiu cedri ya laro, nui tui leh ayah aku bawa ku, jauh silo ni baru. Paitaya tanya ka, tasis sini najin kai kain istep je baru. Tadi kai tu yang nak kani. Lugu leh tadi ya la bilah, lugu leh ya paitaya tanya ha, tui laut deh tanya ni, kalau itu arah ye. Jauh tu sebenarnya cuanjen itu ni tui la, lugu leh kain kau ni cebe, tapi kani. ตีตีกันเลยล้มยาวตัวเร่สุดเลยตั้งงูใจยาลุเล่จีเลยยาเส้นเมียมีทางทูนี่เลยอ่ะพ่อเดียวกูตัวยาวารีที่เราหมอมิวเชก้าฉันเอาไปอยู่ยาวนี่ยาเลยลูกเป็นเมียยาอ่ะพ่อก้าลูกเลี้ยงยาวนี่เนี่ยฮะเป็นบุญมิวเนี่ยสังอาไม่ละเว่เลยตัวสามาเว่เจ้าก้าที่ดอเรมาที่ยาวเทนี่เลยเสียเสียเดียวบ้าเจ้าอย่าแต่เช่าเสียบีเนี่ยสาวีเสียมกูรับบุลูส่งเสียทางเกลี่ยลูเรนเนี่ยตัวมันแค่หนอบุ ลูกเลี้ยงสิกูไปรักเราเจ้าเย็นสิบารีรักเราลูกเลี้ยงเลือดจะช่วยมาวิเศษทารีเจ้าเส้นเลือดสูงมาเวลูพี่รีมามิวเชย์เจ้าเส้นเลือดสก้ามันนี่ละสุดเลยมันเลี้ยงกูเปียงบีมีอะไรละก้าลุ่มยาวเกตินเป็นสิ่งงาะมันนี่ละเอพ่อชิมยังไงเลือดสูบพี่บารีลูกเลี้ยงสก้ามาพี่บ้านเอ๋อเอียบบ่มาเวไม่บีดอนนี่เลยบาลูพี่สูนี่ละเจ้ามามิวเชย์เลยเอียบบ่เปียงเลี้ยชาลายาบารี อะไรจะมีอะไรมาเสียเสียพูดก็มามิวเชก็ถ้าตุ้มีเอเยนชาเกิดก็พี่ยังพี่พิจารณาชาวบ้านเลยแต่ยามีถ้าตาเปลี่ยนสับปิดอะไรก็มามิวเชก็ฉันว่าเอ็ดเดาอเมริกาแต่ไม่ใช่รบาวอพาร์ตเมนต์แต่เป็นสีบาร์เลยอพาร์ก็ฉันว่าเอ็ดเดาเขียนเจ้าดูเชมาลูพิจารณาบีโชติสวาทังกันอะไรบ้างเลยที่รออพูดจีก็มาลูบ่าวกว่ามาที่โลกก็มาไม่อยากจะไหนเนาะ เราต้องลาบ่าวเองงานมันติดเงี้ยมางานที่เจเน่ไม่กงเลยไม่เอาไม่เบียร์สิไม่เอาแล้วจะช่วยก็เจ้าเส้นเลือดสูงเลยไปเช่นเนี้ยปลุกมีอาปัตตาเดลูไม่เมียยาบางมิวชิกะลุงเอเดนเนี่ยเน่งเอรุงะมันก็เลยเดียวไอ้เช่นเนี้ยแต่ด้วยเปลี่ยนไปพ่อยกูส่งส่งสัตว์ได้ใครบิดอ่ะแกเด้งแกบารีที่เลือดสูงเลยก็มันก็เลยพ่อพี่ดูจะน้อยตัวยาตัดดีด้วยที่เมียงแกรับบาลูพี่รออ่ะพ่อเลยอ่ะเว้ยงี้มาจีบารี โอ้ไม่แน่มาตีรีก็พามามาตรวจสอบกูงาก็ไม่เอามาตีรีอ่ะมิวหน่วยเดียวลูกเทนิดากว่างาเทน่ามาตัวเรกว่าลูกที่ดูเยียวยาบารีมามิวเชลเล่น้ำอะไรฮะเนี่ยมาตีรีสุรากะประตูเล่พาลูกมีมีอะไรอ่ะอ่ะพูดก็มาตีรีสุรากะรอไม่เกิดในเดือนไม่เลยอ่ะพาบอกว่าที่เกิดรอมาตีรีเนี่ยงาก็ลุงเนี่ยบัวรุงก็ไม่ทำยากเกินไปเลย เดี๋ยวในเดียวมานาเจมพี่ยังเนี่ยกว่าวิเกราเว่ที่เจ้าเส้นเลือดสุริกามาตีวิโกงาอเมียตโนปีเกบุเรลสุเบสตูบีล้านสุดรียาเรฮันเนี่ยพี่สุบารีที่น่ามามิวชิกาเดพันอาวาสสโซรุอันพี่รอลูโลกามานียังนอกจากต้องรีลาเวสุราที่เกล้าพี่จะนอเซมก็ไล่ด่าลูพี่ไล่บารีที่น่าพูดก็ที่เกบอกว่าไงเอ๋ยโยกาจวนนี่บีเซมก็ไม่ใช่บารี ตีเดสุราอ่ะเตะเดพันพี่เลยมวยพ่อไปเลยด่าบ่าวเองมวยพ่อเจเน่ตีส่งจีนสุราถึงอาดับยาเอ๋เขาเนี่ยเป็นลูกบ่าวเองตีเจเน่เชื่อใจฮะอันนี้สัตว์ส่งยาหรือบ่าวเองเซมก็ไม่ใช่บ้านเอ๋ลูกพี่เลยมามิวเชลเล่อ่ะเตะเด็กเห็นเจ้าดูเชียนบ่าวมันตีเกี่ยมอันนี้ก็พิจารณาชาวบุจะน่าคุ้นผิวบ้าลูกจำไม่มาเลยอ่ะพูดเลยมามิวเชลเล่ต้องสู้จักกูคุ้นผิวเลยบ่าวเอง ไอ้นี่ก็สบายมามิวเชก้าพูดกูช่วยดีส่วนเนี่ยวิจิวงเงี้ยพิจูบารีพูดเย่จะมาเอเชนิกาเลยตอนนี้จะช้าสู้วาลูลาบารีต้องรักแข็งใจรอพูดก้ามามิวเชลขออยู่บีพ่อเอ๋ขออย่างฮะตั้งแต่ดาวพูดบีตั้งแต่เรก้ากระดิบ้าเอ๋อยู่ในบ้านลูกเลี้ยลูกใครสิเลยมามิวเชลเล่ตั้งแต่ดาวพูดบีรออันนี้ยังกระดิบ้าเอ๋อยู่ในดอกอาศัยอาพี่ต้องไปแข็งสิบารี ไอ้กูเป็นอะไรอ่ะลองจะลาบารีอันนี้อย่างที่กลิ่นชาของจุยาบารีที่น่าพูดก็ลงเอเดอันนี้น่าเสียเราดงอ่ะมีนักผิวยาสีสีเดียวฮะ
အမဲလိုက်ရင်နဲ့တောခေါင်နဲ့တွေ့လို့ဒဏ်ရာပြင်းထန်ရခဲ့တယ်။အဲဒီလူကိုအဘရဲ့စေပညာနဲ့ကဲတင်ခဲ့မှုတွေ။ဒါကြောင့်မျက်နှာပြူအရာရှိကအဘကိုဒီထီးကလေးလက်ဆောင်ပေးခဲ့တယ်။တကယ်တော့ဒါဟာထီးတလက်မဟုတ်ဘူးကွ။ထီးရဲ့လက်ကင်မှာရှိတဲ့ခလုတ်ကိုနှိပ်ပြီးလက်ကင်ကိုဆွဲထုတ်လိုက်ရင်တမဏိဓာတ်တလက်ထွက်လာလိမ့်မယ်။လူတော်သူတော်ကိုသွားရင်တော့ထီးတလက်လိုပဲစောင်းထားလို့ရတယ်။ဒါကြောင့်ထီးလို့ခေါ်တာပဲ။ဒီထီးတာကိုလူကလေးယူထားပါ။ဒီသားနဲ့လူကလေးရဲ့ရန်သူတွေကိုရင်ဆိုင်တိုက်ခိုက်ပါဒီညကနောက်ဆုံးညပဲအဘသေးတဲ့အခါဒီတဲကလေးရဲ့နှပေမှာမြေမြုပ်ပေးပါအဘရဲ့ခေါင်းရင်းကဝါဘူးလေးထဲမှာရွှေတင်းကားတွေရှိတယ်အဲ့ဒါတွေကိုလည်းလူကလေးယူလိုက်ပါအဘနေတဲ့တဲကလေးကိုတော့မီးရှို့ပစ်လိုက်ပါကွာလို့ပြောရင်မောဟိုက်လာဟန်ရှိပြီးချောင်းတဟော့ဟော့ဆိုနေပါတယ်ဒီနောက်မှာတော့အဲ့ရဘုံမှာပြန်လှည့်နေပြီးမျိုးလုံးများမှိတ်နေပါတယ်ခနာကြတဲ့အခါမှာတော့အဖိုးကလည်းကွက်လွန်သွားချပါလေ။မောင်မျိုးချက်လည်းအဖိုးအိုရဲ့အလောင်းကိုကြည့်ပြီးရှင်ထဲမှာစုနစ်ကြေးခွဲလာပါလေ။အဖိုးအိုနဲ့အတူ၃လနီးပါးနေထိုင်ခဲ့ရလို့တန်ရောစင်တွဲနေပြီဖြစ်ပါလေ။အဖိုးအိုရဲ့ဆန္ဒအတိုင်းတဲကလေးရဲ့အနီးမှာမြေမြုပ်ပေးပြီးရင်နောက်တဲကိုမီးရှို့လိုက်ပါလေ။ပြီးတဲ့အခါမှာတော့တဲတွေကနေထွက်ခွာလာခဲ့ပါတော့လေ။အကိုဖြစ်သူလူယုံမာနဲ့မယားဖြစ်သူမိမယုတ်ကိုကလေးစားချေဖို့ဆုံးဖြတ်လိုက်ပါ रे ဒီနောက်မောင်မဲခေါင်တို့ရဲ့တရင်ကိုစုံစမ်းကြည့်ရှုရာမောင်မျိုးချက်ထူးဆန်းစွာပျောက်ဆုံးသွားပြီးရနောက်မောင်မဲခေါင်နဲ့မမချက်တို့အိမ်နဲ့ဆိုင်များကိုရောင်းချပြီးပျောက်ရွှေ့သွားကြအောင်ဘယ်ရက်ကိုပျောက်ရွှေ့သွားလဲမသိရကြအောင်ပြောဆိုသံများကြားရပါ रे မောင်မျိုးချက်လည်းတောက်တစ်ချက်ခောက်လိုက်ပြီးနေတို့နှစ်ယောက်ကိုမိုးဆုံမြေနဲ့လိုက်ရှာပြီးတော့ကလေးစားချေဖြစ်အောင်ချေမဲလို့ကြုံးဝလိုက်ပါ रे သူလည်းအဲ့ဒီနေ့ကစလို့မြမပြီအနှက်ခရီးလှည့်လေကရန်သူတော်နှစ်ယောက်ကိုရှာဖွေခဲ့ပါလေဒီလိုလှည့်လေရမှာလဲသူ့ရဲ့လက်ထက်မှာစေးစရာဖိုးကြီးရဲ့ထီတာကိုထာဝစဉ်ကင်ဆွဲထားပါလေသုံးနှစ်သုံးမိုးတထိုင်ရန်သူတော်နှစ်ယောက်ကိုလှည့်လေရှာဖွေပေမဲ့အရေးအယောင်များမတွေ့ရသေးပါဘူးအဖိုးထံကရရှိခဲ့တဲ့ရွှေတင်းကားများများကိုထုခွဲရောင်းချပြီးတော့စားဝတ်နေရေးပြဿနာကိုဖြေရှင်းခဲ့ရပါလေမြမပြီအနှက်လှည့်လေနေပြီးရနောက်ရန်ကုန်ဝင်ရောက်ခဲ့ပါ रे ရန်ကုန်ရောက်တဲ့နေ့မှာပဲရွှေတကုံစေတော်ကြီးကိုဖူးမြော်ခဲ့ပါ रे ဒီနောက်တော့ရန်ကုန်မြို့မှာနေထိုင်ပြီးမအူကုန်းဘက်မှာနေထိုင်တဲ့ကလားတယောက်ရဲ့မြင်ရထားကိုအငှားမောင်းနေနေပါ रे တနေ့တနိုင်မောင်မျိုးချစ်ကကံတော်လေးဘက်ကိုမြင်ရထားမောင်းရင်းနဲ့ပြဆက်ကြောင်ညာစာရွက်တစ်ယောက်ကိုရရှိခဲ့ပါ रे ကြောင်ညာစာရွက်မှာပါရှိတဲ့ပြဆက်မင်းသမီးမေမေတင်းစုသူရဲ့တပုံကမမချစ်တဲ့အလိုမဲစင်တူနေတာကြောင့်အံဟောတော်ပြီးအသေးချာကြည့်ရှုပါ रे ဒီနောက်ပြဆက်မင်းသမီးမေမေတင်းရဲ့လိပ်စာကိုစုံစမ်းလေရာစမ်းချောင်းရှမ်းလမ်းမှာနေထိုင်ကြောင်းသိရှိရလို့တွားရောက်ပြီးတော့အခဲခတ်လေရာမေမေတင်းရဲ့နေမှာရန်သူတော်ကြီးမောင်မဲခေါင်ကိုတွေ့လိုက်ရတာကြောင့်ပြဆက်မင်းသမီးဟာလည်းမမျှချစ်မှန်သေချာသွားပါ रे လူရုပ်မှာမောင်မဲခေါင်ကိုဥစွာကလေးစားချေဖို့အတွက်ဆုံးဖြတ်လိုက်ပါ रे မောင်မဲခေါင်ရဲ့အခြေအနေကိုအခဲခတ်တော့စနေနေ့ညများမှာတောင်မွေအဝိုင်းကြီးထဲကိုသွားပြီးမကောင်းတဲ့မိမများကိုရှာဖွေလေးရှိကြောင်းတွေ့ရပါတယ်။အဲဒီနေ့မှာပဲမောင်မဲကောင်ကိုတုတ်တင်ရှင်းလင်းမှုအတွက်ဆုံးဖြတ်ချက်ချလိုက်ပါတယ်။မောင်မဲကောင်တို့ရဲ့အိမ်နဲ့မလန့်မကန့်မှာမြင်းရထားကိုရထားပြီးတော့စောင့်ကြိုနေပါတယ်။ညာရှင်နိုင်ကမှာမောင်မဲကောင်ကမြင်းလက်ရဲ့အနီကိုရောက်ရှိလာပြီးမြင်းလက်အားသလားလို့မေးမြန်းပါတယ်။မောင်မျိုးချက်လည်းအုတ်ထုပ်ကိုခန်းခန်းကိုက်စောင်းပြီးအားပါတယ်ဆရာပဲမြောက်သွားမလို့လဲလို့မေးမြန်းတော့မောင်မဲခေါင်ကတောင်မွေအဝိုင်းကြီးဘက်ကပြောစရာအိမ်တိမ်ကိုပူပေးပါလို့ပြောတယ်။မောင်မျိုးချစ်လည်းခေါင်းညှစ်ပြပြီးတော့မောင်မဲခေါင်ကိုမြင်းလဲပေါ်ကိုတင်ခဲ့ပါတယ်။တောင်မွေတင်ချိုင်ဤကတိုက်ပြက်ကြီးရှိကိုရောက်တော့မောင်မျိုးချစ်ကမြင်းလဲကိုရပ်ပေးပါတယ်။မောင်မဲခေါင်လည်းတိုက်ပြက်ကြီးကိုကြည့်ပြီးဒီအိမ်ကပြောစရာအိမ်ဟုတ်လို့လားကွာလူမနေတဲ့တိုက်ပြက်ကြီးပဲမီးလည်းမရှိဘူးဆိုပြီးတန်တရားဖြစ်ရန်နဲ့မေးပါတယ်။မောင်မျိုးချစ်ကသိချပါတယ်ဆရာကြီးကျွန်တော်ရဲ့အနောက်ကနေတာလိုက်ခဲ့ပါလို့ပြောရင်ဖျောင်းနိုင်တိုင်းကိုထွန်ညီကအရှိကနေဥဆောင်သွားပါတယ်တိုက်ပြက်ကြီးတွေကိုရောက်တော့ဖျောင်းနိုင်ကိုတကားဖောင်ပေါ်မှာတင်ပြီးမဲကောင်ကျုပ်ကိုတော့မမှတ်မိဘူးလားမျိုးချစ်လေးဒုက္ခရောက်လို့ကင်းဆယ်ထားတဲ့ကျေးဇူးမထောက်ပဲကျုပ်ရဲ့မိမနဲ့ဖောက်ပြန်ပြီးကျုပ်ကိုတတ်တယ်ဒါကြောင့်ခမည်းကိုတည်တံပေးရမယ်လို့ပြောလေရာမောင်မဲကောင်လည်းမျက်လုံးပြူမျက်စံပြူဖြစ်သွားပါလေ။မင်းမင်းမသေးသေးဘူးလားလို့မိမြတ်တော့မောင်မျိုးချစ်ကရှီမောပြီး
မသိလို့ပြန်တွေ့ရတာပေါ့မဲခေါင်ရာလို့အခြေရွတ်တယ်။မောင်မဲခေါင်လည်းအခြေအနေမဟန်မှန်းသိတာကြောင့်တိုက်ပြက်ကြီးတွေကနေအင်းပြင်ဘက်ကိုလှည့်ပြေးပါလေ။မောင်မျိုးချစ်ကလက်ထဲမှာကင်ဆောင်ထားတဲ့ထီးသားရဲ့လက်ကင်နဲ့ခေါင်းတအားလွှဲရိုက်လိုက်ရာမြေပေါ်ကိုပြိုလဲကျသွားပါလေ။ဒီနောက်တော့မောင်မဲခေါင်ရဲ့အလောင်းကြီးကိုမြင်းလဲပေါ်တင်ပြီးမလွှာကုန်းဘုရားဘက်ကိုမောင်းနေခဲ့ပါလေ။ဘုရားနဲ့မင်းမွေးကိုရောက်တော့လူရိုက်လူကြီးကိုကြည့်ပြီးအလောင်းကြီးကိုမြေထားတန်တန်းပေါ်ကိုတင်လိုက်ပါလေ။ပလိဘက်ကလိုက်တဲ့အခါမောင်မဲခေါင်မြေထားတိုက်ခတ်ရပြီးတော့သေဆုံးသွားတယ်လို့ယူဆစေဖို့ဖြစ်ပါလေ။နောက်တနေ့ထုတ်တဲ့သတင်းစာများမှာမလွှာကုန်းဘုရားနီးမှာယထားတိုက်ခတ်ရပြီးတော့သေဆုံးသွားတဲ့မောင်မဲခေါင်ရဲ့သတင်းပါရှိလာပါလေ။ပလိဘက်ကတော့မောင်မဲခေါင်အသက်ခံရခြင်းကိုရိတ်စားမိရမတူပါဘူး။ဒီလိုနဲ့တပတ်ခန့်ကြာတဲ့အခါမောင်မျိုးချစ်ကမိမိတင်ကိုပြဆက်မင်းသမီးများနားနေတဲ့ခံမှာတက်ဖြတ်မယ်လို့ဆုံးဖြတ်လိုက်ပါလေ။ကလေးစားမချေခင်ညမှာသူမပါဝင်ထားတဲ့ကရင်မောင်နှမပြဆက်ကိုတွားရောက်ကြည့်ရှုပါလေ။လက်ထဲမှာလက်ဆွဲတော်ထီးထားတဲ့ပန်းစည်းစီကိုယူဆောင်လာခဲ့ပါလေ။ပန်းစည်းကိုယူဆောင်လာခဲ့ခြင်းကမေမေတေရဲ့နားနေခံကိုဝန်နိုင်ထွက်နိုင်ဖို့အတွက်ဟန်ပြဖြစ်ယူဆောင်လာခဲ့ခြင်းဖြစ်ပါလေ။ဗစ်တိုရီယာဟောတွင်ကိုရောက်တဲ့အခါနားနေခံစီဟာအပေါ်ထက်ကိုတက်ခဲ့ပါလေ။ဖလီခိုင်းတနေရာမှာအိမ်ငိုင်နေတဲ့ရုံဆောင်ကလားဖိုးကြီးကမျက်လုံးဖွေးပြီးဘယ်ဟုတ်သွားမလို့လဲလို့ပြီးတော့မောင်မျိုးချစ်ကပြောလိုက်ပြီးမင်းသမီးနဲ့တွေ့ချင်လို့ပါလို့ဖြေတယ်ကလားဖိုးကြီးလည်းမျက်လုံးမှိတ်ပြီးတော့ပြန်ရိပ်သွားပါလေမေမေတင်းရဲ့နားနေခံအောင်ရောက်တော့မေမေတင်းရဲ့တကားဆောင်ကဖွင့်ပေးပါလေသူမကတော့အခန်းရဲ့အပြင်ဘက်မှာအလင်းရောင်ထိုးထားတာကြောင့်မောင်မျိုးချစ်ရဲ့မျက်နှာကိုအသေးချာမမြင်ရပဲပြုံးတုံတုံနဲ့ပန်းစီလာပေးရလားအထဲကိုဝင်မအောင်ရှင်လို့ပီတီတီမျက်နှာပေးနဲ့ဖိတ်ခေါ်ပါလေအခန်းထဲကိုရောက်တဲ့အခါမောင်မျိုးချစ်ကပန်းစီကိုလှည့်ပြပြီးမိမယုတ်အရှက်မရှိမျက်နှာပြောင်တိုက်ပြီးတော့ကြာစားခင်းတဲ့ကောင်မငါရဲ့မျက်နှာကိုအသေးချာကြည့်စမ်းလို့ဆိုလိုက်ရမေမေတင်လဲမောင်မျိုးချစ်ရဲ့မျက်နှာကိုကြည့်ပြီးမျက်လုံးပြူသွားပါလေဟမ်ရှင်ရှင်ကကိုမျိုးချစ်ပဲရှင်မသိဘူးလားလို့အထက်ထက်အငေါင်းငေါင်းနဲ့မေးတော့မောင်မျိုးချစ်ကရီမောပြီးနေလို့ကောင်းပါမျိုးကိုမတက်ရမချင်းငါမသေးသေးဘူးကမှတ်ထားသေစမ်းလို့ဆိုကထီးသားရဲ့ခလုတ်ကိုဖွင့်ပြီးတမဏိဓာတ်ကိုဆွဲထုတ်လိုက်ပါလေမေမေတင်လည်းအထိတ်ထိတ်အလန့်လန့်နဲ့အနောက်ကိုဆုပ်ပြီးတော့မလုပ်ပါနဲ့ချင်းကျမမှားပါပြီလို့တောင်းပန်နေအခုမှတောင်းပန်မနေနဲ့နေကိုကြာစားခင်းဖို့ငရဲပြူကိုပို့ပေးရမယ်အလိုကြီးတဲ့တဏှာယူမာလို့ဂျုံဝါကတမဏိဓာတ်နဲ့ထိုးဆက်လိုက်တော့မေမေတင်လည်းအားကနေအော်ဟစ်ပြီးအသက်ထွက်သွားရှာပါလေသူရဲ့ရှင်ထဲမှာလွတ်လပ်ပေါ်ပါပြီးဘာတာဝန်ဝတ္တရားမှမရှိတော့တာကြောင့်ငြိမ်းချမ်းလို့သွားပါလေနောက်တနေ့ထုတ်တဲ့သတင်းစာများမှာပြဆက်မင်းသမီးမေမေတင်အသက်ခံရခြင်းအကြောင်းကိုဝေဝေဆဆရေးသားဖော်ပြကြပါလေမြမအလေးနဲ့တကြီးကိစ္စသတင်းစာကြီးနှစ်ဆောင်မှာဒီမှုကိုပြည်သူအချက်တော်စားပလဲမင်းအောင်ကိုယ်တိုင်စုံစမ်းထောက်လန်းနေရကြောင့်မကြခင်မှာဖမ်းဆီးနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းရှင်းသားထားရာမောင်မျိုးချစ်ကစားပလင်းမင်းအောင်ရဲ့အမိကိုဖောင်တိန်နဲ့လိုင်းတာဖို့အိတ်ကတ်ထဲမှာရှိတဲ့ဖောင်တိန်ကိုရှာဖွေလေရာရွှေရောင်ဖောင်တိန်လေးပျောက်ဆုံးနေကြောင်းတွေ့ရပါတယ်နေစဉ်ရက်ဆက်သတင်းစာကြီးများကိုစောင့်ပြီးတော့ဖတ်ရှုကြည့်တော့ပြဆက်မင်းသမီးမမေတင်အသက်ခံရတဲ့သတင်းကတနိုင်ငံလုံးဟိုးဟိုးကြောင်နေကြောင်းတွေ့ရပါတယ်သူကရန်သူတော်ကြီးနှစ်ယောက်ကိုလက်စားချေတပ်ဖြတ်ပြီးရတဲ့ဆန်နပွဲဈေးတင်များရှိရာတစ်ဖက်ကန်းကစင်တဲရွာလေးကိုသွားရောက်ပြီးစိုက်ပျိုးရေးလုပ်ကံမှုအတွက်ဆုံးဖြတ်လိုက်ပါတယ်။ရှပ်ပိုင်းတွင်မှာပဲသူ့ရဲ့နေအိမ်ကိုရွှေစင်မေးဆိုတဲ့မိန်းကလေးရောက်ရှိလာတာကြောင့်ပြီးတစ်ဖက်ကန်းစင်တဲရွာကိုစိုက်ပျိုးရေးလုပ်ငန်းလုပ်ကံမှုစနေနေ့မှသွားရောက်မှာဖြစ်ကြောင်းပြောဆိုပြီးအပီးပိုင်နှုတ်ဆက်လိုက်ပါတယ်။စနေနေ့ကိုကြောက်တော့မနက်စင်နာရီခန့်မှာပြည်ဘက်ကိုထွက်ခွာမဲ့ဘတ်စကားကြီးနဲ့ထွက်လာခဲ့ပါတယ်။ဘတ်စကားကြီးကရန်ကုန်ကနေတည်းအီးထွက်လာခဲ့ပြီးထောက်ကျဘက်ကိုရောက်တော့ဘတ်စကားကိုလူတယောက်ကတားတာကြောင့်ထိုးရက်ပြလိုက်ရပါတယ်။စပယ်ယာဖြစ်တဲ့သူကတကားပေါက်ကနေဆင်းပြီးဘာကိစ္စလဲကိုလူလို့မင်းမြန်တန်အောင်ကြားရပေမဲ့လေအဲ့ဒီလူကမဖြစ်ပဲကားရှိပေါက်ကနေတက်ကမောင်မျိုးချစ်ရဲ့အနီနာကိုအင်ဒရီရရရှောက်တန်းလာပါတယ်။မောင်မျိုးချစ်ချစ်ကိုရောက်တော့တနတ်နဲ့ထိုးချိန်လိုက်ပြီးပြဆက်မင်းသမီးမမေတင်အောင်တတ်တယ်မှုနဲ့ကိုမျိုးချစ်ကိုဖမ်းဆီးလိုက်ပါပြီ။ကျွန်တော်ကတော့အင်းစိန်စီအန်ဒီကစားပလင်းမရောက်မှလို့တီးတိုးပြောတယ်မောင်မျိုးချစ်လည်းအုတ်ထုတ်ကိုအသာမပြီးတော့အဲ့ဒီလူကိုမော့ကြည့်လိုက်ရာကျုပ်ကိုဒီနေရာထိရောက်အောင်လိုက်ပြီးတော့ဖမ်းဆီးနိုင်တာကတော့
ချီးမွမ်းစရာပါပဲ။ဘာပဲဖြစ်ဖြစ်စားပလဲမရောက်လို့မျိုးမြန်မာနိုင်ငံပလဲ့အဖွဲ့ရဲ့အတော်ဆုံးဆိုတဲ့သူရဲ့လက်ထက်မှာအဖမ်းခံရတာကိုကျုပ်ကဂုဏ်ယူပါတယ်လို့ပြောလိုက်တယ်။ဒီတော့စားပလဲမရောက်လဲမောင်မျိုးချစ်ရဲ့လက်ထက်မှာကင်ဆောင်ထားတဲ့ထီထားကိုခွင်တောင်းကတင်ယူလိုက်ပြီးထမပြေးဖို့အတွက်ဂရီတောင်းလေရာမောင်မျိုးချစ်ကလည်းဂရီပေးတာကြောင့်လက်ထိတ်မခတ်ဘဲခေါ်ဆောင်ခဲ့ပါတယ်။စားပလဲမရောက်ကမောင်မျိုးချစ်ရဲ့အမှုကိုမစစ်ဆေးခင်မှာလိုအပ်တဲ့အကူအညီများကိုပေးပါတယ်။တရားခွင်ကိုနေ့စဉ်လာရောက်ပြီးငိုကြွေးနေသူတယောက်ရှိပါတယ်။အဲဒီလူကတော့ရွှေစင်မေးဆိုတဲ့မိန်းကလေးပဲဖြစ်ပြီးကျမကိုခွင့်လွှတ်ပါအကိုရဲ့ကျမမှာရွေးစရာလည်းမရှိလို့ပါလို့တောင်းပန်နေ။မောင်မျိုးချစ်လည်းရွှေစင်မေးကိုခွင့်လွှတ်ကြောင်းရှင်ထဲမှာဘလို့မှမထားကြောင်းအချိန်ချင်းပြောဆိုခဲ့ပါတယ်။ဒီနောက်မောင်မျိုးချစ်ပြန်ပေးမြရဲ့လက်ကကဲတင်ပေးခဲ့တဲ့မနီလာဆိုတဲ့မိမချော်လေးလည်းလာရောက်တွေ့ဆုံပြီးအခုရဲ့အမှုကိုပတ်စံဘလောက်ကုန်ကုန်ကျမရအောင်စူးစမ်းလိုက်မယ်လို့ပြောပါသေးဒီလိုနဲ့ပဲမောင်မျိုးချစ်ရဲ့အမှုကိုပြည်ထောင်စီရင်ချက်ချတဲ့နေ့မှာမောင်မျိုးချစ်ကိုယ်တိုင်အမှုနဲ့ပတ်သက်ပြီးကိုယ်တိုင်ဝန်ခံချက်ပေးထားပေမဲ့လည်းမျက်မြင်သက်သေမရှိတာတကြောင်ထောက်ထားညတ်တော်အဖြစ်လကောင်းထောင်ထံဆန်းနှစ်သာအပြစ်ဒဏ်ချမှတ်ခဲ့ပါသေးအထပ်ပါဖြစ်ပြများဖြစ်ပွားပြီးရင်တော့စနေကံကြမှာကျွန်တို့တို့ဇနီးမောင်နှံကဆွေမျိုးများရှိတဲ့တာယာဝရီနယ်ဘက်ကိုအလဲသွားရင်ဖိုကားစုပ်ကလေးကအုတ်ကံမျိုးကိုမရောက်ခင်တောချောင်းလေးတစ်ချောင်းရှိမှမိန်ပေါက်ပါလေ။ကာဘိန်ကိုလဲလဲတက်ဆင်ပြီးတော့ဇနီးဖြစ်သူကတောချောင်းလေးကိုဝင်ရောက်ပြီးဖူးမြော်ချင်တယ်လို့ဆိုတာကြောင့်အရှိတ်အာဝါဒအေးများလာတဲ့တောချောင်းလေးကိုဝင်ခဲ့ပါလေ။တောချောင်းလေးမှာတရင်တုံးနေတဲ့သူကကြီးညိုဖွဲ့အစင်းရှိတဲ့ရသေးတစ်ပါးဖြစ်ပါလေ။သူတော်စင်ရသေးကိုဝတ်ပြုပြီးတဲ့အခါရသေးရဲ့မျက်နှာကိုမြင်ဘူးသလိုရှိလို့မင်းမြန်ကြည့်တော့ရသေးကကျွန်ုပ်ကိုကြည့်ပြီးကျုပ်လူဘွားတို့ကမောင်မျိုးချစ်ဆိုတဲ့နာမည်နဲ့လူသားမှုနှမှုကိုကျူးလွန်ခဲ့မှုတယ်လေတကယ်တော့ကျုပ်ကမှားရွက်တဲ့အမှုကိုကျူးလွန်ခဲ့တာပါသေခြင်းဆိုတာမရှိခဲ့ဘူးဆိုတာကိုကျုပ်အရင်တုန်းကသဘောမပေါက်ခဲ့လို့ဒီအမှုတွေကိုကျူးလွန်ခဲ့တာပါဆိုပြီးဗဟေလိစံတဲ့စကားကိုတီးတို့မိတ်ကြပါလေဒီနောက်တော့ကျွန်ုပ်တို့ဇနီးမောင်နှံတောချောင်းလေးကနေပြန်လည်ထွက်ခွာလာတဲ့အခါကျွန်တော်ရဲ့ရှင်နဲ့အရာတစ်ခုဖြစ်ပေါ်လာခဲ့ပါ रे အရင်အရာကတော့တန်ဝေကားဆိုတဲ့အရာပဲဖြစ်ပါတော့ रे ဟုတ်ကဲ့ပါခင်ဗျာစားပလီမေယောင်နဲ့ဘတ်တူရင်လူမရွေးဘူးဆိုတဲ့ဝတ္ထုဇာလန်းကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါ रे နောက်နေ့တွေမှာလည်းဇာလန်းကောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောချင်နေတဲ့နောက်ဆက်လိုက်ပါ रे ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ